Halo, Mingle. Ya. Kakak, Ya, Mingle, ya. Dwi lalu meniaga, tahun ye sedap jodoh di, sebenarnya kau ni ni ko, mei biro, hari hari ni mati yang biro suni jalan ko, ko ini suni dia bayi nak lesat dah doa, kalau jilo suni la dia kahaja ko, sebenarnya tu, senja dia ni ko, di jam biro kama. Idul itu nak lakukan apa? Jadi senarai hari, pola ni lo, ya dua ni lo, cuma ada. Barang itu beri awal belu senarai tu lah ni. Biar lewat nanti apa? Biar orang di kau ni kau tak kuih ya aku adua. Di champion bu, champion ni kau ni kau tak kuih ya aku solusi. Di rumah senarai balas tu lah di. Di how to formulate a good research topic, mana? Dalamnya ya dua nih malah dia. Hello, aku pasal dia memang dia suri ke dalam tu. Aku ya dari kau ni, biar aku mida dari mikro ni. Di cembur je dah. Jadi tu nama ni aku ni ni, bela ni. Tapi apa pun itu, begonia tunggu bebal eh, begon tunggu, bahaya mal eh, bukan? Bahaya mesti dulu je mal eh, bahaya di jenno eh. Biar nak juga lah, bahaya tiada yang boleh sabar dulu itu, isi jenno lah eh. Juga kemudian ini tidak masuk. Hobi. Naga kita dalam ini di admin logo admin ni yang ada. Siapa di sana sendiri ayu jauh ni. Hobi, ada aku melihat juga di begoli dua bulan di luar ini. Di kau ni, kita di question tu, loko awal ni, ada ada yang nama ni ni, kita cipta dah awal ni. Kalau tu malah bahagu jima le, bahjong jima le tu dah ni, bahagu mira le tu, jadi kau ni tu mira tu bahagia. Kalau bahagu mesti deh lo, bahagu di jen lo, le tu dah kat jalan, jadi yang di question tu mira tu bahagia. Jadi aku kata, sabat itu, bahagian sabat itu di jauh yang di sini nak lihat apa, acuan dia apa, rasanya apa, acuan dia apa, ada apa di luar ni, lakukan apa,
လားဘာလို့လဲဘာလို့ရေးမှလဲဆိုလို့ရှိရင်ဒီတတလို့ဝါရကိုဒီတော့ဝါရရှုတော့ကနေပြီးတော့လေ့လာမှာဘာလို့မသိသေးလို့လဲဘာလို့သိကျင်လို့လဲလဲတတလို့ကြတာကုသိုလ်ရလားမရလားဆိုတာသိကျင်လို့မေးတာအဲ့ဒါကဘာလို့ဒီမိဘကဘာလို့ပြောရလဲဆိုလို့ရှိရင် research question ကိုထပ်ပြီးတော့မေးတာအဲ့တော့ဒါကြောင့်မို့လို့ကမိဘမေးတဲ့ခါကျလို့ရှိရင်မသိသေးလို့တီကျင်လို့မိရဲ့မိကုံမျိုးဖြစ်ရပါမယ်ဗျာ။ဟိုတီပြီးသားအများကတီပြီးသားအကြောင်းအရာကိုတို့တော့တက်ပြီးမိကုံမေးနေကြမလို့လေ။ဒီနေ့အမယ်ပြောမယ်ဆိုရင်အဖြေရှင်းရှင်းလင်းလင်းရှိပြီးသားအကြောင်းအရာဆိုလို့ရှိရင်လည်းမိကုံမေးနေကြမလို့တော့ဘုရားကတို့ဒီတက်တလို့ဝါဒနဲ့ပတ်သက်လေးနေတဲ့အကြောင်းလေးရှိပါလေဗျာ။ဒီမြန်မာနိုင်ငံအထင်ကြီးရဆရာတော်ကြီးများဤဒီတက်တလို့ဝါဒအပေါ်အမြင်များလို့ဒီလိုမျိုးကိုထုတ်တယ်။အဲ့ဒီမျိုးကိုထုတ်တဲ့ကအဲ့ဒီမျိုးကိုဖြေပဲဆိုလို့ရှိရင်တို့တို့ကဒီဒီဆရာတော်ကြီးရဲ့အမြင်ကိုမသိသေးလို့သိချင်လို့လေ့လာပါဆိုလို့ရှိရင်ဒီဆရာတော်ကြီးရဲ့အမြင်ဟာဒီလိုတော့ကမသိသေးတာတခြားလူတွေကသိပြီးသားပြောမယ်ဆိုရင်ဆရာတော်ကြီးရဲ့အမြင်ဟာဘာပါဆိုတာအဖြေရရှိထားပြီးသားအဲ့လိုမျိုးမျိုးကိုကြတော့သူကပြဿနာအရှိတိမရောက်ဘူးလို့ပြောတယ်ကွာဘာလို့မတည်သေးလို့ဘာလို့သိကျင်လို့မေးကြလဲဆိုတော့ဒုတိယမေးခွန်းဖြေဖို့အတွက်ကြတော့ဖြေစရာမရှိတော့ဘာဖြစ်လို့လဲဆရာတော်ကြီးတွေရဲ့အမြင်ဆိုတာရှိပြီးသားတွေလေကိုမတည်တာပဲဖြစ်ခြင်းဖြစ်မှာဟုတ်သူများတည်ပြီးသားတွေအဲ့လိုမျိုးဟာတနည်းအားဖြင့်လည်းအဖြေရရှိပြီးသားအဖြေရှိပြီးသားဖြစ်တဲ့အတွက်ကြောင့်ပြောလို့ဒီစံကြမ်းတမ်းမှာဒီအာဝတ်တက်တယ်လို့အဖြေကြောင့်ဝင်လျော်ရနေလို့လို့မရဘူးအဖြစ်ကြောင့်လေဝါနဲ့လို့လို့ပြောတယ်။ဘာလို့အဖြစ်ရှိပြီးသားဆိုလို့တော့သူတေသနာလုပ်เสียမလို့တော့။ဒါကြောင့်မို့အဲ့လိုမျိုးဒီပြဿနာအစ်စ်မရောက်တဲ့မိကုံမျိုးကြတော့ဟိုဖြေစရာကအဖြေရမရှိဘူး။ဒီဒုတိယမိကုံအတွက်ဖြေဖို့ပေါ့နော်။အဲ့တော့ခုဒီဒုတိယမိကုံမှာဘာကိုမသိသေးလို့မေးတာလဲဆိုရင်ဒီကုသိုလ်ရလားမရလားဆိုတာမသိသေးလို့ဒါအင်းကဆွေးနွေးကြတော့ငါဝယ်လာဒီတချို့ကကုသိုလ်ရတယ်ဆိုတဲ့ရှုထောင့်ကနေပြီးတော့ယူဆရတယ်အချို့ကကုသိုလ်မရဘူးဆိုတော့ရှုထောင့်ကနေပြီးတော့ယူဆရတယ်အဲဒီလိုအယူအကြောင်းအရာတစ်ခုနဲ့ပတ်သက်ပြီးတော့အယူဆကွဲနေတာဒီသုတေသနာပြဿနာဖြစ်ဖို့အခြေအနေပါပဲဗျသုတေသနာလုပ်တယ်ဆိုတာအဲဒီလိုအခြေအနေမျိုးကိုအခြေခံပြီးတော့လုပ်ရတာပါဗျကုသိုလ်ရပါတယ်ဆိုတော့ရှင်းရှင်းလင်းလင်းရှိပြီးသားဆိုလို့ရှိရင်တနည်းအားဖြင့်ကုသိုလ်မရပါဘူးလို့ရှင်းရှင်းလင်းလင်းအဖြေအတိအကျရှိထားပြီးသားဆိုလို့တော့ဆက်ပြီးတော့သုတေသနာလုပ်ဖို့လိုတော့အဲ့တော့အဲ့လိုမျိုးအဲ့ဒါဆိုလို့ရှိရင်မိကုံးကလည်းမေးကြရမှာပေါ့ဒါကပြုလို့ဒီပြုလို့ရဲ့ကိုယ့်ရဲ့ question ကိုထပ်ပြီးတော့တံပိုးဖြတ်တာပါပဲကိုယ့်ရဲ့ question ကပြဿနာအစစ်တိရောက်နိုင်လားမရောက်နိုင်လားဆိုတဲ့အပိုင်းပေါ့နော်အဲ့တော့နောက်ဆုံးကတော့ဘာကြောင့်အခုရေးမယ့်အကြောင်းအရာအခုပြောမယ့်အကြောင်းအရာကိုဇပတ်တူကိုသိစေချင်တာလေဆိုတာဒီချက်ပါဗျာဒါဘာလို့ဘာကြောင့်ဒီလဲဒီဟာကိုရှင်းရှင်းလင်းလင်းဖြစ်ဖို့အတွက်ဒါဒီကုသိုလ်ရလားမရလားဆိုတာကိုရှင်းရှင်းလင်းလင်းဖြစ်ဖို့အတွက်သိစေချင်တယ်အားဒီရိုဒီ question မှာပြတာလေးရလည်းပြောခဲ့ပြီးသားပါပြန်ပြီးတော့တွေးတာပါဗျာအဲ့တော့ပြောမယ်ဆိုလို့ရှိရင် research question သုတေသနာမေးခွန်းပြီးပါဘူးဗျာအဲ့တော့အဲ့သုတေသနာမေးခွန်းပြီးတဲ့ခါကျတော့တို့ကဒီသုတေသနာလုပ်ငန်းရှင်သဘောအရာဘယ်လိုသွားမှာလဲလို့ဆိုရင် hypothesis လို့ခေါ်ပါလေဗျာ hypothesis ဆိုတာဘာလဲဆိုတာတို့ပြတ်ကြည့်ရမယ်ဒီ hypothesis ဆိုတဲ့စကားလုံးကိုဒီမျိုးဖွင့်ဆိုတာကတော့hypothesis ဆိုတာက tentative answer ယာယီအဖြေပါပဲတဲ့သုတေသနာမေးခွန်းသို့မဟုတ်သုတေသနာပြဿနာအဖြေမတွန်းပါသေးတဲ့အဖြေမပေးရသေးတဲ့သုတေသနာမေးခွန်းတနည်းအားဖြင့်မဖြေရှင်းရသေးတဲ့သုတေသနာပြဿနာအတွက်ယာယီအဖြေပေးတာဒါ hypothesis ပါပဲနောက်တစ်မျိုးကကြတော့ဒီ hypothesis ဆိုတာကဘာလဲဆိုလို့ရှိရင်ခုဒီလိုသုတေသနလုပ်ပြီးတော့အဖြေရှာမဲ့ဟာကိုကြိုတင်ခံမှန်းတာ prediction လို့ခေါ်ပါတယ်ခံမှန်းအဖြေလို့ဒီလိုမျိုးလေးပဲသုံးပါတယ်ဗျခံမှန်းအဖြေပေါ့ဒါပေမဲ့လို့ခံမှန်းအဖြေလို့ဆိုရင်လည်းတို့ကယန္တမန္တန်လုပ်ပြီးတော့ဒီလမ်းကြားထောက်ပြီးတော့ guess မှန်းဆဖြေတဲ့အဖြေမျိုးတော့မဟုတ်ဘူးလေဒီ hypothesis ယာယီအဖြေတစ်ခုထုတ်ဖို့ဆိုတာကဒီတော့ကံစိုးကံကောင်လက်ကျထောက်ပြီးမှန်းဆရတဲ့အမျိုးမဟုတ်ပါဘူး။ဘာကိုအခြေခံမှာလဲဆိုတော့ existing theories and knowledge အခုရှိထားပြီးသားကိုသိထားပြီးသား
အခုဒီအဆင့်ဆိုလို့ရှိရင်ဒီဂျန်ယူဂျန်ကြီးမဲ့ပုံကိုတယောက်ကဒီအချက်လက်ဒီအကြောင်းအရာတွေကိုတော်တော်များများပဲဘာဖြစ်လို့ခေါင်းစဉ်ရွေးထားပြီးပြီအဲ့ဒါကိုမေးဖို့လည်းမေးထားပြီးပြီဒီအဆင့်ဆိုလို့ရှိရင်စာရီတော်တော်များများဖတ်ပြီးနေပြီပါဖတ်ပြီးနေပါပြီဗျအဲ့လိုစာရီဖတ်ပြီးတော့ကိုယ်ကစုဆောင်းထားတဲ့ data အချက်လက်အထောက်အထားတွေနဲ့အချက်လက်အထောက်အထားတွေအရာလက်ရှိကိုသိထားတဲ့ theory သဘောတရားတွေအရာကိုယ်တိတာတဲ့ဘ ഹു တုဒ္ဒရီပေါ်မှာအခြေခံပြီးတော့ကျိုးတို့ကယာယီအဖြေထုတ်ရတာပါ။အဲ့တော့ဒီယာယီအဖြေထုတ်တာကဒီယာယီထုတ်တဲ့ကိုဟိုယာယီဖြေလိုက်တဲ့အဖြေဟာဟို tends to be ဆိုတာကဒီကျိုးတို့ဒီစံတလို့ရတဲ့စံတတယ်ဆိုတာကဒီဘယ်ကောင်းကောင်းမှဒီလိုစံတတာမျိုးကိုပြောတာမဟုတ်ဘူးသူတို့အထောက်ထားတွေနဲ့ကိုဖြေထားတဲ့အဖြေကိုဒီ support လုပ်ပြီးတော့ကိုယ့်ရဲ့ဒီ problem ကိုဖြေရှင်းလို့ရနိုင်အောင်တဲ့အနေအထားမျိုးရှိဖို့လိုပါတယ်ဗျာသို့တော့ဒီ hypothesis တိုင်းကတော့ယာယီအဖြေတိုင်းကတော့လုံးဝမှန်ကန်ပါမယ်လို့ဒီလိုမျိုးတော့မဟုတ်ဘူးတကယ်ကိုကအခုလုံးလုံးစင်မှာဒီရာယီဖြေထုတ်တာပြီးရအဲ့ဒီရာယီဖြေထုတ်ထားတာကိုဒီသုတေသနဆက်လုပ်တဲ့အခါကျလို့ရင်ဒီရာယီအဖြေကလွတ်ကျင်လေလွတ်လာနိုင်တယ်။ရလာတဲ့ data နောက်ထပ်ဆက်ပြီးတော့သုတေသနလုပ်တဲ့အချက်အလက်တွေပေါ်မူတည်ပြီးတော့ဒါမှကျင်လေမှားသွားနိုင်တယ်ပေါ့။အဲ့တော့ဒါကဒါကြောင့်မို့လို့သူကသုတေသနမလုပ်ခင်မှာဟာလာဒီဟိုသုတေသနအကျဉ်းကောင်းစဉ်ပေါ့နော်ဒီ proposal ကြီးတဲ့အချိန်မှာတို့တော့ hypothesis ဆိုတဲ့ယာယီအဖြေခံမှန်းပေးရပါလေဗျ။အဲ့တော့ပါပြီခြုံငုံပြီးတော့ပြောမယ်ဆိုလို့ရှိရင် hypothesis ဆိုတာပါလေသုတေသနမေးခွန်းသို့မဟုတ်သုတေသနပြဿနာအတွက်ယာယီအဖြေနောက်တနည်းအားဖြင့်သူ့ခံမှန်းအဖြေဒီလိုလေးပဲသုံးပါလေနောက်တနည်းအားဖြင့်တို့တော့ဘာသုံးလဲဆိုအနုမာနအဖြေလို့ဒီလိုမျိုးလည်းသုံးပါလေအနုမာနဆိုတာလေမှားစားပြီးတော့ဖြေတာသို့တော့ဒီနေရာမှာဒီလိုဒီသဘောပေါက်မလွဲဖို့တော့လိုပါတယ်ဗျာဒီလိုဆန်ကြဲမှာပါတယ်အနုမာနသိတိနီးဆိုတာပါတယ်လေအနုမာနဒီ hypothesis ဆိုတာကကြတော့အနုမာနသိတိနီးလောက်မထင်ရှားဘူးဗျာအနုမာနသိတိနီးရကြတော့ဟာလာဒီမြင့်ရေအောက်ပြေမှာအောက်ပြေမှာမြင့်ရေကြီးကြီးတာကိုကြည့်ပြီးတော့ဟောမြမကြီးထိုင်ပိုင်းမှာဒါမိုးရွာနေတယ်လို့မိုးကောင်းနေတယ်ဒီလိုမျိုးခံမှန်းလို့ရတယ်ဆိုတာဒါအနုမာနသိတိအခုဒီ hypothesis အနုမာနအဖြေဆိုတာကကြတော့အဲ့လောက်ထိမထင်ရှားဘူးဗျအဲ့လောက်ထိမထင်ရှားဘူးအဲ့လောက်နဲ့ခံမှန်းပြီးတော့ဖြေနိုင်လောက်တဲ့ဟာမျိုးတော့မဟုတ်ဘူးအဲ့တော့ဒါအနုမာနအဖြေလို့ဒီလိုလည်းပဲသုံးပါလေဗျနောက်တစ်နည်းကကြတော့အဆိုခြင်းလို့ဒီလိုလည်းသုံးပါလေဗျအကြမ်းမြင်အဆိုပြုတာလားပေါ့နော်အဖြေကိုအကြမ်းမြင်အဆိုပြုတာအဲ့တော့ပြန်တရားကိုချုပ်ပြီးတော့ပြောပါလေ hypothesis ဆိုတာယာယီအဖြေဖြစ်ပါလေဗျာနောက်တနည်းလဲခံမှန်းအဖြေဖြစ်ပါလေဗျာနောက်တနည်းကလဲအနုမာနအဖြေဖြစ်ပါလေဗျာနောက်တနည်းကကြတော့အဆိုခြင်းလို့ဒီလိုမျိုးပြန်ကြပါလေဗျာဒီ hypothesis တစ်ခုထုတ်နိုင်ဖို့အတွက်ဆိုလို့ရှိရင်စောစောကပြောတယ်မေးခွန်းပြီးပြီမေးခွန်းမေးပြီးပြီဆိုလို့ရှိရင်ကိုပဲချက်ပြီးတော့ပြောတော့အချက်လဲအထောက်အထားတွေဆက်ပြီးရှားပါလေဗျာပြောတော့ဒီစာပေကျေပြုတဲ့သူပြေသနာဆိုလို့ရှိရင်လည်းစာရီဆက်ပြီးတော့ဖတ်ရပါလေဗျအဲဒီလိုမျိုးဖတ်လိုက်တဲ့အခါကျတော့မှဒီဖြစ်နိုင်ခြင်းရှိတဲ့အဖြစ်ဖြစ်နိုင်ခြင်းအဖြစ်တစ်ခုကို hypothesis တစ်ခုကိုတို့ထုတ်နိုင်တယ်ပါဗျအဲ့တော့ hypothesis ဆိုတာယာယီအဖြစ်ဆိုတာကတို့နှစ်မျိုးရှိနိုင်ပါလေဗျယာယီအဖြစ်ကနှစ်မျိုးရှိနိုင်တယ်ဗျနံပါတ်1မျိုးကိုတော့ဒီ English လို့တော့ဒီ alternative hypothesis လို့ခေါ်ပါလေဗျအဲ့ဒီ hypothesis ဆိုတာကပါလေမိမိတင်ပြတဲ့အကြောင်းအရာကိုအမှန်လို့ယာယီခံမှန်းတာဒါကမှန်တယ်ဆိုတဲ့ဘက်ကနေပြီးတော့ဖြေတာပါဗျာဒီလိုမှန်မိမိတင်ပြတဲ့အဆိုကမှန်တယ်လို့ဖြေနိုင်မှုအတွက်ဆိုရင်စောစောကတို့ပြောတယ်လက်ရှိရှင်များတို့တပည့်တော်တို့ဆုထားတဲ့ဖတ်ထားတဲ့စာရင်းဆုထားတဲ့အချက်အလက်အကြောင်းအရာတွေသဘောတရားတွေဘ ഹു တုဒ္ဒတွေပေါ်အခြေခံပြီးတော့မှမှန်တယ်လို့ဒီလိုမျိုးထုတ်ရတာပါဗျာ။နောက်တစ်မျိုးကိုကြတော့ဒီ null hypothesis လို့ခေါ်ပါတယ်ဗျာ။ null hypothesis သူကကြတော့ပါလဲမမှန်ဘူးဆိုတော့ကိုတင်ပြထားတဲ့အဆိုဟာမမှန်ဘူးဆိုတော့ခက်ဒီဘက်ကနေပြီးတော့ခံမှန်းပြီးတော့အဖြေထုတ်တာပါဗျာ။အဲ့တော့နှစ်မျိုးဖြစ်နိုင်ပါတယ်ဗျာ။
နှမျိုးဖြစ်နိုင်တယ်အဲ့ဒါလေးကိုတော့ဟိုမှတ်ထားခဲ့ပါဗျာရာကြီးအပြင်းသည်နှမျိုးဖြစ်နိုင်ပါတယ်မှန်တယ်ဆိုတဲ့အပြင်းလည်းဖြစ်နိုင်တယ်လို့မမှန်ဘူးဆိုတဲ့အပြင်းလည်းဖြစ်နိုင်ပါတယ်ဗျာဘယ်ပုံမှာအခြေဒီမှာလဲဆိုရင်လက်ရှိကိုစုဆောင်းထားတဲ့အချက်လေးတွေကိုသိထားတဲ့ဘုံသူတ္တတွေကိုရရှိထားတဲ့အသိဉာဏ်တွေဒီဟာတွေပုံမှာအခြေခံပြီးတော့မှန်တယ်မမှန်ဘူးဆိုတဲ့အပြင်းနှစ်ခုတည်းကတစ်ခုကိုထုတ်နိုင်တာပါဗျာအဲ့တော့ဒီထုတ်နိုင်တဲ့အပြင်းကနှစ်မျိုးရှိပါတယ်ဗျာဆိုလိုတာကဥပမာတစ်ခုဆိုကြပါစို့ဟိုဆစ်ဆက်ပြီးတော့နမူနာပြောပါမယ်ဗျာဟောဒါဗုဂံကိဗုဒ္ဓဘာသာကြီးထေရဝါဒဗုဒ္ဓဘာသာဆစ်ဆက်ဖြစ်ပါသလားဒါမေးခွန်းပါဗျာအဲ့ဒီမေးခွန်းကိုတွေ့လို့ကဒီယာယီကမ္မအပြင်းနေနဲ့ထုတ်ကြည့်မယ်ဆိုဗုဂံကိဗုဒ္ဓဘာသာကြီးထေရဝါဒဗုဒ္ဓဆစ်ဆက်ဖြစ်ပါသည်ဒါရည်ရည်ပြေပါဗျဒီရည်ရည်ပြေထုတ်နိုင်ဖို့အတွက်ဘာဖြစ်လို့ဒီတော့ကခေတ္တဝါဒဗရဘုရားဘာသာစစ်ပါသည်လို့ပြောတာလဲဆိုလို့ရှိရင်ဒီတော့လက်ရှိရှိထားတဲ့အချက်အလက်တွေအထောက်အထားတွေဒီလိုသိကြတဲ့သဘောတရားတွေဟာဒီဟာတွေပေါ်အခြေခံပြီးတော့ဒီတော့ကခေတ္တဝါဒဘုရားဘာသာစစ်ပါတယ်လို့ဒီလိုမျိုးအဖြေထုတ်တာပါကျမ်းရည်တဲ့အခါကျလို့ရှိရင်ဒီလိုရေးပါသည်ဗကံကိဘုရားဘာသာခေတ္တဝါဒဘုရားဘာသာစစ်စစ်ဖြစ်ပါတယ်ဆိုတဲ့ဟာကိုလူတော့တင်ပြมาဖြစ်ပါတယ်အကျိုးကြောင်းနဲ့အထောက်အထားနဲ့တင်ပြมาဖြစ်ပါတယ်အဲ့တော့ဒီရှုတော့ကဒီပကံကိဗုဒ္ဓဘာသာဒီထေရဝါဒဗုဒ္ဓဘာသာစစ်စစ်ဖြစ်ပါသည်ဆိုတော့ခေါင်းစဉ်ဒီမိန်းကုန်းဟိုတပည့်တော်ကစစ်စစ်ဖြစ်ပါတယ်ဆိုတော့ရှုတော့ကနေပြီးတော့ကျမ်းကြီးတော့มาဖြစ်ပါတယ်ဒီတပည့်တော်ရဲ့ကျမ်းဥတီချက်ဒီဒါပါပဲဗျနောက်တစ်မျိုးကကြတော့ဘဂံကိဗုဒ္ဓဘာသာခိရဝရဗုဒ္ဓဘာသာစစ်စစ်မဟုတ်ပါဘူးဒီလိုလည်းပဲထုတ်နိုင်ပါတယ်ဗျဒီလိုလည်းပဲထုတ်နိုင်ပါတယ်အဲ့လိုထုတ်မယ်ဆိုရင်တော့ဒီလိုကျမ်းကြီးတဲ့ခါကျလို့ရှိရင်စစ်စစ်မဟုတ်ပါဘူးဆိုတော့အဆိုးကိုအတည်ပြုနိုင်ဖို့အတွက်ဒီလိုတော့ကဥတီချက်နဲ့ကျမ်းကြီးရမှာဖြစ်ပါတယ်အဲ့တော့ခေါင်းစဉ်ကတော့ဒီတစ်ခုလေးပဲဘဂံကိဗုဒ္ဓဘာသာဒီခိရဝရဗုဒ္ဓဘာသာ sorry ဘဂံမြန်မာနိုင်ငံဘဂံကိဗုဒ္ဓဘာသာလေးလာခြင်းဆိုတဲ့ခေါင်းစဉ်ပဲဘုရားတပည့်တော်သားတပည့်တော်ရဲ့ဥတီချက်ကတပည့်တော်လက်ရှိစုထားတဲ့အချက်နဲ့ data တွေကိုပုံတည်ပြီးတော့ဒီတော့အဆိုချက်တစ်ခုအနေနဲ့ခံမှန်းအဖြစ်တစ်ခုအနေနဲ့ပြောလိုက်တဲ့အခါမှာစစ်စစ်ဖြစ်ပါတယ်လို့ခံမှန်းပြောလိုက်ဟုတ်ပြီအဲ့ဒီစစ်စစ်ဖြစ်ပါတယ်ဆိုတော့တပည့်တော်ရဲ့ခံမှန်းရဲ့ဘလို့မှန်တယ်လဲမမှန်ဘူးလဲဆိုတာအဖြေထုတ်နိုင်ဖို့အတွက်တပည့်တော်ကဆက်ပြီးသိပ္ပိနာလုပ်သွားကျမ်းလေးမှာဒီအဲ့ဒီဟာကိုဒီစစ်စစ်ဖို့အတွက်အတည်ပြုနိုင်ဖို့အတွက်တပည့်တော်ကအဲ့ဒီဒီကျနေရေးမှာအကယ်၍ဒီလိုဟာဒီခိရဝရဘုရားဝါဒမစစ်ပါဘူးဆိုရင်ယာယီအပြေထုတ်ထားမယ်ဆိုရင်ကျန်းကြီးတဲ့ခါကျလို့ချင်းဗုဒ္ဓံကိဗုဒ္ဓဘာသာဒီလိုဝါဒစစ်စစ်မဟုတ်ပါဘူးဆိုတာကိုအတည်ပြုနိုင်ဖို့အတွက် proof လုပ်ပေးနိုင်ဖို့အတွက်ဒီဥပ္ပိကျနေတဲ့လူကကျန်းရေးမှာအဲ့တော့ကျန်းကောင်းကျန်းတဲ့ခုလေးပဲမိဘကလည်းတခုလေးပဲဘာကွာသွားလဲဆိုရင် hypothesis ကွာသွားတယ်နဲ့ကျန်းဥပ္ပိကျကကွာသွားပါတယ်ဗျာအဲ့ဒါကြောင့်မို့လို့ဒီတစ်ခါကျတော့မေးတဲ့အခါမှာဒီကောင်းစဉ်မျိုးရေးလို့ရလားကွာ။ဘောင်းစဉ်လောက်နဲ့ရေးလို့ရတယ်မရဘူးလို့ပြောလို့ပြောဖို့ခက်ပါလေကွာ။ဘောင်းစဉ်လောက်ဆိုရင်တော့ရေးလို့ရတယ်။ဒါဆိုလို့ဘယ်လိုရှိတော့ကရေးမှာလဲ။မင်းရဲ့ question ကပါလေပြဿနာကပါလေ။အဲ့ဒီအရာကြီးတဲ့အခါကျတော့ဟာရတယ်မရဘူးဆိုတာတို့တော့ပြောလို့ရတာပါကွာ။အခုဒါတို့တော့ hypothesis ဒီလိုမျိုးထုတ်လို့ရပါတယ်။သို့တော့တစ်ခုဒီကိုတရားတဲ့နဲ့အဲ့ဒါဒီမှန်လေစစ်တယ်ဆိုတော့ hypothesis ရောမစစ်ဘူးဆိုတော့ hypothesis ရောဒီလိုဆိုလို့တော့မရဘူးနော်အခုဒီမှာဆိုတာနှစ်ခုဖြစ်တယ်ဆိုတာကဖြစ်နိုင်ခြင်းတစ်ခုကိုပြောတာသို့တော့ကျန်းရင်းမယ်ဆိုတော့တရားတဲ့ဟာလာနေဟိုစစ်ပါတယ်ဆိုတဲ့ဘက်ကလည်းသွားမယ်မစစ်ဘူးဆိုတဲ့ဘက်ကလည်းသွားမယ်ဆိုရင်တော့သူကခြံစည်းရုပ်ခွာထိုင်နေတာပေါ့ဗျာသူဒေသနာလုပ်တဲ့ကောင်ကအဲ့လိုခြံစည်းရုပ်ခွာမခံရပါဘူးဗျာနောက်ဆုံးအဖြေတစ်ခုထွက်လာပြီဆိုတော့ကျင်တစ်ဖက်ချင်းပဲရရပါလေဗျာလုံးနေတဲ့အချိန်မှာတော့တို့ကအလေကောင်ကနေလောက်ရပါလေဗျာအလေကောင်ကနေလောက်ရပါလေဗျာစပြီးတော့ဒီလုတ်တယ်ဆိုလို့ရှိရင်ပေါ့နော်နောက်ဆုံးအပြေထွက်တဲ့ခါကျရင်တော့တစ်ဖက်တစ်ဖက်ရရပါလေဗျာဒါချက်စီရောဖတ်နိုင်လို့မရပါဘူးဗျာဒါနောက်တစ်ခုပါဗျာအဲ့ဒါဒီပန်းဒီစံသုံးကြီးအကျိုးများကိုလေ့လာခြင်းဆိုတဲ့ခေါင်းစဉ်နဲ့ဆိုလို့ရှိရင်ဒါမိခေါ်တုတ်တယ်တရက်ပန်းဒီတလုံးစားခြင်းနဲ့ညမရက်ကိုအထောက်အပံ့ဖြစ်စေသလားဒါမေးခွန်းပါဗျာ
ဟုတ်ပြီဒီမိကုန်းနဲ့ပတ်သက်လို့တို့ရောဒီဒီ alternative hypothesis ဆိုလို့ရှိရင်ထောက်ခံတဲ့အဖြေဆိုလို့ရှိရင်ဒါအသက်60ကျော်တဲ့ပုဂ္ဂိုလ်ကြီးဟုတ်လားဒီတရားပန်းကြီးတစ်လုံးစားတယ်ဆိုလို့ရှိရင်မကြာခဏဆေးကန်းသွားရခြင်းကနေညှိုနေတည်တယ်ဆိုတာအသက်60ကျော်တဲ့ပုဂ္ဂိုလ်ကြီးအသက်ပန်းကြီးတစ်လုံးစားလို့ရှိရင်ဂျမ်းမရတော့ထောက်ကိုပြုတယ်ဆိုတော့ hypothesis ဖြစ်ပါလေဗျာဒါကထောက်ခံတဲ့ hypothesis ပါဗျာနောက်တစ်မျိုးကကြတော့အဲ့ဒါကြောင့်လည်းတရားပန်းတိတလုံးစားတဲ့ဇာတ်တော်ကြီးကမကြကားချင်းတော်မလျော်နေသေးပါဘူးကြာပန်းတိတလုံးစားတာဘာအကျမ်းမကြီးတဲ့ဘာမှအကျိုးတရားမှမရှိဘူးလို့စွန့်ကျင်ပဲယာယီဖြေထုတ်တာပါဗျာအဲကျမ်းကြီးတဲ့ခါကျလို့ရှင်ကျမတို့ကဒီကိုကကျမ်းမကြီးတဲ့ထောက်ကူပြုပါတယ်လို့အဆိုပြုထားရဲ့အဲ့ဒီအဆိုဘလောက်ခိုင်ပါတယ်လဲဆိုတာသိဖို့အတွက်ပြုလုပ်ဖို့အတွက်ဥတီချင်းနဲ့ကျမ်းကြီးရတာပါဗျာအမလို့ကွာဒီအသက်ဒီတရားပန်းတိတလုံးစားခြင်းကဂျမ်းမရေးအတွက်တော့ကိုမဖြစ်ပါဘူးလို့ hypothesis အဆိုချမ်းတင်ထားတယ်ဆိုလို့ရှိရင်ယာယီအဖြေထုတ်ထားတယ်ဆိုလို့ရှိရင်ဂျမ်းရေးရင်အဲ့ဒီယာယီအဖြေကိုအတည်ပြုနိုင်ဖို့အတွက်ပြောတာကုတည်ခြင်းနဲ့ဂျမ်းရေးရမှာပါဗျာအဲ့ဒါ hypothesis ကွာသွားတာနဲ့ဂျမ်းကွာသွားပါလေဗျာအဲ့ဒါဒါကြောင့်မို့ဒီ hypothesis ထုတ်နိုင်ဖို့ကလည်းပဲတော်တော်ရေးကြည့်ပါလေဗျာဒီတော့မလို့နိုင်ပါဘူးအချက်နဲ့အထောက်အကားဒေတာဒါတွေကိုတွေ့လို့ရှားရပါမယ်စာပေကိုအခြေပြုတဲ့သုတေသနသလိုချင်လဲစာရင်ထပ်ပြီးတော့ဖတ်ရပါမယ်ဒေတာကလည်းကြည့်နေလောက်ရပါမယ်ဟာဒီ statistical လို့ခေါ်တဲ့စည်ရင်းစရာတွေကိုအခြေပြုတဲ့သုတေသနသလိုချင်လဲပဲစည်ရင်းစရာတွေအထောက်အကားတွေဒါတွေထပ်ပြီးတော့ရှားရပါမယ်အများကြီးလုံးဆရာရှိပါမယ်ဗျအဲဒီချိန်ကြီးကဒီလိုစပြီးတော့ပြောခဲ့တယ်ဘယ်တော့မှနေစဖတ်ရမှာလဲစာဆက်ဖတ်ရမှာလဲဆိုလို့ချင်ဘုရားဒနာကျမ်းရေးမယ်လို့စိတ်ကူးကလေးကကိုစာဆက်ပြီးတော့ဖတ်အဘိပေကြီးတို့ကတော့တော်မနေအမေကျမ်းရေးတော့မယ်လို့စိတ်ကူးကလေးကဝင်တနည်းအားဖြင့်သူပြစ်တာလုံးတော့မယ်ဆိုကလေးကစစိတ်ကူးကလေးကကိုစာဖတ်ရမှာပါဗျာတော့ကြောက်တော့ဖတ်လိုက်အခုချိန်ဒီဖတ်နေရတော့မှာပဲဖတ်နေရအောင်မှာပါအဲ့တော့နောက်တစ်ခုပါဗျာဩဒါဒီလိုတော့ကျွန်တော်တို့ပြောခဲ့တဲ့ဆွေးနွေးခဲ့တဲ့အားပါတတလို့စားရကုသိုလ်ရတဲ့အကျင့်ဟုတ်ပါသလားဒါမေးဖို့ပါဗျတတလို့စားခြင်းနဲ့ကုသိုလ်ရတဲ့အကျင့်ဆိုတာကုသိုလ်ရတယ်ဆိုတာဘယ်လိုဆက်ဆက်မှုရှိသလဲတတလို့စားရကုသိုလ်ရတဲ့အကျင့်ဟုတ်ပါသလားဒီမှာလည်းပဲဆိုတော့ဒီလိုရှင်းတတ်ခဲ့တယ်လို့ပဲယာကြီးအဖြစ်နှစ်မျိုးရှိနိုင်ပါတယ်အော် sorry တတလို့စားခြင်းကကုသိုလ်ရတဲ့အကျင့်ဟုတ်တယ်ဆိုတဲ့အဖြစ်လည်းပဲထွက်လာနိုင်တယ်လို့မဟုတ်ဘူးဆိုတဲ့အဖြစ်လည်းထွက်နိုင်ပါတယ်ဘယ်ပေါ်မှာအခြေပြုပြီးတော့ယာယီအဖြေဖြေထွက်လာနိုင်လဲဆိုလက်ရှိကိုစုထားတဲ့အချက်အလက် data ကိုသိထားတဲ့အတိညာဘုဒ္ဓတာကိုရတာတဲ့သဘောတရားတွေပေါ်မှာအခြေခံပြီးတော့ဟာလာဟုတ်တယ်ဆိုတော့အဖြေကိုထုတ်ပါလားဒါမှမဟုတ်မဟုတ်ဘူးဆိုတော့အဖြေကိုထုတ်ပါလားဒါပြုလို့ခြင်းရတဲ့ပုဂ္ဂိုလ်ကာယကံရှင်ရဲ့အပေါ်မှာမူတည်ပါလေဗျာဒီစရောက်ပြီလို့ရှိရင်တော့ရှင်ပြတော့ဒီလိုတော့ကစာရီတော်များများကိုဖတ်ထားပြီးသားဖြစ်နေရမယ်ဆင်ပြပါလိမ့်မယ်။ဒါမှဒီလိုတော့ကဒီပြုလုံနိုင်တဲ့ပြုလုံလို့ရတဲ့ hypothesis ကိုထုတ်နိုင်ပါပါဗျာ။ဘာလို့လဲလို့ရှိရင်ဘာလို့မှမကိုမကြည့်ဘူးဖြစ်နေဦးမှာပါ။အဲ့တော့ဟုတ်ပါပြီဗျာ။ဒါဒီလိုတော့အချင်းချင်းအနေနဲ့မှတ်မယ်ဆိုလို့ရှိရင်မိကုံးမေးပြီလို့ရှိရင်အဲ့ဒီမိကုံးကိုသူတေသနာမိကုံးကိုတို့တို့ကယာယီအဖြစ်ထုတ်ပြရပါလေဗျာယာယီအဖြစ်ယာယီအဖြစ်ဆိုတာပြောတော့ခံမှန်းအဖြစ်ဖြစ်ပါလေဗျာခံမှန်းခြင်းဖြစ်ပါလေဗျာနောက်တစ်မျိုးကအနုမာလအဆိုချမ်းလို့ဒီလိုမျိုးလည်းပဲပြောလို့ရပါလေဗျာအဆိုချမ်းဆိုတာဒီအကျဉ်းချင်းထုတ်ထားတဲ့အဆိုပေါ့အဆိုပြုချက်ပေါ့ဗျာအဲ့ဒါကလို့တော့ဒီကျန်ကောင်းနေပြုချက်ဖို့အတွက် proposal တွေအခါမှာကိုဖြတ်ပြီးတော့ရေးရတာဖြစ်ပါလေဗျာအဲ့တော့ဒါတို့ရောဒီ research question ကိုယာယီအဖြစ်ထုတ်တဲ့ပုံစံပြီးတော့ပါပြီ။အဲ့တော့ရှေ့တစ်ဆင့်တက်မယ်ဆိုလို့ရှိရင်ဘယ်ဟိုရောက်မှာလဲဆိုလို့ရှိရင်တော့သူတို့ကပြဿနာဒီဆောင်ချင်းလို့ဆိုပါရ။အဲ့တော့ဒီနေရာမှာတို့ရောတစ်ခုပြောချင်ပါတယ်ဗျာဒီ research process ကိုပြောတဲ့နေရာမှာဆရာတယောက်နဲ့တယောက်တွေ့ချင်မှတွေ့ပါလိမ့်မယ်ဗျာ။တချို့ကကြတော့ research process ကိုဘယ်အနေစလဲဆိုလို့ရှိရင် research problem နဲ့စပါလေဗျ။ရှေ့က research question လို့ပါလို့ဆိုတာတော့သူတို့ကတကယ်လို့မပြောတော့ပါဘူး။ research problem ကစပါလေ။အဲ့
အဲ့ဒီ problem ကိုမှတို့တော့ hypothesis ပြန်ထုတ်တာပါဗျာအခုတပြီတော့သွားခဲ့တဲ့အစဉ်ကတော့ပထမဆုံးဟာလာဒီ data collection လုပ်မယ် sorry ဒီခေါင်းစဉ်ရွေးမယ်ပြီးရင်အဲ့ခေါင်းစဉ်ကိုမေးခွန်းထုတ်မယ်ပြီးရင်အဲ့ဒီမေးခွန်းကိုရာရေးပြေထုတ်မယ်ပြီးတော့မှသူတည်တနာပြဿနာ research problem ဖြစ်ပါလေဗျာဒါတပြီတော့သွားခဲ့တာဒါတပြီတော့လုံတုံးကအတွေ့အကြုံရဲ့ပြီးတော့ဒီတော့တို့ဒီပြောတော့ကဒီရန်ကုန်သာနာတက္ကသိုလ်မှာဆရာကြီးခွန်မောင်ဝင်းဆိုတာဒီရန်ကုန်တက္ကသိုလ်တက်တိကဌာနကဆရာကြီးသူ့ရဲ့ဟောပြောပို့ချချက်ကိုကြည့်ပြီးတော့ပြီးတော့အဲဒီဟောပြောပို့ချက်နဲ့ပို့ချချက်အတိုင်းသွားတာဟာပို့ပြီးတော့ရှင်းတယ်ဘာဝါလဲကြားတယ်ဆိုပြီးတော့ဒီအကိုယူထားပါတယ်ပြီးတော့နောက်တစ်ခုဟို the club of research ဆိုတဲ့ရမတော်ကြီးကစာအုပ်မိတ်ချက်တွေကပြောခဲ့တဲ့စာအုပ်ထဲမှာလည်းဒီအစဉ်တိုင်းသွားထားပါတယ်ဗျာရေပုံရကောင်းစဉ်ပြီးတော့တိကျတဲ့ကောင်းစဉ်ပြီးတော့မေးခွန်းပြီးတော့အဖြေပြီးတော့ဟာကြံတနာဆိုပြီးတော့ဒီလိုသွားတော့ပါလေအဲ့ဒီအစင်ကိုပြီးတော့လိုက်တာဖြစ်ပါလေဗျဟိုဒီလိုစိတ်ကြိုက်ကိုယ့်အကူရှောက်လုပ်တာမဟုတ်ပါဘူးအဲ့လိုပဲအခုဒီလိုအစင်က research problem အစင်ကိုရောက်နေပါလေအဲ့တော့ပထမဆုံးဒါဆိုရင်လို့ချင်း research problem ပုတိတနာပြဿနာဆိုတာဘာလဲအဲ့ဒါပုတိတနာပြဿနာဆိုတာထူထူထူမဟုတ်ပါဘူးတဲ့မေးခွန်းပဲတဲ့တွေ့လားဗျာပုတိတနာပြဿနာဆိုတာမေးခွန်းပဲတဲ့သောတာဘာမေးခွန်းလဲဆိုရင်သူတေသနာလုပ်နေတဲ့သူတေတီတရားဖြည့်ခြင်းနဲ့မေးခွန်းသို့မဟုတ်သူတေတီတရားဖြည့်ရှင်းခြင်းနဲ့ပြဿနာဖြစ်ပါတယ်ဗျာ။ဒီမှာတို့ကြံရည်တဲ့အခါမှာသူတေသနာဝဲယူကြံရည်တဲ့အခါမှာဖြည့်ရှင်းရမယ့်ပြဿနာပါဗျာ။ပြဿနာကိုမေးတဲ့မေးခွန်းဟာဒါသူတေသနာပြဿနာပါပဲဗျာ။သို့တော့မေးခွန်းနဲ့ဒီသူတေသနာပြဿနာအဆင့်တိမရောက်ပါဘူးဗျာ။သူတည်တနာပြဒနာတိဆောက်တဲ့နေရာမှာမေးခွန်းအပေါ်မှာအခြေခံပြီးတော့တိဆောက်ရမယ်လို့ဒီလိုဆွေးနွေးတော့ကလည်းပြောခဲ့ပါတယ်ဗျာ။သို့တော့မေးခွန်းတိုင်းဒီပြဒနာအစဉ်ဒီမရောက်ပါဘူး။ဆိုတော့ဒီတို့ရရှင်းပြခဲ့တယ်လို့ပါပဲ။ဟာလာဒီ yes or no လို့ခေါင်းကြီးခေါင်းကဖြေလို့ရတဲ့မေးခွန်းမျိုးဆိုလို့ချင်းအဲ့လိုမေးခွန်းမျိုးကပြဒနာအစဉ်ဒီမရောက်ပါဘူးဗျာ။ပြီးတော့လည်းနောက်တစ်ခုကဟိုသူများသိနေတယ်အများသိနေတဲ့အကြောင်းအရာကိုမေးတာမျိုးဆိုလို့ရှိရင်လည်းဒါပြဿနာအစင်မရောက်ပါဘူးဗျပြဿနာဒီမေးဖို့ကိုအခြေတည်တာတော့ဟုတ်တယ်သို့တော့မေးခွန်းတိုင်းဒီပြဿနာအစင်ဒီမရောက်ပါဘူးဥပမာတစ်ခုအဲ့ဒီပိဋကသုံးပုံပိဋကဘယ်နှပုံရှိတယ်လဲဆိုတဲ့မေးခွန်းမျိုးဒါဟာရိုးရိုးရှင်းရှင်းလေးပဲဒီတော့ပြောခဲ့ပါတယ်ဝီနည်းပိဋကကိုဖျောင်းဟောတာဟုတ်သလားသုတ်တပိဋကဖျောင်းဟောတာဟုတ်သလားဆိုတဲ့မေးခွန်းတွေဟာဘာမှပြဿနာမရှိတဲ့ဖြည့်ရှင်းနေရမလို့တဲ့မေးခွန်းတွေဖြစ်ပါလေအပိဋကမှာဒီဖျောင်းဟုတ်သလားဆိုတဲ့မေးခွန်းကကြတဲ့သွားဖြစ်ရှင်းเสียလိုနေတဲ့မိဂုံမျိုးပါဗျအဲ့လိုမိဂုံမျိုးတည်သူတေသနာပြဒနာဆင်ရောက်နိုင်ပါလေဗျဟဲ့လားဟုတ်ပြီသူတေသနာပြဒနာ research problem ဆိုတာ research question ပေါ်မှာအခြေတည်ရသို့တော့ research question တိုင်းဒီသူတေသနာပြဒနာအဆင်ကိုမရောက်ပါဘူးဒီမိဂုံဒီပြောတော့သူတေသနာဝဲယူခြင်းကြီးတဲ့အခါမှာအဓိကဖြေဆိုရမယ်မေးခွန်းဖြစ်ပါလေဗျဒါသူတေသနာပြဿနာလားပါ့။ဒါကြောင့်ဒီလိုအကျဉ်းများတော့ကိုဒီကောင်းစဉ်ကိုမေးခွန်းမေးတဲ့အခန်းပါပြီးတော့တည်တည်ချာချာကျွန်တော်တို့အချိန်ယူပြီးတော့ဆွေးနွေးကြတာဖြစ်ပါလေဗျ။နောက်ပြဆိုချက်တစ်ခုကတော့ဗျသူတေသနာပြဿနာဆိုတာတဲ့အချိန်လေးတစ်ခုပါတဲ့အချိန်လေးတစ်ခုပါတဲ့ဘလို့အချိန်လေးဆိုလို့ရှိရင်အဲ့ဒီအချင်းလေးတခုကသူတေသနာလုံးရဲ့ပုံကိုတနည်းအားဖြင့်ကြမ်းရင်းမဲ့ပုံကိုရဲ့စိတ်ကိုဇလို့စနေဖြစ်စေတယ်။ဘာလို့လဲရှုပ်ထွေးစေတယ်လေ။ဘလို့ဆိုဆိုဥမာတော့ကိုကြားပါလို့ဒီအချင်းလေးတခုကဟာလာသူတေသည်တရားရဲ့စိတ်ကိုပြောမယ်ဆိုလို့ရှင်တည်ခြင်းစိတ်ကိုနှိုးဆွပေးတာပေါ့နော်။သူတေသနာပြသူတေသည်လုံးမဲ့ပုံကိုရဲ့စိတ်ကိုဘလို့နှိုးဆွပေးလဲဆိုလို့ရှင်ဟာလာဒီအချင်းကြီးကမရှင်းလင်းပါလားဒီဖွင့်ဆိုချက်ကဘလို့မှာလဲအာဒီဖွင့်ဆိုချက်ကပြည့်စုံလားမပြည့်စုံဘူးလားဆိုတော့ရှုပ်ထွေးမှုကိုလည်းဖြစ်စေတဲ့အချင်းကြီးမျိုးဒါမျိုးကသူတေသနာပြဿနာဒီမှာတော့သူတေသနာပြဿနာလို့ဒီလိုသုံးတယ်တကယ်တော့အဲ့ဒီဟာကပြဿနာအဆင့်တော့မရောက်သေးဘူးပြဿနာဖြစ်ဖို့အချင်းကြီးပါဗျာအဲ့ဒါဒီစာရင်ဖတ်တဲ့ခါကျလို့ရှင်ပြောတော့ဒီတွေ့ပါလိမ့်မယ်စာရင်တစ်ခုနဲ့တစ်ခုရှင်းတော့မညီတာဒီကျွန်တော်မြင်တဲ့ချက်လက်တွေပေါ့တခုနဲ့တခုအယူဆကွဲလဲနေတာလေအကြောင်းအရာတခုနဲ့ပတ်သက်ပြီးတော့ဆရာတယောက်တခုနဲ့တခုဟိုအယူဆမတူတာတွေ
တပိတော့ခဏခဏပြောခဲ့ပါတယ်ဗျာဒီအနုတ္တိယမှာဥပတ္တိဝင်ရှိသလားမရှိဘူးလားဆိုတဲ့ဟာလေအဲအဲ့လိုအခြေအနေမျိုးဟာတို့တော့သုတေသနလုံးချင်းတဲ့ပုဂ္ဂိုလ်တယောက်ရဲ့စိတ်ကိုသူကနှိုးဆွပေးတာဒီဟာကဘယ်လိုလဲဒီနေရာမှာမှန်ဟုတ်မှန်ရလားဟုတ်ဘောဟုတ်ရလားအဲ့လိုမျိုးသုတေသနသုတေသည်တယောက်ရဲ့စိတ်ကိုဖြစ်စေတဲ့အခြေအနေမျိုးဟာလားသုတေသနပြေသနာဖြစ်နိုင်တဲ့အခြေအနေပါဗျာနောက်တစ်ခုကကြတော့သုတေသနပြေသနာဆိုတာအထက်ဟိုအထက်ဆုံးနံပါတ်1ဖွင့်ဆိုချက်လိုပါဖွင့်ဆိုချက်ပို့ဖွင့်ဆိုချက်လိုပါပဲအဲ့ဒါဒီသုတေသနလေးခုပါပဲတဲ့ဓမ္မမို့လို့ရှိရင်ဒီအကြောင်းအကျိုးစသည်ဖြင့်အခြေအနေနှစ်ခုရဲ့ကြားမှာရှိတဲ့ဆက်ဆက်မှုကိုမေးတဲ့မေးခွန်းဆက်ဆက်မှုကိုဖော်ပြတဲ့ဖော်ပြချက်ပါပဲဒါတော့နည်းနည်းလေးပြီးမှဟိုရှင်းပြမှာအဲဒီအကြောင်းအကျိုးဆိုတာကစောစောကပြောလို့ပြောခဲ့တဲ့ကောင်းတဲ့မျိုးတသက်လို့စားခြင်းကိုကုသိုလ်ရသလားတသက်လို့စားခြင်းဆိုတာဒီအကြောင်းကုသိုလ်ရတယ်ဆိုတာဒီအကျိုးဒီအကြောင်းနဲ့အကျိုးကြားမှာ relationship ဆက်စပ်မှုဘယ်လိုရှိတယ်လဲဆိုတဲ့ဟာကိုမေးတာတဲ့မေးခွန်းဟာသူတေသနာပြဿနာပဲအဲ့ဒါဆရာကရောက်ရောက်ဆက်ရတယ်ဒါဟာသူတေသနာပြဿနာပဲတဲ့အဲ့တော့ရှင်းသက်ပြီးပြောမယ်ဆိုလို့ရှိရင်ဒီသူတေသနာပြဿနာတိဆောက်ဖို့သူတေသနာပြဿနာလုပ်ဖို့ဆိုတာဟာဒီလိုလိုဝဲယူကြံရင်းမဲ့ပုံစံတွေတနည်းအားဖြင့်သူတေသနာလုပ်မဲ့ပုံစံတွေပထမဆုံးတွေ့ကြုံရမယ်လုတ်ပါပဲပထမဆုံးလုတ်ရမယ်အလုတ်ပါပဲအဲ့ဒီပထမဆုံးလုတ်ရတဲ့အလုတ်ဟာဘယ် subject ဘယ်နေပေမှာပဲဖြစ်ဖြစ်တကယ်ကိုအရေးအကြီးဆုံး the most important aspect အရေးအကြီးဆုံးသဘောဖြစ်ပါလေဒါကိုပြောတာပါဗျာဒါကြောင့်မို့ဒီလိုတော့ကသုတေသနကျမ်းကြီးတော့မယ်ဆိုလို့ရှိရင်ရှင်ပြောတော့ဒီကျမ်းကောင်းတင်နဲ့ပတ်သက်ပြီးတော့ပေါ့နော်ပဘောက်ကနေတော့တိုင်ပေးတယ်လို့ရှိရင်တို့ကဒီမှာခေါင်းစဉ်ကိုမမေးဘူးဗျ။ဘာရေးမှလဲဆိုတော့မေး။ What is your research problem? ဒါကိုပဲမေး။မင်းရဲ့သုတေသနပြဿနာဘာလဲ။ဒါပဲမေး။အဲသုတေသနပြဿနာဒီသုတေသနကျန်းရေးဖို့အတွက်ဘယ်လောက်ဒီအရေးပါတယ်လဲဆို။သုတေသနပြဿနာမရှိရင်တို့ကသုတေသနလုပ်เสียရမလို့။ဘာဖြစ်လို့လဲ။တို့ကအဖြေတစ်ခုထုတ်ဖို့ကိုဗျ။အကျေကတိကိုရှင်းလင်းဖို့ဗျအကျေကဲမှမရှိဘဲနဲ့ဘာသွားရှင်းလင်းပါလဲမိကုံမင်းကြီးကမလိုဘဲနဲ့ဘာသွားပြီးတော့အပြေထုတ်ပါလဲဒါကြောင့်မို့ဒီသုတေသနဝဲယူချင်ကြီးမယ်ဆိုလို့ရှိရင်ပထမဆုံးသုတေသနပြဿနာဆိုတာကျော်လို့ရှိကိုရှိထားပါဗျအဲ့လိုသဘောအရသူ့ကိုဝန္ဒနာပါလို့သုတေသနလုပ်တာဒါတော့သဘောပဲသုတေသနပြဿနာကိုကံကြီးကမကံကြီးနေပြဿနာမို့သို့တော့မိကြီးဒီဘယ်ပြည့်ပြည့် MVP ဖြစ်ပြီပေါ့နော်တခုခုဝဲယူကြံရေးတယ်ဆိုတော့ format ကတော့ဒီတိုင်းပဲသွားတယ်ပြဿနာမရှိရင်သုတေသနလုံးဆရာမလို့ဘူးသုတေသနလုံးလေဆိုတော့ပြဿနာရှိနေလို့လုံးတာပြဿနာမရှိရင်သုတေသနလုံးဆရာမလို့ဒါကြောင့်ဒီသုတေသနပြဿနာဆိုတဲ့အချက်ဟာတို့လိုကြံတကြံလို့ရဲ့ပူတိုင်းကြီးဖြစ်ပါတယ်ကတောက်တိုင်းကြီးဖြစ်ပါတယ်ဒီပူတိုင်းမရှိရင်ရည်တည်လို့မရပါဘူးဗျတောက်တိုင်းမရှိရင်ပြိုလဲသွားမှာပါဗျ။တနည်းအားဖြင့်အခြေခံဖောင်ဒေးရှင်းလို့ပြောပါလေဗျ။အခြေခံဖောင်ဒေးရှင်းမှာမရှိရင်အထက်ထက်အဆောက်အပေါ်ထက်အဆောက်အုံဆိုတာဆောက်လို့မရပါဘူးဗျ။အဲ့ဒါဒါကြောင့်မို့သုတေသနပြဿနာဟာသုတေသီအတွက်ပထမဆုံးတွေ့ကြုံရမယ့်အလုပ်ဖြစ်ပါတယ်။ပြီးတော့တကယ်အရေးအကြီးဆုံးအလုပ်လည်းဖြစ်ပါတယ်ဗျ။ဒါသုတေသနပြဿနာရဲ့သဘောပါ။ဟုတ်ပြီ။ဒါဆက်ဆက်သွားတဲ့အခါကျတော့အဲ့ဒုတိယနာပြဿနာရဲ့အရေးပါမှုဒါဆိုတော့ပြောခဲ့ပါလေဒုတိယနာပြဿနာဟာပထမဆုံးခြေလှမ်းဖြစ်ပါလေဒုတိယနာလုပ်ငန်းစဉ်ပထမဆုံးခြေလှမ်းဖြစ်ပါလေဒါကဆိုတော့ပြောခဲ့တဲ့ဒီ question လို့ပါတော့ဆိုတာတွေကိုမပြောသေးဘူးနဲ့ဒုတိယနာပြဿနာကနေစပြီးတော့ပြောတဲ့အယူဆပေါ့နောက်တစ်ခုကပါဒီဒုတိယနာပြဿနာဒီတပည့်တော်တို့ဝဲယူခြင်းဒုတိယနာလုပ်နေတဲ့ခီးတစ်ခုရဲ့ဥတီချက်ပါပဲတဲ့ပတ်နိုင်ပါပဲအဲ့တော့ကျမ်းကြီးတဲ့ခါကျလို့ပြင်ကျမ်းရဲ့ဥတီချက်ဒီဘာလဲဆိုဒီပြဿနာကိုဖြေရှင်းနိုင်ဖို့ဆိုတာဒီဒီလိုလိုကျမ်းကြီးချင်းရဲ့ destination ပတ်နိုင်ပဲဗျဥတီချက်ပဲတဲ့အဲ့တော့ဒီနေရာမှာတို့တော့ပြောမယ်လေ
ဟုတ်လားဒါကြောင့်မို့ဒီလိုဆိုတော့ပြဿနာမရှိဘူးဆိုလို့ရှိရင်တို့လည်းကျန်းရဲ့ဥတည်ချက်မရှိနိုင်ဘူးကျန်းရဲ့ဥတည်ချက်ဆိုတာမရှိနိုင်ဘူးအဲ့တော့ကျန်းဥတည်ချက်မရှိဘူးဆိုရင်တို့ရေးနေတဲ့ကျန်းကြီးတည်ဟုတ်လားဟိုအကြောင်းအရာလေးလည်းပါမယ်ဒီစကားလေးရလည်းပဲဆက်ဆက်နဲ့ဆက်ဆက်နေတဲ့သူတို့ကလည်းဒါလေးလည်းပဲထည့်ကြည့်လိုက်အောင်မယ်ဟုတ်လားဒီပုံမြင်ကလည်းပဲဒီဇာတ်လမ်းကလည်းပဲတို့ဘုရားဗဇာတိပဲတည်တည်တိတိတဲ့အဖြစ်အပျက်လေးပဲဆိုဒါလေးလည်းပဲထည့်ကြည့်လိုက်အောင်မယ်အဲ့ဒါဆိုရင်တို့ကျန်းကဘလို့ဘာကြီးဖြစ်နေမှာပေါ့ဗျာ။ဘာဖြစ်လို့လဲဥတည်ချက်မရှိဘူး။အဲ့တော့ချက်ဘာပဲဖြစ်ဖြစ်ဘယ်လိုမှဖြစ်ဖြစ်ဥတည်ချက်မရှိဘူးဆိုရင်တော့ဟိုအဲ့ဒီတိုင်းပဲဖြစ်နေမှာပါ။တို့တို့ဒီခကြီးသွားတာတခုနေပဲကြည့်ပေါ့ဗျာ။ဟိုခကြီးသွားတယ်ဆိုဟိုနာဒီနာသွားတာကတော့ပြဿနာမျိုးခကြီးဘိုးသွားတော့မယ်ဆိုလို့တပည့်တော်တို့အိမ်ကနေသာထွက်လာတယ်။ဘယ်ကိုသွားမလဲဆိုတဲ့ဥတည်ချက်မသိဘူးဆိုလို့ရှိရင်ဘယ်လိုသွားလို့ရ။ဘယ်ကားကိုစီးသွားမလဲ။ကားစီးမလားယထာစီးမလားလေစီးမလားဘယ်သိတော့ဘာလို့လဲဘယ်သွားမယ်ဆိုတာကိုမသိတော့ဥတည်ချက်ကိုမသိတော့ဒါကြောင့်မို့ခကြီးမသွားခင်ကတည်းကပြောတော့ဘယ်ကိုသွားမယ်ဆိုတာဥတည်ချက်ထားရတယ်ဟုတ်ပြီအဲ့ဒီဥတည်ချက်ကိုရောက်အောင်ဘယ်နေရာကနေဘာရင်ကိုကားစီးမလားယထာစီးမလားလေစီးမလားဘယ်လိုသွားရမယ်ဆိုတာကိုပြောတော့ကဒီကိုအတိအတိမှဖြစ်ပါလေကဥတည်ချက်ကိုမှမသိရင်ဘယ်လိုသွားရမယ်ဆိုတာလည်းသိမှာမဟုတ်ပါဘူးအဲ့တော့ research problem ဒီတပည့်တော်တို့သူတည်တဲ့ကခရီးရဲ့ destination ဥတည်ချက်ဖြစ်ပါတယ်ကွာအဲ့တော့ဒီဥတည်ချက်မရှိရင်တော့တို့တို့ကျန်းကတော်တော်ကြီးကိုဟိုပုံတော်ဆုံးစာအုပ်လားဒါမှမဟုတ်ဒီလိုပြောနေကြပြည့်တရားစာအုပ်ကြီးလားဒီလိုပုံစံဖြစ်သွားမှာပါဗျာတချို့ကြကြီးနေဤနေရာနဲ့ဆက်ယူစကားဆက်ယူပေါ်ပြပါအောင်ကြီးဆိုတာဒါမျိုးတွေလည်းပါလာမှာပဲအဲ့တော့ကျင်းရတဲ့အခါမှာဒီတော့အရင်ပြောပါလေကိုယ့်ရဲ့ကျန်းဥတည်ချက်ကိုအထောက်အပံ့မဖြစ်စေတဲ့အချက်အလက်မျိုးလုံးဝမထည့်ရဘူးထည့်ရမလို့ကိုယ်ကစေတနာတွေပို့ပြီးတော့ဆက်ဖက်သူဒီအချက်လေးကတော့လိုက်နာတဲ့နဲ့ဒီအချက်ကလေးကိုသူတို့သိပြီးလိုက်နာမယ်ဆိုလို့ရှိရင်တော့ဘလို့ကြိုးရှိနိုင်တယ်ဆိုတော့စေတနာတွေပို့ပြီးတော့လည်းထည့်ပေးကြရမလို့ဗျအခုရဲ့အဲ့ဒီကိုထက်မဲ့အချက်ဒီကိုရဲ့ဥတည်ချက်အတွက်ကိုပြဿနာဖြေရှင်းမှုအတွက်အထောက်အကူဖြစ်ပါတယ်ဆိုရင်တော့ထက်နိုင်တယ်အထောက်အကူမဖြစ်ဘူးဆိုရင်ကတော့မထက်လည်းဗျာပြောတော့ကာယကုံနဲ့မိန်ကုံနဲ့ပြောတော့လက်ညောင်းနဲ့ပိုက်ဆံကုံနဲ့အချိန်ကုံနဲ့ဒါပဲပတ်တယ်အဲ့ဒီဟာထက်လိုက်တဲ့အတွက်ဟိုကိုကတော့စေတနာနဲ့ဒါကိုစပတ်သူတွေသိကြခြင်းလို့ဆိုတဲ့စေတနာနဲ့ထက်လိုက်အဲ့ဒါဒီအမိုက်ဗျာအမိုက်ပဲလို့ဗျာဘာမှအဲ့ဒီအရင်ထည့်လိုက်တဲ့အတွက်ကြောင့်ကိုကျန်းကဘာမှတဝက်တက်မသွားဘူး။မဆိုင်ရည်ထည့်တဲ့အတွက်ကြောင့်ကျန်းကပုံရွက်တော့မှအားနေသွားသေးတယ်။အဲ့တော့နံပါတ်၁စဉ်းစားရမှာပါဠိတော်ကစကားပဲဖြစ်ဖြစ်အထက်ကလားစကားပဲဖြစ်ဖြစ်ဘယ်ကစကားပဲဖြစ်ဖြစ်အထောက်အထားအကူအကားနေနဲ့ထည့်မယ်ဆိုလို့ရှိရင်ကိုပြဿနာဖြေရှင်းဖို့အတွက်အထောက်အထားပြုသလားမပြုဘူးလားဆိုတာကိုချိန်ထိုးကြည့်ပါ။မပြုရင်မထည့်ပါနဲ့။ဖျားစကားဖြစ်နေပါစေမထည့်ပါနဲ့။ကိုပြဿနာထောက်ကူမပြုဖြေဖို့အတွက်အထောက်ကူမပြုဘူးဆိုရင်ပြောတာဘယ်လောက်ပဲဒီအချက်ကလေးကိုလိုက်လာရင်ဒီဘဝပဲနိဗ္ဗာန်ရပါမယ်ဆိုနိဗ္ဗာန်ရနိုင်အကျိုးရှိတယ်ဆိုတော့ထက်ကြမလို့ဘူးပြဒါဟာပြောလို့သတိထားဖို့လိုပါလေအဲ့ဒါကိုတပည့်တော်ကအသေးသေးချာပြောနေတယ်ပြောလို့အခုတွေ့နေရတဲ့ခြင်းတွေဆိုတာကအဲ့လိုမျိုးဟာတွေကိုအများကြီးဖြတ်ထားတာတွေတွေ့နေရလို့ပြီးတော့ထပ်ထပ်ပြီးတော့ပြောနေတာဖြစ်ပါရဲ့အဲ့တော့အရေးကြီးဆုံးဒီ destination ဥတည်ချက်ရှိတာလို့ပါတယ်အဲ့တော့ရှင်မတို့နမူနာလေးနဲ့ကြည့်ပေါ်ဗျခကြီးသွားတဲ့ခါမှာဒီလိုတော့မန်းလေးကိုသွားမယ်ဆိုပါတော့မန်းလေးကိုသွားမယ်ဆိုတဲ့ခကြီးဥတည်ချက်နဲ့သွားနေတယ်ဟာဒါပေမဲ့ဟာဒီလမ်းကိုသွားမယ်ဆိုတဲ့စကိုင်းလေးပဲဒီလမ်းလေးကသွားရောက်တာပဲဆိုစကိုင်းမဲ့လည်းထွက်သွားလိုက်အောင်မယ်ကျောင်းတော်ကပြောတော့ဟိုင်ဝေးရနေသွားတဲ့အခါကြောက်စိတ်လေးဝင်လာဦးမယ်အဲ့ဒါဆိုလို့ချင်းဂျူရိုရဲ့ကျန်းဥဂျူရိုရဲ့ခီးဥတီချက်ပဲတော့ရောက်တယ်ကြုံတာနဲ့ဝင်နေဆက်ဆက်နေတာနဲ့ဝင်နေဝင်နေပဲဆိုရင်ပေါ့အဲ့တော့ဒီတူရီတူစားပါပဲကျန်းရတဲ့ခါမှာလည်းပဲဒါလေးကတော့ဆက်ဆက်နေပြောလိုက်ဦးမယ်ဟိုဝါလေးကတော့ဆက်ဆက်နေပြောလိုက်ဦးမယ်ဆိုလို့ရှိရင်ဒါဂျူရိုကျန်းကြီးကဟိုရှင်မတို့ဒီလိုရင်းနေရင်းမဲ့ကျန်းဟာကျန်းဥတီချက်ကိုရောက်အောင်ပို့ပေးနိုင်တဲ့ဆောင်းအားမရှိဘူးအဲ့ထည့်ထားတာလည်းအပူတွေပါဗျအပူတွေပါဗျအဲ့တော့ဒါဟာအလွန်ရေးကြီးပါလေဗျပြီးတော့နောက်တစ်ခုကဒီလိုတော့သုတေသနပြဿနာဒီ
ဟုတ်လားသူတည်တနာလုပ်ငန်းရှင်ကြီးတစ်ခုလုံးရဲ့အခြေခံမှာတဲ့ဆုံးဆုံးကတပြီတော့ပြောလိုက်ပါဘူးသူတည်တနာပြည်တနာသည်သူတည်တနာလုပ်ငန်းရှင်ကြီးတစ်ခုလုံးရဲ့အခြေခံ foundation ဖြစ်ပါလေကြာအဲ့ဒီအခြေခံ foundation မှာမရှိရင်အပေါ်တဲ့အဆောက်အုံဆိုတာဆောက်လို့မရဘူးဒါကြောင့်မလို့သူတည်တနာပြည်တနာမရှိရင်ကျန်းကြီးလို့မရဘူးဟိုကျန်းကြီးလို့တော့မရဘူးတော့ဒီလိုမဟုတ်ပါဘူးကိုကျန်းရင်းလို့တော့ရပါတယ်ဗျရအောင်နေတဲ့ဟာပေါ့နော်ဒါမျိုးလို့ဝဲယူချမ်းသူတေသနာဝဲယူချမ်းပုံစံကတော့မဟုတ်တော့ဘူးအဲ့တော့ဒါကအရေးကြီးပါလေဒါကိုသိချမှတ်တာပါဗျာဆိုကြတော့ပြီးတော့နောက်ဆုံးတစ်ခုကကြဒါလည်းပဲဒီလိုဟိုပြဋ္ဌာန်းနေရပါဘူးသူတေသနာပြဿနာရွေးချယ်ရခြင်းကဒီပင်ပြဿနာပါပဲတဲ့အဲ့တော့ဒါဟာသူတေသနာပြဿနာတည်ဆောက်နိုင်တဲ့ဒီဆောင်နိုင်မှုဆိုတာကဟိုပဲပြဿနာတစ်ခုဖြစ်နေပါလေ။ဒါတပည့်တော်တို့လည်းမဟုတ်ဘူး။နိုင်ငံတကာတောင်းသားတွေလောကမှာလည်းပဲတူလိလူစာပဲဖြစ်ပါလေ။အဲ့ဒါဒီသုတေသနာဝဲယူကြံရတော့မယ်ဆိုလို့ရင်သုတေသနာပြဿနာဘာလဲ။သုတေသနာပြဿနာဘလို့ဒီဆောင်ရမလဲဆိုတာကဒီပင်ရင်တို့တို့ကြောင်းသားများအတွက်ပြဿနာတစ်ခုဖြစ်နေပါလေ။ဒါကိုပြောတာပါဗျာ။အဲ့တော့ဒါအခုတော့ဒါတပည့်တော်အရှင်ပြောတော့ကိုဒီသူတေသနာလုပ်ငန်းစဉ်ကိုအစကတည်းကနေဟိုတော့တစ်စင်ချင်းကိုအသေးစိတ်ဒီလိုသွားတာဒီလိုလုပ်ရတယ်ဒီလိုတွေးရတယ်ဒီလိုစဉ်းစားရတယ်ဒီလိုမေးခွန်းမေးရတယ်ဆိုဒီလိုမျိုးတစ်စင်ချင်းသွားလာတဲ့ခါကျတော့အခုသူတေသနာပြဿနာအဆင့်ရောက်နေပါပြီ။ဒီမျိုးလို့တော့ဘာမှခက်ခဲစရာမရှိတော့ပါဘူး။ဟိုလုပ်ငန်းစဉ်လုံနည်းအနေနဲ့ပြောတာပေါ့နော်။လုံနည်းအနေနဲ့ပြောတာပေါ့။အဲ့တော့ဒီနောက်ဆုံးအားလေးကလည်းပဲတော်တော်လေးမှတ်သားဖို့ပေါ့ပါ။သူတေသနာပြဿနာကိုတင်ပြချာချာစနစ်တကျ well formulated defined တည်တည်ချာချာစနစ်တကျသူတည်တဲ့နာပြဿနာကိုတိဆောက်ထားမယ်ဆိုလို့ရှိရင်တဲ့ဒီလိုမျိုးရဲ့ပြဿနာတဝက်ဖြည့်ရှင်းပြီးတော့ဖြစ်သွားပြီလေဒါအလုံးမသားဖို့ပေါ့လေအခုရှင်ပြောလို့ကျန်းကြီးလို့မဲ့လုပ်ငန်းတွေကိုလာပြီးတော့လို့သူတည်တဲ့နာပြဿနာကိုတည်တည်ချာချာစနစ်တကျနဲ့ပြဿနာတိဆောက်လိုက်နိုင်ပြီးမှပြီဆိုလို့ရှိရင်ဒီလိုမျိုးသူတေသနာလုပ်ငန်းတွေပြဿနာဖြေရှင်းဖို့တဝက်လုပ်ငန်းကိစ္စတဝက်ကိုပြီးသွားပြီ။သူရှင်မလို့ဒီလုပ်ငန်းတဝက်ပြီးသွားပြီ။ဒါကြောင့်မို့လို့ဒီလိုတော့ဒီသူတေသနာပြဿနာတိဆောက်နိုင်ရင်တိဆောက်ခြင်းဆိုတာသူတေသနာပြဿနာတည်တည်ချမ်းချမ်းစနစ်တကျတိဆောက်နိုင်လိုက်မယ်ဆိုလို့ရှိရင်ရှိစေပြီတော့ကျန်းရေးဖို့အတွက်အထောက်အကူမရှိတော့ဘူးဗျ။ဘာဖြစ်လို့လဲသူတေသနာပြဿနာကိစ္စပြီးတော့ပြီလို့ချင်းကျန်းဥတီချက်ကလောကပြည်ပြည်မြင်ပေါ်လာပြီ။ကျန်းဥတီချက်ပြည်ပြည်မြင်ပေါ်လာပြီဆိုတာနဲ့ဟုတ်လားဒီဒီဥတီချက်ကိုရောက်ဖို့အတွက်ဘယ်လိုအချက်ဘယ်လို data တွေကိုဘယ်လိုအချက်လက်တွေကိုစုရမယ်ဆိုတာလည်းပေါ်လာပြီ။အဲ့ဒီ data စုတဲ့အခါမှာဘယ်လိုနည်းနေနဲ့စုရမယ်ဆိုတာလည်းထင်ရှားလာပြီ။ဒီပြဿနာကိုဖြေရှင်းနိုင်ဖို့အတွက်ဘလို့အထောက်အထားတွေနဲ့အထောက်ပံ့ပေးရမယ်ဆိုတာလည်းပေါ်လွင်လာပြီ။နောက်ဆုံးဒီကိုယ့်ရဲ့ထောက်အထားတွေဒီပြဿနာကိုဘလို့မျိုးပြုဖြစ်နိုင်ပါလေဆိုတာလည်းပဲပေါ်လွင်လာပြီဖြစ်တဲ့အတွက်ကြောင့်ဒါပြဿနာဖြေရှင်းခြင်းရဲ့တဝက်ကိုပဲတဝက်လောက်တော့မှပြီးသွားပြီလို့ဒီလိုဆိုလိုတာပါဗျာ။ဒါကတော့သူတင်တဲ့ပြဿနာတစ်ခုမှာရှိနိုင်တဲ့လက္ခဏာတွေပေါ့နော်။နံပါတ်1ကသူတင်တဲ့ပြဿနာတစ်ခုမှာရှိနိုင်တာနံပါတ်1ကဘာလဲဆိုအခြေအနေတရားအခြေအနေတရားဆိုတာဘလို့အခြေအနေလဲ။နံပါတ်1စောရကတက်ထိုက်တဲ့အခြေအနေ။အမေကောမိထိုက်တဲ့အခြေအနေပေါ့နော်။မေကောမိထိုက်တဲ့အခြေအနေဆိုတာစောရကတက်ထိုက်တဲ့အခြေအနေဆိုတာဒီဟာနဲ့ပတ်သက်ပြီးတော့ကိုကစောစောကနေစိတ်ထဲမှာမရှင်းရင်မရှင်းမလင်းဖြစ်နေတယ်။ဟိုဖွင့်ဆိုချက်တစ်ခုနဲ့ပတ်သက်ပြီးတော့ကိုယ်စိတ်ထဲမှာမရှင်းမလင်းဖြစ်နေတာမျိုးမရှင်းမလင်းဖြစ်နေတဲ့ဆိုတာဒီဘာကြောင့်မရှင်းမလင်းဖြစ်တာလဲဆိုရင်ဖွင့်ဆိုချက်ကမရှင်းတာလားဖွင့်ဆိုချက်ကမပြည့်စုံလို့လားသို့မဟုတ်ကိုနားလေတာကမပြည့်စုံတာလားနားလည်းမလွှဲနေတာလားအဲအဲ့လိုအခြေအနေမျိုးဟာဒါစောကတက်ထိုက်တဲ့အခြေအနေပါပဲ။ကိုတကယ်နားလည်နေတာနဲ့တကယ်ရှိနေတာလေကမတူဘူးတခြားနေဖြစ်နေတယ်။ဒါဝင်ကိုနားလဲတာနဲ့တခြားသူတွေနားလဲနေတာကတခြားနေမတူဘူးဖြစ်နေတယ်။ဒါဆောကတက်တိုက်တဲ့အခြေအနေပါပဲ။ဘလို့လဲဘာကြောင့်လဲဆိုသလိုပေါ့။အဲ့လိုမျိုးဆောကတက်ရမယ့်အခြေအနေပေါ့နော်။
အချင်းကြီးကဒီလိုမျိုးခြေနေပါတဲ့နောက်တစ်ခုကကြတော့ဝိဝါဒကွဲနေတဲ့အချိန်အယူဆတစ်ခုနဲ့တစ်ခုပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဆရာတယောက်နဲ့တယောက်အယူဆတွေမတူကြဘူးအဲ့တော့ဒီနေရာမှာဒီလိုလိုဒီပြောကြရရင်အများကြီးရှိပါတယ်ဗျာဥပမာတစ်ခုဆိုကြပါစို့ဘဂန်ကိဘဂန်ကိုဘုရားဘာသာရောက်တာလာအလိုရထားလက်တဲ့ရှင်အာရဏကနေစပြီးတင်လာလို့ရောက်တယ်။ဒါဆိုရှင်အချင်းအလိုရထားမင်းလက်ထက်မတိုင်ခင်ကဘုရားဘာသာမရောက်ဘူးလား။ဘုရားဘာသာမရှိဘူးလား။ဟင်ဟင်ဟင်ပြောလာတော့ကုဘဂန်ကိမှာဘိက္ခုနီရှိလားမရှိဘူးလား။ရှိတယ်လို့ပြောတဲ့လူရှိတယ်မရှိဘူးလို့ယူဆတဲ့လူရှိတယ်။ကျောင်းသားလာမှရိပ်ပါလား။ပြန်တော့တော့ဒီအာနာပါနဟာဝိပဿနာလားသမာဓိလားဆိုရယ်ဒီလိုမျိုးအယူဆတွေရှိတယ်အဲတချို့ကကြတော့တရားအထုတ်တယ်ဆိုလို့ကျင်သမာဓိယန္တိကဟာလာသမထဟိုမှာမလို့ရင်ဝိပဿနာတွေမသွားနိုင်ဘူးလို့သမထပြီးမှဝိပဿနာကိုကူအောင်မယ်ဆိုတဲ့ဒီလိုယူဆတွေလည်းရှိတယ်အဲ့တော့ဒီလိုဝိပါဒကွဲနေတယ်ဆိုတဲ့အခြေအနေတွေကပြဿနာဖြစ်ဖို့အခြေအနေရှင်ပြောလို့ဒီလိုဆိုစာရင်ဖတ်တဲ့အခါမှာအဲ့လိုသတိထားပြီးတော့ဖတ်ကြည့်မယ်ဆိုလို့ရှင်ဝိပါဒကွဲနေတာလေတွေ့လိုက်ပါလေအဲ့လိုဝိပါဒကွဲနေတာလေဒီဆရာတယောက်နဲ့တယောက်တပားနဲ့တပားဆရာတော်တပားနဲ့တပားအယူဆတွေမတူဘူးဖြစ်နေတယ်ဆိုလို့ရှိရင်ဒါဒီဟာဒီပြဿနာဖြစ်တော့မယ်ပြဿနာအခြေအနေတစ်ခုပဲဒီလိုတွေ့ရပါလားဗျာအခြေအနေတစ်ခုကနောက်တစ်ခုကကြတော့အဲ့လိုစောလုံးကတက်ထိုင်တဲ့အခြေအနေဝိပါဒကွဲနေတဲ့အခြေအနေကဘယ်သူမှမသိသေးဘူးဘယ်သူမှလည်းမဖြေရှင်းသေးဘူးဘယ်သူမှလည်းမပြောသေးဘူးဒီလိုချင်လေသူများပြောပြီးသားအခြေအနေဆိုလို့ရှိရင်တော့ဒါသူတ္တနာဖြစ်လိုက်တဲ့အခြေအနေမဟုတ်တော့ဘူး။ဘာလို့ကိုဆိုစောတော့ဟိုဒီတော့ဟိုတော့ပြောနေတယ်ပဲ။အနုတ္တယမှာဥပတ္တိပင်ရှိတယ်မရှိဘူးလို့ဝိပါဒကွဲနေတယ်။အဲ့ဒါကိုအနုတ္တယမှာဥပတ္တိပင်ရှိတယ်မရှိဘူးဆိုတာတရားရောကပြောထားပြီးသားဖြစ်နေပြီ။ရှိတယ်လို့ပြောထားပြီးသားဟိုတက်တည်တက်ကြရအထာတာနဲ့ပြောထားပြီးသားဆိုလို့ရှိရင်တို့တော့ဒါအဖြေရှားအဖြေရှိထားပြီးသားဖြစ်နေပြီ။ဆိုတော့အဲ့ဒီအဖြေကိုပဲကိုကမချိုက်ဘူးဆိုလို့ရှိရင်ကတော့ပြန်ပြီးတော့လုပ်လို့ရသူထုတ်တဲ့အဖြေဒီကိုယ့်ရဲ့အမြင်ကိုသိထားတာနဲ့မတူဘူးကိုယ်များနေပါသေးတယ်ဆိုရင်ထပ်ပြီးတော့သူပြဿနာလုပ်လို့ရအဲအဲ့လိုဟာလာဒီဘယ်သူမှမဖြေရှင်းသေးဘူးဒီမိကုန်းကိုဘယ်သူမှဒီဝိဝါဒကွဲနေတဲ့ဟာကိုဒီလိုမျိုးရှိပါတယ်လို့ဘယ်သူမှမပြောသေးဘူးဘယ်သူမှလည်းအဖြေကိုမတည်သေးတဲ့အခြေအနေဆိုလို့ရှိရင်ဒါတို့ရောသူပြဿနာပြဿနာဖြစ်နိုင်တဲ့အခြေအနေပါဗျာသုတေသနာပြေသနာအဆင့်ရောက်နိုင်တဲ့အခြေအနေပါပဲ။ဟောဒီဟာလည်းပဲဒီတိတိတိထိုက်တယ်ဆိုတဲ့အခြေအနေလည်းပဲဒါအရေးကြီးပါလေဗျ။ဟုတ်လားစောရကတက်စရာရင်းတော့ရှိနေတယ်ဝိပါဒတွေတော့ကိုယ်ရနေတယ်။ဘယ်သူမှလည်းမသိသေးဘူး။ဒါပေမဲ့အဲ့ဒီဟာကိုသိတော့ဘာအကျိုးရှိမှာလဲ။မသိတော့ဘာတွေအကျိုးရောက်မှာလဲ။အဲ့ဒီအချက်ကတိတိတိထိုက်တဲ့အချက်ဖြစ်မှတိဖို့အတွက်ဒီလိုလိုအပ်တဲ့အခြေအနေမျိုးဖြစ်မှပြောမယ်ဆိုလို့ရှိရင်ဒီဝိပါဒကွဲနေတဲ့အခြေအနေစောကတက်တက်တဲ့အခြေအနေကအရေးပါတဲ့အခြေအနေဖြစ်ရင်ပေါ့နော်အရေးပါတဲ့သူကကမ္ဘာကြီးတစ်ခုပြောင်းသွားအောင်အရေးပါတာမဟုတ်နိုင်ငံကြီးတစ်ခုပြောင်းသွားအောင်အရေးပါတာမဟုတ်စာပေလောကဒီလိုကစာပေကိုခြေပြုတဲ့ဟိုသုတေသနအများဆုံးလုပ်ကြတာဆိုတော့စာပေလောကအတွက်အကျိုးပြုဆုံးတွေကပြုနိုင်လားတော့သမိုင်းဆိုလို့ရှိရင်လည်းပဲသမိုင်းဘုရားဘာသာသမိုင်းမြန်မာနိုင်ငံသမိုင်းအတွက်အကျိုးပြုဆုံးတွေကရှိလားမရှိလားဒါတော့ဘယ်လိုပြောတာပါဗျဟိုအကျိုးရှိတယ်မရှိဘူးဆိုတာကဟာလာဒီလိုသူတည်တနာလုံးလိုက်လို့ဟာလာအဲ့ဒီအတိုင်းဒီမြန်မာနိုင်ငံရဲ့ဒိန်းချင်းကြီးတွေရသွားမယ်ဒီလိုဒီလောက်ထိအောင်တော့ဒီလိုကဟိုမမျော်မှန်းဘူးဗျမျော်မှန်းလို့လည်းမရဘူးအဲ့တော့တိတိပြိတိုက်တယ်အရေးပါတယ်ဆိုတာကအဲ့လိုပြောတစုံတရာဟုတ်သူဆိုင်ရနေပေအတွက်ဘာသာရေးအတွက်တော့လားဒီစာပေလောကအတွက်တော်တော်များအစိုးရနေပင်အတွက်တက်ဆိုင်ရာနေပင်အတွက်အသိဉာဏ်တခုတင်ပြနိုင်တယ်ဒါဟာတော့ဒီ knowledge development ပေါ့နော်ဒီအသိဉာဏ်ကိုတွတ်တက်သွားတယ်ဆိုလို့ရှိရင်ဒါတွတ်တက်နိုင်ခြင်းရှိတယ်ဆိုလို့ရှိရင်ဒါအရေးပါတယ်သိသိသိထိုက်တယ်လို့ဒီလိုပြောရတာအဲ့တော့ဟုတ်ပြီသုတေသနပြဿနာမှာဒီလိုအခြေအနေရှိနေနိုင်ပါလေဟုတ်ပြီဒီလိုအခြေအနေရှိနေနိုင်တာနဲ့လို့လို့ရပြီလားဆိုအခုတပည့်တော်ပြောတဲ့အောင်ဆက်ပြီးတော့ပြောပါအကျိုးဆက်ကိုလည်းကြည့်ရပါမယ်ခင်ဗျာအဲ့ဒီဝိပါဒကွဲနေတဲ့အခြေအနေကို
စောရကတက်တိုက်တဲ့အခြေအနေကိုဘယ်သူမှမသိသေးတဲ့အခြေအနေကိုဒီလဲတည်တည်မာရင်းနဲ့သူတကယ်မလို့ဘူးဆိုလို့ရှိရင်မကောင်းတဲ့အကျိုးဆက်ကဘာဖြစ်သွားလဲဆိုဒီအကြောင်းအရာကိုဘယ်သူမှမသိတော့တဲ့အခြေအနေဖြစ်သွားတယ်နောက်တစ်ခုကကြတော့အခုဒီစောရကတက်တိုက်တဲ့အခြေအနေကိုရှင်းရှင်းလင်းလင်းသိလိုက်ရမယ်ဆိုလို့ရှိရင်ဆိုတော့အခုလိုမျိုးနဲ့ဆံရနေပေအတွက်အစုံတစ်ခုသောအကျိုးရှိနိုင်တယ်မတည်ဘူးဆိုလို့ရှိရင်တော့အကျိုးမဲ့တစုံတရာဖြစ်သွားနိုင်တယ်အဲ့လိုအကျိုးဆက်မျိုးလေးပဲရှိဖို့လိုပါတယ်ဖြစ်ဖို့လိုရှိတည်ရှိနေဖို့လိုပါတယ်ပေါ့ဆိုတော့ဒါကြောင့်မလို့ပြောရမေခွန်တိုင်းကပြဿနာအဆင်မရောက်ဘူးဆိုတာအဲ့ဒါကိုပြောတာပါမေခွန်တိုင်းဒီကိုမီးလိုက်တဲ့မေခွန်ဒီအရေးပါတဲ့မေခွန်ဖြစ်ဖို့လိုပါတယ်ဘလို့မေခွန်မျိုးလဲဆိုလို့ဒီဟာကိုဖြေလိုက်ဒီမေခွန်ကိုဖြေလိုက်လို့အစိုးတကူသောအကျိုးရှိလာနိုင်တယ်အကျိုးဆိုတာဒီလိုပြောဒီလိုခဏခဏပြောတယ်နော်ဒီလိုသုတေသနရဲ့အကျိုးဒီဟာလာဒီဒဇုံတစ်ခုကိုပြောင်းလဲတင်လိုက်ဖို့အထီးမဟုတ်ဘူးအသိဉာဏ်တစ်ခုပေါ်ထွက်လာဖို့အသိဉာဏ်တိုးတက်လာဖို့ဒီအကျိုးတော့ပဲရှိနိုင်ပါတော်တော့အလားဒီလက်တွေ့ applying research လို့ခေါ်တဲ့ဒီဓာတ်ကွက်ကနေမှသုတေသနလုပ်နေတာဒါတွေကကြတော့ဒီသုတေသနရက်လက်တွေကကြတော့ဟလာဆေးဒီ medical science ဆေးသိပ္ပံဆိုလို့ရှိရင်လည်းဆေးလောကအတွက်ပြောင်းလဲသွားနိုင်တယ်ဒီလိုလိုကတော့စာပေကိုအခြေပြုတဲ့သုတေသနဆိုတော့စာပေလောကအတွက်ပဲအကျိုးရှိမှာပေါ့ဗျာဘာသာရေးကိုအခြေပြုတာဘာသာရေးလောကအတွက်တော့အကျိုးရှိမှာပေါ့ဗျာဒါဒါတို့တို့ဒီသုတေသနပြဿနာတစ်ခုမှာရှိတဲ့ရှိထိုက်တဲ့လက္ခဏာတွေဖြစ်ပါလိမ့်ကြအဲ့တော့ဒီမှာအခြေအနေတွေကိုတို့တို့ပြောတဲ့အခါမှာစောရကပြတ်ထက်တဲ့အခြေအနေဝိပါဒကွဲပြားတဲ့အခြေအနေအဲ့တော့အနုတ္တယမှာဥပတ္တိပဲရှိတယ်လို့ယူဆတာရှိတယ်လို့မရှိဘူးလို့ယူဆတဲ့လူလည်းရှိပါတယ်အဲ့တော့ဒီနှစ်ခုဟာတို့တို့တစ်ခုနဲ့တစ်ခုစံကျင်မဲ့ဖြစ်နေတာဝီရောဒီဖြစ်နေပါလေ။ဒါဆိုလို့ရှိရင်သုတေသနပြဿနာဖြစ်တတ်တဲ့အခြေအနေပါပဲ။အဲ့တော့ဒါလေးလည်းတူတူပါပဲ။ပါဠိဘာသာနဲ့မဂ္ဂရီဘာသာတူတာမတူဘူးလားပေါ့နော်။ဟိုတူတယ်လို့ယူဆတာကြီးတယ်မတူဘူးလို့ယူဆတာကြီးတယ်။ဟလာတတ်တဲ့ငါမပါမနဲ့ရံခံကောင်းတယ်။တချို့ကလည်းမခံကောင်းဘူး။ပြီးတော့သင်္သလို့စားခြင်းကကုသိုလ်ရတယ်တချို့ကလည်းမရဘူး။ပကံကိမဘိက္ခုနီမရှိတယ်မရှိဘူး။ဟလာမေတ္တာအဖို့ခံရသူကမသိတော့လည်းပဲမေတ္တာတက်ရောက်တယ်မေတ္တာပုဂ္ဂိုလ်ကမသိရင်မေတ္တာမသိရဘူးဒီလိုမျိုးသဘောတရားတရားသဘောတွေနဲ့ပတ်သက်လို့ပဲဖြစ်ဖြစ်စာပေနဲ့ပတ်သက်လို့ပဲဖြစ်ဖြစ်သဘောထားတွေကွဲလွဲနေတယ်ဆိုလို့ရှိရင်ဒါသည်သူတေသနာပြက္ခဏာဖြစ်နိုင်တဲ့အခြေအနေပါပဲဗျာကျွတ်တယ်ဒါမို့စာရီဖတ်တဲ့အခါမှာ critical thinking နဲ့ဖတ်ရပါတယ် critical thinking ဆိုတာဒီလိုမျိုးရှင်ပြတော့ရှေ့ကလူတွေဒီလိုတော့အခုလက်ရှိအများကြီးတည်နေတဲ့အသည့်အပေါ်မှာဘာဖြစ်လို့အဲ့ဒီလိုမျိုးယူဆတာလဲအဲ့လိုမျိုးယူဆတာဘုရားအာဘောကြကိုဘလောက်နှိစက်တယ်လဲဟုတ်ဘောဟုတ်သလားဆိုတဲ့အဲ့လိုစူးစမ်းခြင်းနဲ့စိတ်မျိုးကိုအခြေခံပြီးတော့စာဖတ်ရပါတယ်အဲ့တော့ပြောရမယ်ဆိုလို့ရှင်ဘာကြောင့်လဲဘလို့လဲလို့စာရေးဖတ်တဲ့အခါမှာဟာလားဘာကြောင့်လဲဘလို့လဲဆိုတဲ့မေးခွန်းမျိုးမေးဖို့အတွက်မထွတ်ဆုံးပါလေဗျာကိုယ်စင်ရသမားကြီးတာလဲစာဖြစ်နေပါသည်အဲ့ဒါရှင်းရှင်းစီရတော်ကြီးရေးထားတဲ့စာဖြစ်နေပါလေသူတို့ကိုစော်ကားတာမဟုတ်ပါဘူးဘာကြောင့်လဲဘယ်လိုလဲဘာကြောင့်ဒီလိုပြောတာလဲဆိုတော့မေးခွန်းမျိုးမေးဖို့အတွက်အသည့်ဖြစ်နေတဲ့အနေအထားမျိုးနဲ့စာကိုဖတ်ပါဗျအဲ့ဒါဆိုလို့ရှင်ပြောလို့ဟလာဒီသူတေသနာပြဒနာတွေတွေ့လာနိုင်ပါလေအဲ့ဒါဒါဟာဒီလိုသူတေသနာပြဒနာဖြစ်နေတဲ့အခြေအနေဝီရောနည်းဆိုတာလေတော့ပြည့်ပြည့်ပါလေ။ဟောအဲ့တော့ question မေကွန်သူရိဒနာမေကွန်ယာယီအပြေသူရိဒနာပြဿနာဒီလိုဆင်းတဲ့ process ကသွားပါလေဗျာ။ကဲဦးမိဒါသူညင်ပြောတော့အခုသူရိဒနာပြဿနာဆိုတာဘာလဲဆိုတာပြောခဲ့ပြီးပါပြီ။သူရိဒနာပြဿနာဆိုတာအာဒီမင်းတဲ့မင်းတိုင်းကစောရကတက်တိုက်တဲ့အခြေအနေမျိုးမှာအရေးပါတဲ့အရေးပါတဲ့မေကွန်မျိုးဟာဒါသူရိဒနာပြဿနာအဲ့ဒီသူတေသနာပြဿနာဟာတကယ်သူတေသနာကျန်းရတဲ့ကမှာတကယ်ဖောင်ဒေးရှင်းတစ်ခုပါပဲအလုံးကိုအရေးပါပါတယ်ဒါတွေတို့သိခဲ့ပြီပါပြဲဦးမိဒါဆိုလို့ရှိရင်သူတေသနာပြဿနာတိဆောက်တဲ့ကမှာအခုဒီမှာပြောဆို question ရှိတယ်
ရာရည်တွေရှိတယ်ပြီးတော့မှပြဿနာပါဗျပြဿနာတိဆောက်တဲ့နမူနာလေးကြည့်အောင်ပါပြဿနာဘာမှဖြစ်ဖြစ်မဟုတ်တော့ဘဂံကိဘုရားဘာသာကြီးစင်ကြယ်သောထေရဝါဒဘုရားဘာသာဖြစ်ပါသလားဒါမေးခွန်းပါဗျကဲအဲ့ဒီမေးခွန်းကိုတပည့်တော်ကရာကြီးအဖြစ်အနေနဲ့ခံမှန်းပြရာကြီးအဖြစ်အနေနဲ့ထုတ်လိုက်ပါတယ်ဘဂံကိဘုရားဘာသာကြီးစင်ကြယ်သောထေရဝါဒဘုရားဘာသာဖြစ်ပါတယ်အဲ့တော့ဒီကောင်းစဉ်နဲ့မေဖို့နဲ့ကောင်းစဉ်ကိုဒီဒီအဖြေတစ်ခုကိုကြည့်ပါလေအပိုင်းနှစ်ပိုင်းရှိပါလေဗျတစ်ပိုင်းကတော့ဗကံကိဗုဒ္ဓဘာသာရဲ့နောက်တစ်ပိုင်းကတော့စင်ကြယ်တဲ့ထေရဝါဒဗုဒ္ဓဘာသာနှစ်ပိုင်းရှိပါလေဗျအဖြေမှာလည်းပဲအတူတူပါပဲဗကံကိဗုဒ္ဓဘာသာရဲ့စင်ကြယ်တဲ့ထေရဝါဒဗုဒ္ဓဘာသာအဲ့တော့ဗကံကိဗုဒ္ဓဘာသာဆိုတာကတစ်ပိုင်းစင်ကြယ်တဲ့ထေရဝါဒဗုဒ္ဓဘာသာဆိုတာကတစ်ပိုင်းဒီနှစ်ပိုင်းဟာဘလို့ဆက်ဆက်တလေဆိုတာကိုတပည့်တော်ကဟိုမေဂွန်တက်ထုတ်လိုက်ရင်အဲ့ဒါဒီသုတေသနာပြဒနာဖြစ်ပါလေအဲ့တော့ဒီကျတော့ရာယီရဆိုပြတာတဲ့စင်ကြယ်တဲ့ဘုရားဘာသာဟာဟော sorry ဗကံကိဘုရားဘာသာစင်ကြယ်တဲ့ဒိဋ္ဌဝါဒဘုရားဘုရားဘာသာဖြစ်ပါတယ်လို့ပြောတယ်ဒီအစ်စ်ကြည့်အောင်ပြဒနာပြောတယ်ဟုတ်ပြီဒါဆိုလို့ရှိရင်တို့တော့ဆက်ပြီးတော့မေးမယ်ဘာကြောင့်ဗကံကိဗုဒ္ဓဘာသာစင်ကြယ်သောထေရဝါဒဗုဒ္ဓဘာသာကိုဆိုနိုင်ပါလေ။အဲ့ဒီဘာကြောင့်ဆိုတဲ့စကားလုံးလေးဟာအရေးကြီးပါလေဗျ။ဆုံးမကဒီလိုပြောခဲ့တယ်ဗကံကိဗုဒ္ဓဘာသာရဲ့စင်ကြယ်သောထေရဝါဒဗုဒ္ဓဘာသာရဲ့ဒီနှစ်ခုကြားမှာဆက်ဆက်ပေးလိုက်တာဒီဘာကြောင့်ဆိုတဲ့မေးခွန်းပါပဲ။ဘာကြောင့်ဆိုတဲ့မေးခွန်းပါလဲ။အဲ့တော့ဘာကြောင့်ဆိုတဲ့မေးခွန်းကဗကံကိဗုဒ္ဓဘာသာနဲ့စင်ကြယ်သောထေရဝါဒဗုဒ္ဓဘာသာဆိုတဲ့ဒီနှစ်ခုကြားကအဆက်ဆက်ကိုတပည့်တော်ကမေးခြင်းဖြစ်ပါလေဗျာ။ဒါကြောင့်မို့ဒါသည်သူတေသနာပြဒနာ။ဆိုတော့ကမေးခွန်းအရှင်းလုံးကတော့ဗကံကိဘုရားဘာသာရဲ့စင်ကြယ်တဲ့ဒိဋ္ဌဝါဒဘုရားဘာသာဖြစ်မှသလားလို့မေးတော့ဖြစ်တယ်။ဒါမို့ရင်မဖြစ်ဘူး။ဒီလိုဖြေတွေ့ရ။အခုပြဒနာအဆင့်ကြတော့ဖြစ်တယ်မဖြစ်ဘူးလို့ခေါင်းကြီးအဖြေပေးုံနဲ့မရတော့ဘူး။ဘာကြောင့်ဗကံကိဘုရားဘာသာစင်ကြယ်တဲ့ဒိဋ္ဌဝါဒဘုရားဘာသာဖြစ်ပါလဲ။ဘာကြောင့်ဆိုတဲ့မေးခွန်းကိုဖြေနိုင်ဖို့လည်းလူတို့မလုပ်ရမှာလဲထပ်ပြီးသုတေသနာလုပ်ရမယ်သုတေသနာလုပ်ပြီးတဲ့အခါကျတော့မှဒီလိုတို့ကအဖြေထုတ်ရမှာဒါကြောင့်ဗကံကိဗုဒ္ဓဘာသာစင်ကြယ်တဲ့ထေရဝါဒဗုဒ္ဓဘာသာလို့ငါပြောတာပါအဲ့ပေါ်ဒီဘာကြောင့်ဆိုတဲ့စကားလုံးကဒီသားလေသုတေသနာပြဒနာစစ်စစ်ဖြစ်ပါလေဗျအခုဒီမှာလည်းစောစောကဒီလိုတို့ကပြောခဲ့တယ်အဲ့ကျဲဥဒိချက်တွေကဟိုမေခွန်းမှာတော့လည်းပြောခဲ့တယ်ဒီ hypothesis မှာလည်းပဲပြောခဲ့တယ်အခုသုတေသနာပြဿနာအရှင်းရောက်တဲ့အခါကျတော့မှတကယ်ဂျူရိုဒီသုတေသနာရဲ့ဂျူရိုကျဲဥဒိချက်ကဒီမှာအရှင်းပေါ်လာပါပြီဗျဘာကြောင့်ဗကံကိဗုဒ္ဓဘာသာကြီးစင်ကြယ်တဲ့ထေရဝါဒဗုဒ္ဓဘာသာလို့ဆိုနိုင်ပါတယ်ဆိုတော့ဘာကြောင့်ဆိုတဲ့မေခွန်းကိုဖြေနိုင်ဖို့ဒီတပည့်တော်ရဲ့တကယ်ဥဒိချက်ဖြစ်ပါလေဗျကျန်ရတဲ့ခါကြလို့ရင်အရှင်ဘုရားကြီးရမှာဒီအဲ့ဒီဘာကြောင့်ဆိုတဲ့မိကုံးကိုဖြေနိုင်ဖို့အတွက်ပဲကြီးရမှာဒီလိုတော့သုံးတဲ့အထောက်အထားတွေအချက်လက်တွေဆိုတာလေးပဲအဲ့ဒီဘာကြောင့်ဆိုတဲ့မိကုံးကိုဖြေဖို့အတွက်အထောက်ကူပြုတဲ့အချက်လက်အထောက်အထားတွေကြီးပဲတို့သုံးရမှာပါဗျာဒီဘာကြောင့်ဆိုတဲ့မိကုံးကိုဖြေဖို့အတွက်အထောက်ကူမပြုတဲ့စာတွေဆိုလို့ရေတို့ထည့်ရေးစရာမလိုပါဘူးဗျာဘလောက်ပဲကောင်းလာတဲ့ဇာတ်လမ်းပဲဖြစ်နေပါစေဘလောက်ပဲကောင်းတဲ့အစိုးမင်းကြီးပဲဖြစ်နေပါလေဘလောက်ပဲလူစာပတ်သူတွေအကျိုးရှိနိုင်ပါတယ်ဆိုတဲ့အထောက်ဒီဟိုဖယောင်းဝန်စကားဖြစ်နေပါလေဘာကြောင့်ဆိုတဲ့မိကွန်ဖြေဖို့အတွက်အထောက်ပံ့မဖြစ်ရင်ထည့်ရေးနေရကိုမလိုပါဘူးဗျဘာဖြစ်လို့လဲဆိုတော့ဘလောက်ပဲကောင်းနေပါလေအဲ့ဒီကောင်းနေပါလေဆိုတာဒီညီတို့ရဲ့ဇက်ကူဒီချက်ကိုသွားဖို့ရောက်ဖို့အတွက်အထောက်ပံ့မဖြစ်လို့ပါဗျာဒီဘာကြောင့်ဆိုတဲ့မိကုံဖြေဖို့အတွက်အထောက်ပံ့မဖြစ်လို့ပါဗျာဒီလိုလို့ကပါလဲဘာကြောင့်ဆိုတဲ့မိကုံဖြေကျင်တာဟုတ်ဗျာအဲ့တော့ဒါဟာပြဿနာအစဉ်ပြဿနာတိကျောက်တယ်ဆိုတာဒီဟာပါပဲဗျာဟောပြီဒါကတပည့်တော်ကဒီဗကံကိဗုဒ္ဓဘာသာနဲ့စင်ကြယ်တဲ့ဒိဋ္ဌဘာသာဗုဒ္ဓဘာသာဖြစ်ပါသည်လို့ဒီအစိုးပြုတော့ကဒီတော့ကယာယီအဆိုးနေတဲ့ခံမှန်းပြီး hypothesis နဲ့အဲ့လိုအဆိုးပြုတ်ထားခဲ့လို့ဒီပြဿနာနဲ့သွားတာအဲ့ဒီလိုမဟုတ်ဘဲနဲ့ဒီတော့ကစန့်ကျင်တဲ့ hypothesis
ဗကံကိဗုဒ္ဓဘာသာဒီဝရဗုဒ္ဓဘာသာမစစ်ပါဘူးဆိုတော့ယာယီရဲ့ဒီဟိုက်ပိုသီစစ်ထုတ်ထားမယ်ဆိုလို့ရှိရင်ကြတော့ဘာကြောင့်ဗကံကိဗုဒ္ဓဘာသာစင်ကြယ်တဲ့ဒီဝရဗုဒ္ဓဘာသာမဟုတ်လို့ဆိုနိုင်ပါသလဲဆိုတော့ဥတီချင်းနဲ့သွားမှာပါ။ခေါင်းစဉ်ကအတူတူပဲမိကုံးကအတူတူပဲ hypothesis ကွာသွားတာနဲ့ပြဿနာလည်းကွာသွားပါလိမ့်မယ်။ဟုတ်ပြီ။အဲ့တော့ဒါဆိုလို့ရှိရင်ဒီလိုတော့ကမိကုံးဒုတိယနာမိကုံးမှာတော့ကပေါ့နော်။ဒုတိယနာမိကုံးမှာတော့ကဒီလိုရဲ့တုတ်ပြည့်ဒီလိုရဲ့ဒီကောင်းတဲ့ဒီလိုရဲ့မိကုံးကိုတံပိုးဖြတ်ခဲ့တယ်လို့ပဲ evaluate လုပ်ခဲ့တယ်လို့ပဲအခုသူတိတ္တရာပြဿနာကိုလည်းပဲပြောလို့တံပိုးဖြတ်ကြည့်လို့ရပါလားဗျာတံပိုးဖြတ်ကြည့်တဲ့အခါကျတော့ဒီမိကုံးလေးသုံးခုကိုဖြေရမှာပါဗျာ what are you studying ဘယ်ဘာကိုလေ့လာနေတာလဲ what's your objective မင်းရဲ့ဥဒိချက်ကဘာလဲ what's your aim မင်းရဲ့ညွန်မှန်းချက်ကဘာလဲအပြည့်လို့ပြဿနာအရှင်ရောက်လာပြီဆိုလို့ချင်းကိုယ့်ရဲ့ဥတီချက်တွေကိုယ့်ရဲ့အိမ်နေရာပေါ်လွင်းလာရပေါ်လွင်းလာရမယ်ပြအဲ့တော့ဒီမိကုံး၃ခုမှာနံပါတ်၁ကဘာဝင်မိတာလဲဆိုလို့ချင်းခေါင်းစဉ်ကိုမိတာဖြစ်ပါတယ်နံပါတ်၁ကဘာဝင်မိတာလဲဆိုလို့ချင်းကိုယ့်ရဲ့ကျန်းဥတီချက်ကိုမိတာဖြစ်ပါတယ်နံပါတ်၃ကတော့ကိုယ့်ရဲ့မျှော်မှန်းချက်ကိုမိတာဖြစ်ပါတယ်ဒီလိုတော့ဒီ question မှာ question မှာ question ကိုတံဖို့ဖြတ်တော့ကဖြတ်ခဲ့တဲ့နေထားမျိုးပါဘူး။အဲ့တော့ဒီဟာသုံးခုကိုတို့လို့ဖြေကြည့်ပါဘူး။အဲ့တော့ this is a detailed study of the history of Buddha and Bhagavan of Dhamma. နံပါတ်1မိကုံးဘာအကြောင်းကိုလေ့လာတာလဲဆိုလို့ရှိရင်ဓမ္မနိုင်ငံဗုဒ္ဓကိဗုဒ္ဓဘာသာသမိုင်းအကြောင်းကိုအသေးစိတ်လေ့လာနေတာပါ။ဒါဒီလိုရဲ့ခေါင်းစဉ်ပဲ။ဟုတ်ပြီဒါဆိုလို့ရှိရင်What is your objective? The main objective of the study is to find out whether it is a pure or genuine Theravada Buddhism or not. We can give Buddha Bada, Theravada Buddha Bada, Sinjayadana, Sinjayadana Theravada Buddha Bada, Sisi Pshitala Mephipula Dada Gu, Potoku Dada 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 Objective Dada Dada Dada. Pira Nazung Vengwa Dada Dada, our intention is to present a true history and an excellent value of the Buddhism and Bhagavad. Hala Bhagange Buddha Bada ye tamai aman ne Buddha Bada ye deke amakan tanbu ko kaw mon ne tanbu ko tin ja nai bo wa kinu lo ye intention intention so aim ba be. Hala dui lo mya tuditana pyatana a set yauk bi so lo shin dui lo chan ye ဟလာ objective လေးပေါ်သွားပါပြီ aim လေးပေါ်သွားပါပြီဒါဆိုလို့ရတော့ဘယ်လမ်းကိုဘယ်ကိုဥတည်ပြီးတော့ဘယ်လိုရင်မျိုးနဲ့ဘယ်လိုလမ်းကြီးနဲ့သွားရမယ်ဆိုတာသိနေပြီးသားဖြစ်တဲ့အတွက်ကြောင့်ဒါကြောင့်မို့စောစောကဒီဆရာဆရာတွေပြောခဲ့တာပြဿနာခုတစ်ခုကိုတည်တည်ကြာကြာစဉ်းစားရတည်ဆောက်ပြီးပြီဆိုလို့ရှိရင်တော့အဲ့ဒီပြဿနာဖြေရှင်းခြင်းအတွက်တဝက်ပြီးပါပြီတဲ့ကိစ္စတဝက်ပြီးသွားပါပြီတဲ့ဒီလိုဆိုခဲ့တာဖြစ်ပါဗျာ။ကျေဘီအဲ့ဒါဆိုလို့ချင်းဒီလိုတော့ဟိုးရှေ့မှာတော့ကဒီသူတေသနာဘောင်းတစ်ခုရဲ့ characteristic ဆိုပြီးတော့ပြောခဲ့တာရှိပါတယ်ဗျ။အော်အဲ့ဒါကဒီမှာမဟုတ်ဘူးဒီလိုလေဒီမှာပြောခဲ့ပါလေ။အဲ့ဒါဒီမှာနံပါတ်၄လက္ခဏာမှာသူတိတရာသောတစ်ခုမှာရှင်းတဲ့ရှင်းတဲ့နံပါတ်၄လက္ခဏာမှာမပြောလဲဆိုလို့ရှင်။ Divides main problem into sub problem ။ဘာနာပြဿနာကနေပြီးတော့စင်ပွားပြဿနာတွေကိုခွဲခြားပြီးတော့ထားရမယ်ဒီ။ဒီဆက်စပ်ပြီးတော့ခွဲခြားခွဲထားပါလေ။
ဒီသုတေသနာကောင်းတွေရဲ့လက္ခဏာဆိုတဲ့ထဲမှာတော့ကပြောခဲ့တယ်ကနံပါတ်၄ပါပဲ။ဒါပြောတော့ဟိုးဆောဝတ်ဒီတဏ္ဍဆတော့ကပြောခဲ့သုတေသနာကောင်းလို့ဆိုတာဗရဏပြဿနာကနေပြီးတော့စင်ပွားပြဿနာတွေခွဲခြားထားရပါတယ်တဲ့ခွဲခြားထားရပါတယ်။အဲ့တော့ဒီဟာလေးကိုလေ့တော့အခုပြောမှာဖြစ်ပါမယ်။တူရတော့ဒီသူတိတနာမေကုံမေတော့ကလေပဲအဲ့သူတိတနာမေကုံကိုဗရဏမေကုံကနေပြီးတော့စင်ပွားမေကုံနေစင်ပွားမေကုံနေဆိုတာတူရတော့ခွဲခဲ့ပါလေဗျာအခုဒီမှာလည်းပဲအဲ့ဒီလိုပါပဲဒီသူတိတနာပြဿနာမှာလည်းအဲ့ဒီလိုပါပဲ main problem ကနေပြီးတော့ sub problem တွေဆိုတာခွဲထားရပါမယ်ဗျာတကယ်တော့ဒါမဖြစ်တော့ပါဘူးသုတေသနာမေးခွန်းတုန်းက main question ဒီသုတေသနာပြဿနာမှာ main problem ဖြစ်လာပါတယ်အဲ့ဒါသုတေသနာမေးခွန်းမှာတော့ကဒီ sub question တွေဒီသုတေသနာပြဿနာကြတော့ sub problem တွေဖြစ်လာတယ်အခုဒီဟာကိုကြည့်ပါဗျာ main problem ကဘာလဲဆိုတော့ဘာကြောင့်ပကံကိဗုဒ္ဓဘာသာတွေစင်ကြယ်သောထေရဝါဒဗုဒ္ဓဘာသာကိုဆိုနိုင်ပါတယ်ဒါဒီ main problem ဖြစ်ပါတယ်အဲ့ဒီ main problem ကိုဖြေတယ်မှုအတွက်ဆိုလို့ရှိရင် sub problem sub sorry the problem ပါဗျာဖွင့်ခြင်းပေါ့ sub problem တွေပြန်ပြီးတော့ထုတ်ထားရပါတယ်ဗျာရောထားပါဘူးအဲ့တော့ sub problem တွေဆိုတာစင်ပွားပြဿနာတွေဆိုဘာကြောင့်အရေးကြီးလို့လွန်ဖို့မှုအားနည်းနေဆိုနိုင်ပါသလဲဟိုရှေ့မိကုံးမှာတော့ကတော့သူကအရေးကြီးလို့လွန်ဖို့ဘယ်လောက်ရှိသလဲတံမေးကောဘုရားတနာကြတော့ဘာကြောင့်အရင်ကြီးတို့လွတ်မှုမှုအားနည်းလာသည်ဆိုနိုင်ပါတယ်ဒါကတပည့်တော်ကအဲ့ဒါစင်ကြယ်တဲ့ဒေတာဝါဒဘုရားဘာသာဖြစ်ပါတယ်ဆိုတဲ့ဒီယာယီခံမထားတဲ့အဖြစ်ဘုကိုဥတည်ပြီးတော့သွားတာဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးပြဿနာတည်ဆောက်တာပဲဘာကြောင့်အရင်ကြီးတို့လွတ်မှုမှုအားနည်းသည်ဆိုနိုင်ပါတယ်ဘာကြောင့်အလားရိုးရကိုယ်ဝယ်ယုံကြည်မှုနှမ်းမှုမှုအားနည်းသည်ဆိုနိုင်ပါတယ်။ဘာကြောင့်ဟိန္ဒူနှမ်းမှုမှုမရှိဘူးဆိုနိုင်ပါတယ်။ဘာကြောင့်မဟာယာနဂိုင်းရဗကန်တို့မရောက်ဆိုနိုင်ပါတယ်။ဘာကြောင့်တဏှာဝါရိုက်တရားမှုအားနည်းသည်ဆိုနိုင်ပါတယ်။ရှင်ပြားတို့ကျင်းရတဲ့အခါမှာအဲ့ဒီဘာကြောင့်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 ဆိုတဲ့မေးခွန်းကိုဖြေဖို့လေ။ဒါကြောင့်ဟောဒီအထောက်ထားကြောင့်ဟောဒီအကျိုးကြောင့်ဒီလိုရှိတဲ့အတွက်ကြောင့်အကြီးကြီးတွေရဲ့နှမ်းမှုမှုအားနည်းတယ်လို့ဆိုပါတယ်။အဲ့ဒါဒီလိုထောက်ထားနေရှိတဲ့အတွက်ကြောင့်ရိုးရကုန်းကွယ်ယုံကြည်မှုကအားနည်းသွားတယ်လို့ဆိုပါတယ်ဒီလိုထောက်ထားနေရှိတဲ့အတွက်ကြောင့်ခင်ဗျလွမ်းမှုမှုမရှိဘူးလို့ပြောတာပါအဲ့ဒါဟောဒီလိုမျိုးအကျိုးကြောင့်ဆက်ဆက်ယုံကြည်ရှိတဲ့အတွက်ကြောင့်အဲ့ဒါဒီလိုထောက်ထားနေခိုင်ပါတဲ့အတွက်ကြောင့်မဟာယာနဗုဒ္ဓဘာသာပုဂံကိုမရောက်ဘူးလို့ပြောတာပါအဲ့ဒါဒီထောက်ထားကိုကြည့်ပြီးတော့ဒီထောက်ထားနေရှိတဲ့အတွက်ကြောင့်တဏှာဝါဒတရားမှုအားနည်းတယ်လို့ပြောတာပါဆိုပြီးတော့ဘာကြောင့်ဆိုတဲ့မေးခွန်းကိုဖြေသွားမှာပါဗျာအဲ့တော့ကျန်းရတဲ့အခါမှာဒီလိုတော့အခုဒီ sub problem တွေကိုဖြည့်ရှင်းလိုက်တာနဲ့ automatically main problem ကဖြည့်ရှင်းပြီးတော့တခါလေဖြစ်သွားနိုင်ပါတယ်ဗျာအဲ့တော့ကျန်းရတဲ့အခါမှာအခုဒီမှာ sub problem ဘယ်လိုရှိလဲဆိုတော့1 2 3 4 5ခုရှိတယ်sub problem ငါးခုရှိတယ်ဆိုလို့ရှင်ပြောလို့ဒီဟာလာဒီ number 1 sub problem ဒီ chapter 1ဒါမျိုးရှိမှ introduction ပါမယ်ပေါ့ဗျာအဲ့ဒီ introduction နဲ့မှာဘာတွေရေးရမှာလဲဆိုလို့ရှင်ဟာလာဒီဒီကောင်းတင်နဲ့ပတ်သက်ပြီးတော့နောက်က background ကြောင့်ရေးရမယ်ပြီးလို့ရှိရင်ဟာလာဒီကျမ်းရဲ့ဒီကျမ်းကိုဒီ scope level ဘယ်လိုမျိုးသတ်မှတ်ထားပါလဲဆိုတာပြောရမယ်ပြီးလို့ရှင်ဒီကောင်းရင်ဒီအကြောင်းရာဘလောက်အရေးပါပါတယ်ဆိုတာကို significance of the study တော့ပြောရပါမယ်ပြီးတော့ methodology ဟာဘယ်လိုထောက်ထားတွေကိုဘယ်လိုပုံစံမျိုးနဲ့စုပြီးတော့ဘယ်လို analyze လုပ်ထားပါတယ်ဆိုတာ methodology ကိုပြောရပါမယ်ဟာရေးတဲ့ပြောတဲ့ကောင်က competitive လားဘာလားညာလားတက်တယ်မြင်ဒါကိုပြောရမှာဖြစ်ပါတယ်ဒါညီတန်းမှာအဲ့ဒီအကြောင်းတွေပြီးတော့မှာ literature review ပြောရပါမယ် literature review ဆိုဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဘယ်ဆရာတွေကတော့ဒီလိုမျိုးပြောတာပါလေ။ဘာလို့မပြောရသေးပါဘူးလို့။ပြီးတော့အဲ့ဒီ introduction နဲ့မှာပြောရမှာဆိုတော့ research problem ဟာဘယ်လိုပါဆိုတာကို research problem ကိုဖော်ပြထားပါမယ်။ဒါ introduction မှာပြောပါ။ introduction ဒီ
များကြီးတယ်ဆိုလို့ရှိရင် introduction ကို chapter 1အနေနဲ့ထားတာလည်းရှိပါတယ်အဲ introduction မှာပြောကြတဲ့အရာတွေလည်းရှင်းပြကြတဲ့အရာတွေဆိုလို့ရှိရင် introduction ကို chapter 1အနေနဲ့ထားအခုဒီက sub question 1ဒီ chapter 2 sub question 2ဒီ chapter 3 sub question 3ဒီ chapter 4 ဒီ sub question 4ဒီ chapter 5 sub question 6ဒီဟုတ်လားဒီ chapter 5 dan the chapter 6ပေါ့နော်အဲဒီလိုပုံစံမျိုးနဲ့ပေါ်တဲ့ကမှာဒီခေါင်းစဉ်ကိုဒီပြဿနာနဲ့ဒီလိုတော့ chapter 6ခုနဲ့ဖြည့်ရှင်းပါတယ်ဗျာ chapter ဒီလိုရဲ့အကြမ်းမှာ chapter 6ခုရှိပါဘူးအော်နောက်ဆုံးကြတော့ conclusion ဆိုတဲ့ chapter တစ်ခုထည့်လိုက်မယ်ဒါဆိုလို့ချင်း chapter အခန်း9ခန်းရှိပါတယ်အဲ့တော့ဒီခေါင်းစဉ်နဲ့ဒီပြဿနာကိုဖြည့်ရှင်းဖို့လည်းဒီလိုတော့ကအကျမ်းကိုအခန်း9ခန်းနဲ့ဖွဲ့စည်းပြီးတော့ရည်သားတင်ပြရတာဖြစ်ပါလေ အဲ့တော့ဟုတ်ပြီဗျာဒီလိုဒီပြဿနာဆိုတဲ့အခက်ကဏ္ဍတော့သိတော့မပြီးသေးဘူးဗျာဒီလိုဒီညလေးမှာခဏနားပြီးတော့အဲ့တော့ခုတပြီတော့ပူချသွားတာတွေနဲ့ပတ်သက်လို့ကျွန်တော်တို့ဗာမြန်မေကုန်းထုတ်ပြန်ရှိသေးတယ်ဗျ။အခြေတဝန်းမဟုတ်ဘူးအချင်းချုပ်ပဲ။အချင်းချုပ်ပဲ။ပြီးတော့နောက်တစ်ခုကဒီ problem statement အခုပြောနေတဲ့ဒီ site problem statement ကိုအဲ့ဒါဒီ level ကနေပြီးတော့ကျဲတဲ့ဒီ area ကနေပြီးတော့တိကျတဲ့ property ပြဿနာတစ်ခုစင်တီရောက်သွားအောင်ဒီအချင်းချုပ်ပြီးတော့ပြောပြရအောင်။ကျေးဇူးပါဗျာ။ပြီးတော့နောက်တစ်ခုကဒီ hypothesis လို့ခေါ်တဲ့ယာယီအဖြစ်ဘလို့ဒီယာယီတရားမျိုးတော့ဘလို့မျိုးမြုံမှန်းချက်အဖြစ်ကိုဘလို့ထုတ်ထားပါတယ်ပေါ့နော်ဒါထည့်ပေးရမယ်ပြီးတော့နောက်တစ်ခုကတော့ဘာပါဖို့လို့လဲဆိုရင်ဒီ scope ဆိုတာကဒီတို့ဒီတိကျတဲ့ခေါင်းစဉ်တစ်ခုရအောင်ဘလို့က narrow down လုပ်ခဲ့တဲ့ပုံစံမျိုးပဲအဲ့ဒါဘလို့ကလည်းဘလို့ရှိပါလဲဘလို့ကလည်းဘလို့ရှိပါလဲဒီဟာကိုတော့အဲ့ဒါခြေရဝါဒဘောင်းနဲ့ကန့်တတ်ထားပါလေတတ္တလောဝါဒကိုဟဲ့လားမဟာယာနတွေပါဟိန္ဒူတွေပါဒါတွေမပြောပါဘူးဒေတာဝါဒရှုထောင်းကပဲပြောပါပါဒါစကုတ်ပြီးတော့နောက်တစ်ခုကကျတော့ဘာကြည့်လဲဆိုလို့ရှိရင် literature review literature review ဆိုတာကဒီခေါင်းစဉ်နဲ့ပတ်သက်ပြီးတော့ကိုယ့်ရှေ့မှာဘယ်စရာတွေကတော့ဘာကိုရေးထားပါလဲဘယ်လိုမျိုးရေးထားပါလဲဆိုတာဒါတွေပြောရတယ်ပြီးတော့ significance of study ကိုယ်ရေးတဲ့အကြောင်းအရာကိုယ့်ရဲ့ပြဿနာအရေးပါမှုအရေးပါမှုဆိုတာကဆိုရှေ့ကလူတွေပြောသွားတာဒီဘယ်အကြောင်းတွေပဲပြောတာဘယ်ဟာကတော့ကြံနေသေးတယ်ကြံနေသေးတဲ့အတွက်ကြောင့်ဒီဟာဒီဟုတ်လားတိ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 ုက်တဲ့အခြေအနေလေးဖြစ်နေတယ်ပြီးတော့ဒီပြဿနာဟာလက်ရှိရတော့တော့ဒီတန်တလို့စားတာကုသိုလ်ရလားမရလားဆိုတဲ့ပြဿနာဟာဒါလက်ရှိလည်းပဲသူတွေဒီတန်တလို့စားနေရတဲ့ပုံစံတွေရှိတဲ့အတွက်ကြောင့်တို့တကယ်ကုသိုလ်ရတယ်ဆိုရင်လည်းပဲရတယ်မရဘူးဆိုရင်လည်းမရဘူးဆိုတဲ့ပြဿနာတို့တိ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 ုက်တယ်ဒါအရေးပါတယ်ဘာသာရေးအတွက်အရေးပါတယ်သို့မဟုတ်ဆိုင်ရနေပဲတော့ဘယ်လိုရေးပါပါလဲဆိုတော့ significant study ဒါဝင်လေးပဲထည့်ပြီးတော့ပြောရပါမယ်။ပါပါဗျာ။ပါပါဗျာ။ပြီးတော့နောက်တစ်ခုက objective ကိုကျမ်းရဲ့ objective ကပါပါ။ကိုကျမ်းရဲ့ဒီ aim မြုံမှန်းချက်ကပါပါ။ဒါလည်းထည့်ပြောရပါမယ်။နောက်ဆုံးတော့ပါလေ structure ကျမ်းမှာ chapter ဘယ်နှခုယာယီအဲ့ဒီ structure လေးပဲသူက tangential ပဲယာယီပဲ။ကျမ်းမှာဟာလာဒီဘယ်နှခန်းဖွဲ့ထားပါလဲ။အဲ့အခန်းတက်မှာတော့ဘယ်လိုမျိုးတွေရေးဖို့စီစဉ်ထားပါလဲဘယ်လိုမျိုးစီစဉ်ထားပါလဲဆိုတော့ချင်းချင်းလေးပဲပြောသွားပါရှင်ပါခင်ဗျာအခုပြောခဲ့တဲ့ဟာတွေကတော့ဟိုရေးပုံရအားဖြင့်ပြောရင်ဘယ်နည်းပဲပဲဖြစ်ဖြစ် research proposal ရေးပြီဆိုလို့ရှိရင်အဲ့ဒီဟာတွေအကုန်လုံးကိုပါဖို့လိုပါတယ်စာမျက်နှာဘယ်နည်းမျက်နှာဆိုတာလည်းပါတဲ့ပါတဲ့အချက်လက်တွေပါသွားဖို့လိုပါတယ်ပါပါဘုလိုတချို့ကျတော့ဒီ level မတူလို့တချို့ level ကျ limitation လို့ဒီ limitation လို့ဒါတွေထည့်ရေးရတာတွေလည်းရှိပါလေ။ဟုတ်တော့ limitation လို့ဒီ limitation လို့ဆိုတာဒီ subject တိုင်းမှာထည့်ရေးရတော့မလို့ဒီဘာသာရပ်တိုင်းနဲ့မတူဘူးပေါ့နော်။အခုပြောခဲ့တာတွေကတော့ရေပုံညာအပြည့်ပြောမဲ့တယ်ဘယ်နေဘယ်မှာပဲဖြစ်ဖြစ်စီး level ပဲဖြစ်ဖြစ်ဒီ level သူတွေက apply research ပဲဖြစ်ဖြစ်ဝိဇ္ဇာနဲ့သိပ္ပံဆိုင်ရာဒီလိုဒီ humanity ကိုလည်းဝိဇ္ဇာပါဆိုင်ဆိုင်ဘာသာရေးဆိုင်ရာပဲဖြစ်ဖြစ်ဘယ်ဖြစ်ရပဲဖြစ်ဖြစ်ဒီအချက်တွေကတော့ပါအောင်ကိုထည့်ပြီးတော့ရေးရပါတယ်ပြန်ပါခင်ဗျာပြီးတော့နည်းနည်းလေးပြီးတော့
အသိနာနာမရှင်းလို့ပါဗျာဒီဆရာတော် main နဲ့ဒီ hypothesis ကဒီကျန်းရင်းမဲ့လူကသူလေ့လာပြီးတလို့ရတဲ့အဖြေတဲကဟိုကသူ့ရဲ့ဒီအနုမာနာမှန်းဆချက်ကိုသူကထုတ်ရတာလားဒါမှမဟုတ်လို့ရှင်ဒီရေးတဲ့အခါမှာသူထုတ်ထားတဲ့အနုမာနာကိုသူကအတီးပြုတ်ဟိုအတီးပြုတ်ဖို့အတွက်သူကအဲ့ဒီဘက်ကိုသူကဟိုကဆောင်းပေးပြီးတော့ရေးရတာလားဗျာဟိုဆိုလိုတာက hypothesis ကတကယ်ရေးတဲ့အချိန်မှာမှားသွားတာမျိုးရှိနိုင်လားဗျာအာရှိနိုင်တာပေါ့ကြီးဗျာအဲ့ဒါဆိုလို့ရှိရင် hypothesis နဲ့ဒီကျမ်းရဲ့ objective ဟာတူတာမျိုးရောရှိလားတူနိုင်ပါလေဗျတူနိုင်ပါလေဆိုတော့ကလေကျမ်းကြီးတဲ့ကာမှာအဲ့ဒီဘယ်လိုမျိုးလဲဒီလိုရေးသွားရတော့တက်တွေ့လာတဲ့အချက်လက်တွေကဒီလိုမျိုး hypothesis က hypothesis ကိုနောက်တွေ့ရတဲ့အချက်လက်တွေကဘလို့လုံးမပေးနိုင်ပါဘူးဆိုလို့ရှိရင်အဲ့ဒါဘယ်ကနေပြန်ဆရမလဲပြဿနာနေပြန်ဆကန်ရပါလေဗျအဲ့ဒါပြဿနာစပြီးတော့ဒါကပြဿနာပြန်သွားစားအဲ့ဒါမျိုးပြောတာပါပြဿနာပြန်စားပြဿနာတိကျပြန်စစ်စစ်ပြီးတော့မှဒါကပြန်ပြီးတော့လိုအပ်တဲ့ data အချက်လက်ပြန်စုပြန်စုပြီးတော့ hypothesis ပြန်တော့အဲ့မှာပြန်ပြီးတော့ကျုပ်တို့ကဒီသုတေသနဒီဇိုင်းတွေပါလေ plan တွေပါလေပြန်ချအောင်ဒါဆိုတကယ်လို့ဒီတို့ကဒီ process တစ်ခုခုကဒီ hypothesis မှာမှားနေတယ်ဆိုလို့ရှိရင်အစကိုပြန်သွားရတဲ့သဘောလားသုတေသနပြဿနာကိုပြန်ပြီးတိဆောက်ရတဲ့ဆိုတဲ့သဘောလားအဲ့လိုပြောတာသူတို့နဲ့ပြဿနာကိုပြန်ပြီးတော့ analyze ပြန်လုပ်ရပါတယ်ဗျ။တိုးတော့ဒီဟာကတော့ဘာမှမခက်တော့ဘာလို့လဲ။သူတို့ကအများကြီးလုံလာခဲ့ပြီးသားဖြစ်သွားပြီ။မှန်ပါဗျ။ဒီ hypothesis ကိုအတိမပြုနိုင်ဒီသူတို့နောက်ထပ်တွေးရှိလာတဲ့အချက်လက်တွေဒီသူတို့ညှော်မှန်းအဖြေကိုအတိပြုမပေးနိုင်ပါဘူးဆိုလို့ရှိရင်ကြတော့ဒါသူတို့ကလုံးဘာကိုပြန်ပြောရပါလဲဆိုလို့ရှိရင်ဒီ hypothesis ကိုပြန်ပြီးတော့သူတို့ပြန်ရပါဗျ။ဟုတ်တယ်မှန်တယ်။ပြန်မယ်ဆိုလို့ရှိရင်ကြတော့ဆောင်းတော်ကတွေ့ထားတဲ့အထောက်အထားတွေကိုလို့ပြန်ပြီးတော့ဖြည့်ရှင်းပြန်ဒီလိုထောက်ထားတွေတော့တွေ့တယ် hypothesis နဲ့စတင်ပတ်ထောက်ထားတွေဆိုတော့အဲ့ဒီထောက်ထားတွေကတော့ဘလိုမျိုးဖြစ်ပါလဲဆိုတာမျိုးကိုအကြောင်းပြရင်းနဲ့ပြန်ပြီးတော့ဒီဖြည့်ရှင်းရပါလေဗျာဟုတ်တယ်မှန်ဒီ hypothesis ကိုပြန်နိုင်ဖို့ဆိုလို့ရင်ဒီ problem အစကန်ရမှာဟုတ်ကဲ့တမန်တမန်ဟယ်လိုဆရာတော်ဗျာဒီတော့မေးလျှောက်ချင်တာဗျာဒီ self question ထားတာဒီမှာဆိုလို့ရှင်ဥပမာပေါ့တပီတော့ဆိုလို့ရှင် self question ကိုငါးခုလောက် self question လုပ်ထားရပေါ့ငါးခုလောက်လုပ်ထားပြီဆိုလို့ရှင်တပီတော့တော့အဲ့ဒါကိုမာတိက content လုပ်တဲ့အခါမှာဒီ content မှာကလည်းချက်ပရာငါးခံအဲ့လိုမျိုးလုပ်ရမှာလားဗျာဟုတ်တယ်ဗျာဘုရားရှင်တို့ရဲ့ self question တွေအရေးပါတဲ့ self question တွေဖြစ်ဖို့လိုတာပေါ့နော်အဲ့ဒါဆိုလို့ရှိရင်ဟိုမနေ့ကတည်းကလူတွေချင်းကြောက်ခဲ့တာပြည် sub question ဒီ chapter တစ်ခုလုပ်ပြီးတော့ဖြည့်ရှင်းရအောင်ဒီအရေးပါတယ်ဆိုလို့ရှိရတာအဲ့ဒါ chapter တစ်ခုအနေနဲ့လုပ်ပြီးတော့ဖြည့်ရှင်းရပါဘာအဲ့လိုမဟုတ်ဘဲနဲ့တို့ကလူတို့လူကိုလူကနေတယ်ဒါပေမဲ့ chapter တစ်ခုလည်းမခွဲတော့ဘူးဆိုလို့ရှိရင်တို့ကဒီ definition ဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒီလိုမျိုးသွားရပါတယ်ကြက်မှန်ပါဗျာဟုတ်ပြီဗျာဟုတ်ပြီပြောပါဒီခုနပြောတဲ့ဟိုမလို့တဲ့ဟာမထည့်ရဘူးဆိုလို့ရှိရင်မလို့တဲ့ဟာမထည့်ရဘူးလို့ပါတယ်အဲ့မလို့တဲ့ဟာမထည့်ရတဲ့အခါမှာတပည့်တော်ရေးတဲ့သူကဟိုလို့တဲ့ထင်ပြီးတော့ထည့်လိုက်တယ်အဲ့လို့တဲ့ထင်ပြီးတော့ထည့်လိုက်တဲ့ဟာကိုဒီစူပါဘိုက်ဇာအနေနဲ့ကဟိုဒါကတော့မလို့ဘူးဆိုတာဟိုအဲ့လိုစူပါဘိုက်ဇာကထောက်ပြတာပါညာရှိလားဗျာရှိတာပါဗျာကျိုးဒီလားဆက်တဲ့နာကြီးလောက်ကိုပဲဒီတော့ဖြုတ်ပြလိုက်တယ်ဖြုတ်ပြလိုက်ဆိုတာဒီလိုဗျ။ဟောဒီလိုတော့ရတာဒီလိုဘာလို့ကလဲဆိုတော့အဲ့ဒီဟာကိုဆိုလိုခြင်းဆိုလိုချက်မိအောင်ပိဋကတ်ရောက်အောင်ပြန်ပြီးတော့ပြန်ဖြုတ်ရဲ။ဆက်တဲ့နာလောက်ဟာကြီးကိုဒီတော့စာစေတောင်းလောက်နဲ့ရောက်အောင်ပြန်ပြီးတော့ရေးပြလိုက်ရတယ်ဗျ။ဟုတ်ပါဗျာ။ဟိုအစတော့ကပြောခဲ့လို့ပါဟိုစူပါဗိုက်ဇာဆိုတာလှေကားထောင်ပေးတဲ့သူပဲဆိုတော့ဟိုအဲ့လိုခုနလိုအပ်တာမလိုအပ်တာကိုဟိုရေးတဲ့သူကပဲသူရဲ့ data ပါပဲအကယ်၍သူကမလိုအပ်တဲ့ data တွေပါနေတယ်ဆိုလို့ရဒီချက်ကဖောက်ပါနေတယ်ဖောက်ပါနေတာပြီးတော့ချက်မှုဒီချက်ကိုမရသူကသူရဲ့ data ကပါလဲဆိုရင်ဒီချက်မှုဒီချက်ကိုရောက်အောင်သွားနေလားမသွားနေလားဆိုတော့သူကကြည့်ပြရမယ့် data ပဲအမှန်ပါဗျာအမှန်ပါအကယ်၍သူကလူးနေတယ်ခင်ဗျားကပိုးနေတယ်ဆိုရင်ပိုးနေတာကိုမပိုးအောင်လို့ကသင်ကြားရတာပိုးနေတယ်မပိုးဘူးဆိုတော့ပြောဖို့ကသူရဲ့ data အမှန်ပါဒီလိုတော့ကတော့ဘာလဲဆိုတော့ဒီ sentiment နာလောက်ဟာကြီးကို
ကျိုးရကြတာလို့ဆိုတော့စိတ်ဖောက်ဖွားလုံးနေတယ်လို့ထင်တယ်ဒါကြောင့်မို့လို့ဒီကအဲ့စတင်မျက်နှာတော့ရှိရအောင်ဆိုလိုချက်မိအောင်စာလုံးဘုန်းကြီးစာလည်းပြောမယ်ဆိုပိန်သက်ထရောက်အောင်လို့စာဆယ်ထောင်းလောက်နေတော့ပြန်ချုပ်ပြလိုက်ရတယ်မှန်ပါဗျာအဲ့တော့ဘုစုပါပါဇာလည်းဒီသဘောတရားကိုသိထားတဲ့စုပါပါဇာဒီလိုတော့လိုတာပေါ့ဗျာ။ဟုတ်ပါဘူး။ဘောတက်ပေါ်မှာမှမင်းဒီဘက်စုပါပါဇာပြောဆိုတော့လည်းမပြောရဘူး။ဟုတ်ပါဗျာ။အမလို့စောစီမှာလေဗျာ။ပြောပါဗျာ။လုံးွားတယ်ဆိုတာမျိုးပေါ့နော်။ဟို။အဲ့လည်းပဲဒီလိုကဟိုတက္ကသိုလ်ပေါ်မှာပုံတည်ပါတယ်ဗျကောလိပ်ပေါ်မှာဌာနပေါ်မှာပုံတည်ပါတယ်ဗျအခုသဘောတကူဆိုရလူတော်ခုနေတိရိလင်္ကာမှာအရင်ကဘယ်မှာလောက်လာလဲဒီလိုတိရိလင်္ကာမှာဆိုလို့ရှိရင်ကေလနီယာတက္ကသိုလ်ကေလနီယာတက္ကသိုလ်က MBA သမားတွေကြီးရတာ thesis လို့မသုံးဘူးဗျချမ်းပေပါလို့တော့မသုံးဘူးဘယ်လိုသုံးလဲ essay လို့ပဲသုံးတာဒါဒီလိုရှိလို့ကပြောတာအခုတော့မပြောတတ်ဘူးပေါ့နော်အဲ့တော့အဲ့ဒီမှာကြီးရတာကဟို MBA အတွက်အချိန်နဲ့တိတယ်မပေးဘူးကြောင်းတဲ့နေနဲ့ရေးရတယ်ပြီးတော့အဲဟိုဒီဟာအတွက်ခေါင်းတင်လည်းပဲတင်းနေအေးအခုတော့မပြောတော့ဘူးလူလုံးလုံးလုံးတော့ project ကြာပြောတာခုပါကကိုအဲဒီခေါင်းတင်နဲ့ရေးမယ်ရေးတဲ့ကံကျတော့လေ data collection ပဲဗျအဲ့တော့ကဘာရေးတတ်မှာလဲဘာဖြစ်မှာလဲ data collection ပဲ data collection ဆိုတာကဒီအချက်လက်တွေကိုစုပြီးတော့ဒေါ်လာဒီသူပြည်သားပြည်သားလည်းပါကြမှာပါမယ်အမှန်တော့အဲ့တော့ရေးရတာလည်းပဲစာမျက်နှာကအော်စလုံးရေ3000လောက်ပဲဟောပေါ့စလုံးရေ3000လောက်မရှိဘူး3000လောက်လောက်ရှိတယ်ဆမနာအစိတ်ထားပါတော့ဗျာဆမနာအစိတ်လောက်ပဲရှိတယ်တိတန်လည်းအချိန်မပေးဘူးအဲ့တော့ဒီအဲ့ဒီတက္ကသိုလ်ရဲ့သဘောထားကြီးဒီဟာလာဒီအစိတ်ရဒီတန်ပေပါတန်ပေပါကိုစာမေးပွဲအဖြေလွှဲတစ်ခုလိုပဲသဘောထားပါလေဗျာဒါပြီးလို့ချင်းအဲ့တော့သူတို့စစ်တယ်အမှတ်ပေးတယ်ဒါပဲဗျာဒါကဒီတက္ကသိုလ်ပေါ့နော်ဒါမဲ့ဒီတချို့ဘေးရလည်းညတက္ကသိုလ်တို့ကြတော့ရှိတယ်ဒီ MD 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 တို့ကနှစ်နှစ်တရရယ်ဟို thesis chamber တွေဒီ thesis ရရတယ်အဲအဲ့လို thesis ရရတဲ့တက္ကသိုလ်မျိုးကြရင်ကျတော့ဒီပြဿနာရှာတာတို့ဘာလို့ညာလို့ဆိုရဲအတူတူပဲတိုးတော့တက္ကသိုလ်ပေါ်ဘူတည်ပြီးတော့တို့တော့ဟာလာတချို့တက္ကသိုလ်ကကျတော့ MD တော့ဆိုရင် data collection အဆင့်ကိုပြောမယ်ဆိုရင် documentation အဆင့်ပေါ်တော့ documentation အဆင့်ပေါ်လည်းပြန်နေအကျိုးတက္ကသိုလ်ကကျတော့လက်မခံဘူးတပီးတော့ဟိုတွေ့ဘူးတဲ့ဒီ master ချမ်းတွေဗျာဒီအနောက်နိုင်ငံတွေရေလူရောတင်တယ်ဟိုကနေဒါတက္ကသိုလ်ကနေဒါကတူတယ်လို့တက္ကသိုလ်မှာတင်တာတင်ပါလေပါရာစီကလည်းပတ်သက်ပြီးတော့လုပ်ရတယ် MA ချမ်းအဲ့ဒီ MA ချမ်းဟာတကက်ပေးကြည့်ချမ်းရဲ့အခြေခံတကက်ပေးကြည့်ချမ်းလို့ပဲစာမျက်နှာအနည်းများပဲกว่าတယ်သူ့မှာပြဿနာရှိတယ်အထောက်ထားလည်းသွားတယ်အကျိုးကြောင်းလည်းပြရတယ် data collection အဆင့်လည်းမဟုတ်ဘူးနဲ့နောက်ဆုံးnew knowledge တစ်ခုကိုပြန်ပြနိုင်ရပါတယ်ဗျဒါကအဲ့တက္ကသိုလ်ကဟို MA ကျမ်းပါဗျာအဲ့တော့ဒီနေရာမှာ MA ကျမ်းနဲ့ပြည်ညာဘာကွာသလဲဆိုလို့ရှိရင်တော့တကယ်သူတည်တနာဆစ်ဆစ်နဲ့သွားမယ်ဆိုရင်ဘာမှမကွာပါဘူးဗျာဒီ problem သေးတာနဲ့ problem ကြီးတာဒါပဲကွာပါတယ် problem သေးတော့ဇာမျက်နှာနဲ့ problem ကြီးတော့ဇာမျက်နှာများပဲဒါပဲကွာပါလိမ့်မယ်ဗျာသို့တော့တက္ကသိုလ်ကိုပုံတည်ပြီးတော့အဲ့တချို့တက္ကသိုလ်ကတော့ data collection ကိုလက်ခံတယ်တချို့တက္ကသိုလ်ကတော့လက်မခံဘူး PhD ကျန်းလို့ကိုလုပ်ရတယ်အချိန်ပြည့်တန်ပေးတယ်သို့တော့စာမျက်နှာကတော့150လောက်ပဲအများဆုံး300တိောက်မသွားရဘူးပေါ့နော်အဲဒီလိုမျိုးရှိပါလေဗျာဒါကြောင့်မို့ဟိုတူဘူးတူတယ်လို့ကျော်ဆောင်တွေလည်းဖတ်ဖို့ပါတယ်တချို့လည်းမတူဘူးလေးတိုင်လည်းရှိပါဒါဟာတပည့်တော်အတွေ့အကြုံရတာတော့တက္ကသိုလ်ပေါ်မှာဘူတည်တယ်လို့ဒီလိုမျိုးပြောချင်ပါလေဗျာတက္ကသိုလ်က MA ကျန်းကို data collection နဲ့လက်ခံပါတယ်ဆိုရင်အရှင်ပြေရရတယ်ဟုတ်တယ်လက်မခံဘူးအခုလိုပဲစနစ်တကျနဲ့ပြဿနာတီးဆောက်ရမယ် hypothesis ထုတ်ရမယ်ဟာလာဒီအထောက်အထားတွေပြရမယ် new knowledge တခုပေါ်ထုတ်ပြနိုင်ရမယ်တို့မို့ရှိကအမှားတခုကိုပြင်နိုင်ရမယ်ဟာလာလိုအပ်ချက်ကိုဖြည့်ပေးနိုင်ရမယ်ဆိုတော့မူရှိထားတယ်ဆိုရင်တော့အတူတူပဲပေးကြည့်ကြရတယ်သွားပုံသွားနေလုပ်ငန်းစဉ်စာမျက်နှာအနည်းငယ်ပဲပေါ်ပါလိမ့်မယ်ခင်ဗျာဒါဒါဒုရရဲ့အတွေ့အကြုံရောက်ပြတာပါဗျာဟုတ်ပါတမရရမယ်အဲလိုဆက်ရီယောလျှောက်ပြရတယ်မေးပြရတယ်ခုနကတည်းကမတူပါဘူးဆောစောကပြောပြခဲ့တယ်အရှင်မက်လက်ကလေးတွေအလုပ်လာတာပဲ MA ကျရင်ပြဇာမနာအစိတ်လောက်ပဲရှိတာလေဟုတ်ဟောဒါကြောင့်ညိုတော့ကိုဒီလက်ပလက်နေသလိုရှိရင်တော့ MA ကျကလွားနေဇာမနာ150နဲ့300ကျမှရှိရတယ်ပို့လို့ကဒါတို့တော့သတ်မှတ်ချက်တွေပို့
တော်တယ်ညသားပြီတော့ PhD ကျန်ဆိုလို့ကျင်တာဇာမင်းက300ဝန်းကျင်ဟာအများစုရေကုန်ရသတ်မှတ်ချက်ပါဗျာမှန်ပါတယ်ဘာမင်းဆွေးနွေးကြရှိသေးတယ်ဗျ။အဲဒါတော့ဆက်မေးပါဦးမယ်ဗျာ။ဟုတ်ပါပြီမေးပါ။အဆရာတို့ပြောတဲ့ program ရှိရမယ်ဆိုတဲ့အထက်မှာဗျ။ဒီ cultural study လိုမျိုးအဲဒီတော့ program ကိုဘယ်လိုရှာဖွေရမလဲဗျာ။ဘယ်လိုရှာဖွေရမလဲ program ရှာဖွေနည်းတွေကိုဒီကနောက်ပြောပါမယ်ဗျာ။ဆက်ပြီးတော့ပြောပါမယ်။ဆောင်ဝင်နေတာတွေ့အောင်ရှာဖို့တော့ကုတ္တာပါเนาะဘယ်လိုဘယ်ကနေရှာရမလဲဆိုတာတော့ဟိုပြောလို့ရတယ်ဟိုဘယ်လိုဟာမျိုးဒီဟာကဆရာပြောတဲ့ level ဒီဟာရှာမကောင်းများများမပတ်ဘူးလေကောင်းမပတ်ဘူးလေအဲဘယ်လိုဘယ်လိုပြဿနာရှာမလဲဆိုတာဘယ်လိုပြဿနာမျိုးရှိနိုင်လဲဆိုတာတော့ဒီတော့ပြောဖို့ကက်တယ်ဟိုဆရာကအဲ့အခုဆရာပြောတဲ့ level မှာဆိုရင်ဆရာစိတ်ဝင်စားတော့ဆရာစာရေးဖတ်ထားလိမ့်မယ်ဒီလိုကဖတ်ထားတာမရှိဘူးမရှိတော့ဘယ်လိုပြဿနာမျိုးရနိုင်တယ်လဲဆိုတာကတော့ပြောဖို့ကက်ပါစာဖတ်တဲ့အခါမှာဘယ်လိုဟာမျိုးဒီကိုအဓိကအာရုံစိုက်ပြီးတော့ဖတ်ပါ။ဒါပြီးတော့ရှေ့ကပြောခဲ့ပြီပဲ။ဒီ teacher ဖတ်ကြည့်ပါ။ဟာလာဒီ critical thinking နဲ့ဘာကြောင့်ဖြစ်တာလဲ။ဘယ်လိုဖြစ်တာလဲ။ဟုတ်သလားဆိုတဲ့မိန်းကုံးမျိုးတွေကိုပြန်မေးဖို့အတွက်အများအားဖြင့်အစဉ်သင့်ဖြစ်နေပါလိမ့်မယ်။အဲ့လိုမျိုးနဲ့မေးသွားမယ်။အဲ့လိုမျိုးနဲ့ဖတ်သွားမယ်ဆိုလို့ရှိရင်တို့ဆွေးနွေးကြမရှိရဘူးဆိုရင်တို့လည်းရှေ့ဆက်သွားပါမယ်ဗျာဒီတော့ဆုံးတော့ခဏနားမလားလို့စိတ်ကူးနေတာတို့တော့အချိန်အသိလိုတော့ပါလိုတော့ဆိုတော့ရှေ့ဆက်သွားလိုက်ပါမယ်ဗျာအဲ့တော့ဟုတ်ပြီတို့တော့ဟိုသုတေသနပြဒနာတော့ဟုတ်ပြီတို့တော့အဲ့ဒီသုတေသနပြဒနာဒီအစံတခံနိုင်ဖို့လိုပါတယ်ဗျာအစံတခံနိုင်ဖို့လိုတယ်ဘယ်လိုစံတခံနိုင်ပါလဲဆိုလို့ရှိရင်တို့ကိုကဒီဟာကိုဒီပြဿနာကိုအရေးကြီးတယ်လို့ဒီတော်ကမြင်တယ်။ဖြစ်ရှင်းတင်တယ်လို့ဒီတော်ကမြင်တယ်။ဒါပေမဲ့လို့တခြားပုဂ္ဂိုလ်ကကျတော့ဒီဟာမဖြစ်ရှင်းတော့ဘာဖြစ်မှာမို့လို့လဲ။ဒါဘယ်လောက်ရေးပါလို့လဲဆိုတော့အတွေးမျိုးဒီကိုနဲ့မတူတဲ့အမြင်မျိုးရှိတယ်လို့လည်းပဲရှိနိုင်တယ်။ဒီလိုရဲ့သုတေသနပြဿနာတစ်ခုကအဲ့လိုကိုနဲ့အမြင်မတူတဲ့ပုဂ္ဂိုလ်တစ်ယောက်ရဲ့အဲ့ဒီတော့ဘာဖြစ်လဲစိုးဝှက်ဆိုတဲ့မိဂုံးမျိုးတွေကိုဖြေပြေနိုင်ဖို့လိုပါလေဗျအဲ့လိုမျိုးတွေပြေနိုင်တဲ့အခါကျတော့မှဆောကပုဂ္ဂိုလ်ကိုယ်၌ကစိုးဝဲဆိုတဲ့မိကုံမေးစရာမလိုတော့အောင်ဖြစ်သွားမှအတွေ့တော့ကတကယ်အရေးပါတဲ့သုတေသနပြဿနာအဆင့်ကိုရောက်ပါလေဗျအဲ့တော့ဟုတ်ပြီဒီမှာကြည့်ပါဦးဗျဒီသုတေသနပြဿနာခေါင်းတစ်ခုဆိုတာဘလိုဟာလဲပေါ့နော်သုတေသနပြဿနာခေါင်းတစ်ခုဆိုတာဆောကပြောတဲ့ကိုယ်နဲ့အမြင်မတူတဲ့ဆောကပုဂ္ဂိုလ်ကအဲ့ဒီတော့ဘာဖြစ်လဲအင်္ဂလိပ်လိုဆိုတော့စိုးဝဲစိုးဝဲပေါ့အဲ့လိုမျိုးတစ်စင်းချင်းမေးမေးလာတဲ့မိကုံတွေနောက်ကျမေးနေရမရှိတော့တဲ့အခြေအနေရောက်လို့ချင်းအဲ့ဒီသုတေသနပြဿနာ very good research problem အဆင့်ရောက်ပါလေဗျာအခုဒီမှာတပည့်တော်ကပြောတယ်ဟလာ290အထိမှာမြန်မာနိုင်ငံဗုဒ္ဓဘာသာရေးကြည့်ဖို့ဖြစ်တယ်ဘယ်လိုပြောင်းလဲလာတယ်လဲတပည့်တော်ကဒါမေးခွန်းသုတေသနပြဿနာနဲ့မေးခွန်းမေးလိုက်တယ်290အထိမှာမြန်မာနိုင်ငံဗုဒ္ဓဘာသာရေးကြည့်ဖို့ဖြစ်တယ်ဘယ်လိုပြောင်းလဲလာတယ်လဲဒါကိုတပည့်တော်ကအရေးပါတယ်ဒါသုတေသနလုံးဝမဲ့အချက်ဖြစ်ဆိုဒီလိုယူဆတယ်ဒါပေမဲ့တပည့်တော်နဲ့အမြင်မတူတဲ့ပုဂ္ဂိုလ်တယောက်ကမင်းအဲ့ဒါမသိလို့ဘာဖြစ်လဲ။ဘာဖြစ်သွားမှာမို့လို့လဲ။ဒီလိုမျိုးမေးတာဒါအင်္ဂလိပ်လိုပြီးတော့ so what လို့မေးပါလေဗျ။အဲ့ဒါမသိလို့ဘာဖြစ်မှာလဲ။အဲ့ဒါမသိလို့ဘာဖြစ်မှာလဲဆိုတဲ့မေးခွန်းကိုတို့တော့ဖြေနိုင်ဖို့လိုပါလား။အဲ့တော့တို့ကဆက်ပြီးတော့ဖြေပါလေဗျ။ဟုတ်ပြီ။290အထိမှာမြန်မာနိုင်ငံဗုဒ္ဓဘာသာရေးကြီးမှုဖြစ်တယ်ဘယ်လိုကြောင်းလဲလာတယ်ဆိုတာမသိဘူးဆိုရင်ဗုဒ္ဓဘာသာဆိုင်ရာရေးကြီးမှုဟာအသင်ကြောင်းလာဖို့ကိုတို့တော့မသိနိုင်ပါဘူး။ဒါဆောရကဆက်ပြီးတော့မျိုးအဲ့ဒီအသင်ပြောင်းလာဖို့ဘယ်လိုပြောင်းလာလဲအသင်ပြောင်းလာဖို့မသိတော့ဘူးဘာဖြစ်မှာလဲ။ဆက်ပြီးတော့မေး။အဲ့ဆက်မေးနေတာကတော့ဆက်ပြီးတော့ဖြေနိုင်မှုလိုပါလေ။ဟုတ်ပြီ။ဘုရားဘာသာရင်ကျင်းမှုအသင်ပြောင်းလာဖို့ကိုမသိဘူးဆိုလို့ရှိရင်ဘုရားဘာသာရင်ကျင်းမှုကလူငယ်တွေရဲ့အပေါ်မှာဘယ်လောက်လွှမ်းမိုးနေကြလဲဆိုတာမသိနိုင်ဘူး။အဲ့မှာဆောရကတည်းကလည်းမကန်သေးဘူး။အဲ့ဒီလူငယ်တွေရဲ့အပေါ်မှာဘလို့လွှမ်းမိုးနေတယ်လဲဆိုတာမသိတော့ဘာဖြစ်မှာမို့လို့လေ
ကတ်ထပ်ပြီးတော့အဲ့မသိတော့ဘာဖြစ်မှလဲဆိုတော့မိဘကိုတက်ပြီးဖြေရပါလေဗျ။ဟုတ်ပြီ။ဘုရားဘာသာရေးဘုရားဘာသာလူငယ်ရဲ့အပေါ်မှာဘုရားဘာသာရေးခြင်းကိုဘယ်လောက်လွမ်းမိုးနေတယ်ဆိုတာမသိဘူးဆိုလို့ရှိရင်ဘုရားဘာသာနဲ့လူငယ်တွေကြားမှာကွာဟဘယ်လောက်ကွာဟနေတယ်ဆိုတာတို့တော့မသိနိုင်ဘူး။ဒါလည်းပဲဟိုလူကမကြည်နိုင်သေးဘူး။ဟိုလက်မခံသေးဘူး။အဲ့ဒီလူငယ်တွေနဲ့ဘုရားဘာသာနဲ့ကွာဟနေတာဘလောက်ကွာဟနေလဲဆိုတာမသိတော့ဘာဖြစ်လဲဘာမှမဖြစ်ဘူးဘာဖြစ်မှမဟုတ်လို့လေကဲတခါအဲ့ဒီဘာဖြစ်မှမဟုတ်လို့လဲဆိုတဲ့မိကိုတို့ဖြေနိုင်ရပါလေဗျအေးဟုတ်ပြီဘုရားဘာသာနဲ့ဒီနေ့ကလူငယ်တွေကြားမှာကွာဟလာတာကိုမသိဘူးဆိုလို့ရှိရင်တော့အဲ့ဒီကွာဟလာမှုကတစ်ပြေးပြေးနဲ့ကြီးထွားကြီးထွားလာပြီးတော့လူငယ်တွေနဲ့ဘုရားဘာသာတစ်ပြေးပြေးနဲ့ကျင်းကွာကျင်းကွာသွားမှာပဲဟောအဲ့တော့ကတပတ်ကစောရကပုဂ္ဂိုလ်ကလူငယ်တွေနဲ့ဗုဒ္ဓဘာသာကင်းကွာလာတော့ဘာဖြစ်လဲလူငယ်တွေသူတို့ကသူတို့ရက်တည်လို့ရနေတာပဲဟုတ်လားဗုဒ္ဓဘာသာနဲ့ကင်းကွာတော့ဘာဖြစ်မှမဟုတ်လို့လေအဲ့တော့ဘာဖြစ်လဲဆိုတော့ဆိုးဝဲဆိုတဲ့မျိုးဟုတ်ပြီအဲ့ဒီဆိုးဝဲဆိုတဲ့မျိုးကသူတို့ကထပ်ပြီးတော့ဖြေလိုက်တယ်အေးတို့လူကြီးတွေဆိုတာကတည်သွားပါလူငယ်တွေကကြံခဲ့မှာကြံခဲ့တဲ့လူငယ်တွေနဲ့တို့ဗုဒ္ဓဘာသာနဲ့ကင်းကွာလာမယ်ကင်းကွာလာမယ်ဆိုလို့ရှိရင်တပြေးပြေးလူငယ်တွေရဲ့ဓမ္မပြမှာကြံခဲ့တဲ့တို့မရှိတော့လို့ကြံခဲ့တဲ့လူငယ်တွေရဲ့ရင်ထဲမှာဗုဒ္ဓဘာသာမရှိတော့ဘူးလူငယ်တွေကဗုဒ္ဓဘာသာကွဲဒီဝေးกว่ากว่าဟသွားပြီဆိုလို့ရှိရင်တပြေးပြေးလည်းဗုဒ္ဓဘာသာဓမ္မပြကနေပျောက်သွားမှာပဲအဲ့ဒီလိုမျိုးဓမ္မပြနေပျောက်သွားမှာပဲလို့အဲ့ဒီလိုမျိုးတကယ်ပြောလိုက်တဲ့ခါကျတော့မှဩစောရကစောရကဒီစောရကတဲ့ပုဂ္ဂိုလ်ဟာဟုတ်တာပေါ့လူငယ်တွေနဲ့ဘုရားဘာသာတပြေးပြေးကွာလာမယ်ကွာလာမယ်ဆိုလို့ရှိရင်တော့ဒါတို့တွေလူကြီးတွေမရှိတော့လို့ဘုရားဘာသာနဲ့ကင်းကွာတဲ့လူငယ်တွေပဲကြံခဲ့မယ်ဆိုလို့ရှိရင်တို့ဘုရားဘာသာမြမပြဲနေတပြေးပြေးမိမိပြီးတော့ပြောက်ွယ်သွားမှာပဲဟုတ်တာပေါ့အဲ့တော့မှသူကလည်းဟာဒါဆိုလို့ရှိရင်တော့ဒီဟာဒီပြဿနာဖြေရှင်းမှကိုရမယ်ပြဿနာပဲလို့အဲ့ဒီလိုလက်ခံနိုင်မှုလို့ပါတယ်ကြအဲ့လိုမျိုးဒီလက်ခံလာနိုင်တဲ့အဆင့်ရောက်ပြီဆိုလို့ရှိရင်တော့ good research problem လို့ပြောပါတယ်ကြဟိုဒါကတော့ဟုတ်ဒီဒီလိုတို့ဒီလက်တွေ့လူမှုနယ်ပယ်ကပြဿနာကိုပြောတာပေါ့ဗျဒီလိုတို့စာပေနယ်ပယ်ကပြဿနာကကြတော့အဲ့လောက်ကြီးအရေးပါနေမှာပါမှာဟုတ်ဗျအရေးအကြီးဆုံးကတော့ပါလဲဆိုလို့ဒီလိုတို့ဒီပြဿနာဖြေရှင်းလိုက်လို့ဒီလိုတို့ဆိုင်းရနယ်ပယ်အတွက်အသိဉာဏ်တွေတခုပေါ်ထုတ်ပြနိုင်မလားဒါမှမဟုတ်ရင်ရှေ့ကလိုနေတာကိုဖြစ်ပေးနိုင်မလားတုံးမို့ပိုးနေတာကိုပယ်ထုတ်ပေးနိုင်မလားဒါမှမဟုတ်မှားနေတာကိုပြင်ပေးနိုင်မလားအဲ့ဖြစ်နေတဲ့ပြဿနာတွေကိုဖြေရှင်းပေးနိုင်မလားအဲ့ဒီလိုဖြေရှင်းပေးနိုင်ပါတယ်ဆိုတဲ့အဆင့်ရောက်ရင်ဒါ good research question ပါပဲ။ sorry good research problem ပါပဲဗျ။အဲ့ဒါလေးကတော့ဒါဒီလိုတို့ဒီအခုဒီလိုနမူနာပြခဲ့တာကတော့ဒီလက်တွေ့ level လူလက်တွေ့ level ထဲမှာရှိတဲ့ပြဿနာဟာဘလောက်အရေးကိုလုံးနေမဲ့ဒီဒီပြဿနာမျိုးကဟိုစောစောကဆင်မပေးတဲ့ proposal ကြီးတဲ့ခါကျလို့ရင်significance of studies ราကကိုလုံးမဲ့ဒီသူတေသနာဘယ်လောက်အရေးပါပါတယ်ဆိုတော့အပိုင်ရှင်းပြတဲ့အခါမှာရှင်းပြရပါမယ်ဗျအဲ့တော့ဒါဆိုလို့ရေတို့ကဆောတော့ရှင်းပြမေးတယ်ပြဿနာတွေကိုတို့ဘယ်လိုရှာမလဲဘယ်ကနေရှာမလဲပေါ့နော်ဘယ်ကနေရှာမလဲပေါ့ပြဿနာတွေတို့တို့ကိုယ်ပိုင်ကိုယ့်ရဲ့ဒီကိုယ်တိုင်အတွေ့အကြုံကနေပြီးတော့လည်းရှာလို့ရပါတယ်ကိုယ်ရဲ့အတွေ့အကြုံကနေပြီးတော့လေခလာဝိပဿနာအထုတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ဝိပဿနာအထုတဲ့အတွေ့အကြုံတွေကနေပြီးတော့သူတေသနာပြဿနာတွေရနိုင်ပါလေဗျာစောစောကဒီတော့ဟိုတို့ပြောခဲ့တယ်လို့ပဲအာနာပါနသမထလဝိပဿနာလားဆိုတဲ့ပြဿနာတွေဒါကတကယ်ကိုမသိသေးလို့နေတဲ့ပြဿနာပြီးတော့နောက်တစ်ခုကလည်းတို့တို့ဒီတကယ်တရားထုတ်တယ်ဆိုလို့ရှိရင်ဟိုဟာတွေပေါ်ဒီဟာတွေပေါ်အဲဓာမျိုးတွေကိုတချို့ကလည်းတရားထုတ်တတ်တယ်လို့ဒီလိုမျိုးယူဆကြတယ်လေအဲ့လိုမျိုးပေါ်လာတယ်ကတကယ်တရားလို့ရတာဟုတ်သလားပေါ့နော်ဒါတွေကတို့တို့ဒီကိုယ်တိုင်အတွေ့အကြုံကနေပြီးတော့ဟိုဒီစိတ်ဝင်စားတဲ့ပေါ့နော်ဒီပညာရေးဆိုင်ရာနေပေကနေပြီးတော့လည်းဒါတို့တို့သူတေသနာအနည်းပြဿနာတွေရှာနိုင်ပါလေဗျအဲ့လိုမျိုးရှာတဲ့အခါမှာဘာလို့ဒီကထားမှာလဲဆိုလို့ရှိရင်တကယ်ဖြစ်နေတာနဲ့ကိုယ့်ရဲ့အတွေ့အကြုံလဲဆိုရင်တကယ်ဖြစ်နေတာနဲ့ကိုယ်သိနေတာနဲ့မတူဘူးဆိုတဲ့နေရာမျိုးအဲ့ဒါတွေသူတေသနာပြဿနာအဲ့လိုအချက်မျိုးတွေကိုရှင်ပြတို့တပည့်တို့ကသိချဂလူးထားပြီးတော့ကြည့်ရပါတယ်ဗျ။အဲ့ဒါဒါဆိုရင်တို့ကိုယ်တိုင်ပြည့်ကြုံလာနေပြီးတော့လေ
သူတေသနာပြဿနာတွေရှာနိုင်ပါတယ်လက်တွေ့ဘဝလေလေထဲမှာဆိုတော့တို့ဟိုကြီးခဲ့တဲ့ဟာတွေမှာကောင်းဟမှုတွေရှိနေတယ်မေတ္တာဆိုလို့ရှိရင်လည်းဘုရားဟောတဲ့မေတ္တာကတည်းကဒီနေ့ကလူတွေနားလည်နေတာနဲ့တစ်မျိုးတကယ်ဘုရားဟောတဲ့မေတ္တာကတစ်မျိုးအဲ့ဒီလိုကောင်းဟနေတဲ့အချက်မျိုးဆိုလို့ရှိရင်ဒါသူတေသနာပြဿနာဖြစ်နိုင်တဲ့အနေအထားပါဗျာဒီလေဥပိ္ပခာဥပိ္ပခာဆိုလို့ရှိရင်လည်းအာဒီကောငါလူလူရှိလိုက်ပြီဒီကောဘာမှမပြောတော့ဘူးဒီကောသွားရင်သွားသေးချင်းသေးနေချင်းနေဆိုတော့စိတ်ရိုးနဲ့ဒီလိုအရာတဲမှာဒါဥပိ္ပခာလို့ပြောနေကြဟုတ်ပြီအဲ့ဒီအရာတဲကနားလည်ထားတဲ့ဥပိ္ပခာကြီးဘုရားဟောတဲ့ဥပိ္ပခာဟုတ်သလားမဟုတ်ဘူးလားဟဲ့လားတကယ်ဘုရားဟောထားတဲ့ဥပိ္ပခာကဒီလိုမျိုးလူတွေနားလည်နေတဲ့ဥပိ္ပခာဒီလိုဒီလိုကွာဟနေတယ်ဆိုလို့ရှိရင်ဒီလိုရဲ့အတွေ့အကြုံရည်ကွာဟချက်တွေတွေ့မိတယ်လို့ဆိုရင်အဲ့ဒါကိုသူတေသနာပြဿနာတွေဖြစ်နိုင်ပါလားဗျာဒီလိုလည်းနောက်တစ်ခုကဒီလိုစိုးစိုးလုံးကပြောခဲ့တယ်လို့အများနားလေလက်ခံထားတာကဒီလိုဒါပေမဲ့ကိုယ့်ရဲ့အတွေ့အကြုံကကိုနားလေထားတာကဒီလိုအများနဲ့ကိုနဲ့မတူဘူးဖြစ်နေရင်လည်းပဲဒါသူတေသနာပြဿနာဖြစ်လာနိုင်ပါလားဗျာဒါကိုယ့်ရဲ့အတွေ့အကြုံကလည်းအဲ့လိုမျိုးသူတေသနာပြဿနာတွေရှာလို့ရပါလားဗျာနောက်တစ်ခုကတော့ theories သဘောတရားတွေပေါ့ဗျာသဘောတရားတွေပေါ့သောတရားတွေလာတဲ့ကံကံဒီလိုဒီနာဝရသလိုရှင်တွေဘုရားဝါဒသလိုလည်းကံနဲ့ပတ်သက်တဲ့သဘောတရားတွေအလားတူဝိညာဉ်နဲ့ပတ်သက်တဲ့သဘောတရားတွေဝိညာဉ်နဲ့ပတ်သက်တဲ့သဘောတရားတကယ်ဒီလိုတော့အလားဒီဝိညာဉ်နဲ့ပတ်သက်တဲ့ဆိုလို့ရင်တကယ်ဘုရားဝါဒအနန္တရဘဝဆိုတာအန္တရဘဝဆိုတာဒီလိုတော့လက်မခံဘူးလူတယောက်ဒီဘဝဆုတည်ပြီးတော့ဇောချုပ်သွားပြီဆိုတာလည်းဟိုဘက်မှာပြိတ္တိဇောဘဝတည်ဆိုတာဖြစ်သွားပြီကြရမှာပြိတ္တတွေသုတိနဲ့ပြိတ္တတွေကြပါအန္တရာဘဝဆိုတာမျိုးကိုဒေဝတာဘုရားဝန္တာလက်မခံဒါပေမဲ့ဒီနေ့ကဒီလိုလို့ဟုတ်လားအရင်တည်းကဘုရားဝန္တာတွေကြားမှာသိပြီးလို့ရှိရင်အဲ့ဒီလူရဲ့ဝိညာဉ်ဟာခုနှစ်ရက်ခုနှစ်လီအိမ်ကနေမထွက်ဘူးဟုတ်လားရှေ့ဘယ်ကိုသွားရမလဲဆိုတာကိုမသိသေးတဲ့အတွက်ကြောင့်ဒီဘတွေကပ်ပြီးတော့နေတယ်ဟုတ်လားဒီလိုမျိုးတွေကွဲပြားနေတဲ့ဒီသဘောတရားတွေကွဲပြားနေတဲ့လူရင်းသားလည်းထားတဲ့သဘောတရားနဲ့တကယ်သဘောတရားကမတူဘူးပွားနေတယ်ဆိုလို့ရှိရင်ဒါကသူတေသနာဖြစ်နိုင်တဲ့ပြဿနာပါဗျာ။ပြီးတော့နောက်တစ်ခုကစာပေတွေပါဗျာ။စာပေတွေကနေပြီးတော့လည်းပဲဒါဒီလိုမျိုးဆိုလို့ရှိရင်ပါဠိတော်တက္ကရာတိကလေ့လာတဲ့အခါမှာတယောက်နဲ့တယောက်လုံးနဲ့တူအမြင်မတူတဲ့အချက်တွေဟိုရှိနိုင်ပါတယ်ဗျာ။ဆရာတော်ကလည်းတော့အဲ့တော့ဒီနေရာမှာဒီလိုတော့စာရင်ဖတ်တဲ့အခါမှာတရားကိူးဆိုင်ပြီးတော့ဖတ်မယ်ဆိုလို့ရှိရင်ပေါ်နိုင်ပါတယ်ဗျာ။ဆိုတော့ကဒီလိုနမူနာပြောခဲ့ပါတယ်အဲ့တော့တမိုင်းနဲ့ပတ်သက်လို့ရှင်ပေါ့ဗျာဘုရားဘာသာတပည့်တော်တို့ဟာလာဒီအများစုသိထားတာဒီပုဂံကိုဘုရားဘာသာရောက်တာဒီအနောခါခိတ္တမှာရောက်တယ်လို့ဒီလိုမျိုးပြောပါတယ်ရှင်အာရဏုနဲ့သို့တော်ဟာလာမန္တရာဇဝင်တို့မန္တရာဇဝင်တို့မှာရေးထားတဲ့အချက်ရတယ်အနောထပတန်ငင်ငင်လေးကဘုရားဘာသာရောက်နေတယ်ဆိုတော့ဟာမျိုးတွေတွေ့ရဗာပြုလို့လဲဆိုတော့တပည့်တော်တို့ဘဂံကိုတီချောင်တဲ့ဒီသမုဒ္ဓိသမုဒ္ဓိမင်းအဲဒီသမုဒ္ဓိမင်းကနေပြီးတော့30မြောက်ပြူမင်းထီလို့ခေါ်ပါတယ်ဗျအဲဒီပြူမင်းထီကဘုရားဇေဒီတရားတွေမှတ်တမ်းတွေအဒီမှန်လန်းရလို့မပြောတယ်ဘုရားဇေဒီတရားလို့ပြောတယ်ပြီးတော့မနုတာရဓမ္မသက်ဆိုတဲ့ဓမ္မသက်ကျမ်းတစာတော်မှာအဲပြူမင်းထီနဲ့တရားမင်းရေဂုံပတိယတိရေသုံးပါးသုံးခုပေါင်းပြီးတော့ပါဠိလိုကျမ်းကြီးမနုဓမ္မတကျမ်းရေးခဲ့တယ်လို့ဒါပိဋကတ်တော်တမန်မှာလည်းဆိုပါတယ်ဗျမန္တရာဇဝင်မှာလည်းပဲဆိုပါတယ်ဗျအဲ့တော့ဒီပြုမင်းတိဆိုတာကသမုဒ္ဒိတိမင်္ဂဆမဲ့ရေးပြမဲ့ဆိုလို့ရှိရင်30မြောက်ပါဗျတက္ကရီ164ခုပါအဲ့ဒီမင်းလက်ထက်မှာသူကယုဒုတိပကံမှာရှိတယ်ပေါ့လားဟိုငှက်ကြီးဝင်ဖို့ငှက်ကြီးဝင်ဖို့ငှက်ပြတောင်လို့ပါလို့ဆိုတာအဲ့ဒီရှင်မင်းကအဲ့ငှက်ကြီးကိုပြစ်တဲ့တောင်ပေါ့တောင်ပေါ်တဲ့ငှက်ကြီးကိုပြစ်တယ်အဲ့ဒီတောင်ပေါ်မှာလည်းပဲအဲ့ဒီတောင်မှာလည်းပဲအထိမ့်အမှန်နေတဲ့ဟာလာဥမင်ပါတဲ့ဇေဒီဘုရားတည်ထားတယ်တည်တယ်ပြီးတော့နောက်တစ်ခုကအဲ့ဒီငှက်ကြီးရဲ့ဥကောင်းကိုမြုပ်နှံတဲ့နေရာမှာလည်းပဲဟာလာဇေဒီဘုရားတည်တယ်ပြီးတော့တခြားတခြားဒီကျောင်းသားဘုရားဇေဒီတွေတည်တယ်ဆိုတော့မှန်တမ်းရတဲ့ဝဲအဆိုးကိုကြည့်မဲ့ဆိုလို့ရှိရင်ဒါဒီလိုလိုဟာလာဒီအနောဓမ္မတန်ငင်ငယ်လေးကဘုရားဘာသာရှိနေပြီဆိုတော့အာကိုရည်ညွန့်ပြတယ်ဒါဆိုလို့ကျင်တို့တို့အနောဓမ္မတန်ငင်ကဘုရားဘာသာရှိပြီလားဒါတို့တို့ဆောရကတက်စီအောင်အ
အဲ့လိုမျိုးအချက်တွေကိုစာရေးဖတ်တဲ့အခါမှာအဲ့လိုမျိုးအချက်တွေကိုသတိထားပြီးတော့ဖတ်ပါဗျာစာရေးအများကြီးပဲရှင်ဗျာဟိုပြောမယ်ဆိုလို့ရှင်စာထဲမှာပါရတယ်ဥပမာတစ်ခုကဲဘီဒီလိုတော့မြန်မာနိုင်ငံမှာအသုံးများနေတဲ့မဟာသမယတော့ဒီမဟာသမယတုတ်ပေါင်း9တုတ်လို့သတ်မှတ်ထားပါလေဗျာ9တုတ်လို့သတ်မှတ်ထားပါလေဗျာအဲ့ဒီ9တုတ်ထဲမှာအခုတော့သုတ္တနိဗ္ဗာန်လာတဲ့ဓမ္မပရိပါဒတိယတုတ်လို့လာတုတ္တနိဗ္ဗာန်မဟာနိဒိတာတို့မှာလာတဲ့ပုရဗေဒတုတ်တို့ကလာဝိဝါဒတုတ်တို့သုလဗျူဟတုတ်တို့မဟာဗျူဟတုတ်တို့ပြီးတော့နောက်တစ်ခုကတိုးတကတုတ်တို့ပြီးတော့နောက်တစ်ခုကဒီယနေ့ကမှလာတိလောကမနုကတ္တပိဆိုတဲ့စတဲ့ဒီလိုတော့မြန်မာနိုင်ငံကဒီနေ့ကအယွတ်များတဲ့တိလောကမနုကတ္တပိရတဲ့ဘုံမှာတရားသိတာဂေဒီဒါဂရိကပ္ပဇာဆိုတဲ့အဲ့ဒီတုတ်တို့မဟာသမယတို့ခုနှစ်တုတ်လို့ပြောပါလေအဲ့ဒီခုနှစ်တုတ်တည်းကဒီကနေ့ကမှလာတဲ့ဒီလောကမနုကတ္တပိစတဲ့ဂါအဲ့ဒီတုတ်ဟာဖျောင်းမဟုတ်ဘူးနတ်တွေကိုအလေးပြုတတ်တဲ့မဟာယာနယဟန်တော်ဟောတာတဲ့တုတ်ပါလို့ပါဠိတာဟိတယဆိုတဲ့ပါဠိစာပေတမိုင်းချံမှာပြောထားပါလေဗျာအဲ့တော့ဒါဆိုလို့ရှိရင်ဒီဟာတွေတို့တို့အတွက်သုတေသနာပြဿနာဖြစ်နိုင်ပါအဲ့ဒါဒီလောကမနုကတ္တပိယတ္တဘုံမှာတတ်သိတာဆိုတဲ့မဟာသမယတုတ်ဒီခြေတော်ဘုရားဟောတုတ်ဟုတ်တာမဟုတ်ဘူးလားဆိုတာဒါတို့တို့သူတ္တနာလုံးဖို့အတွက်ပြဿနာဖြစ်လာနိုင်ပါလေ။ဒါစာပေတွေကရတဲ့ရှားနိုင်တဲ့ပြဿနာပေါ့။အဲ့ဒါပါဠိတာဟိတယလို့ခေါ်တယ်။ပါဠိတာဟိဆာပေါ့တို့ပါညီမပါဠိနဲ့ပြောမယ်ဆိုရင်တော့ဟောပြောမယ်ဆိုရင်ပါဠိစာပေတမိုင်းချံအဲ့ဒီချက်ကအဲ့လိုပြောပါတယ်ဗျာ။ပြီးတော့နောက်တစ်ခုတို့ဘာရှိလဲဆိုလို့ရှိရင်ပါယာတိရာဇရာဇညတို့ပြောတို့ဒီတော့ဝါရမနာမည်ကြီးတို့တခုပါပဲပါယာတိမင်းကြီးနဲ့မတည်ဘူးအဲ့ဒါကဒီကနိကေမှာလာပါတယ်ဗျပါယာတိရာဇညတို့ဆိုအဲ့ဒီပါယာတိရာဇညတို့ကဒီမိတို့ဂျိမာသာမှာလာတဲ့ဘာသာပဝေနိတို့ဆိုတဲ့တို့နဲ့တော်တော်ကြီးကိုတူးနေပါတယ်တဲ့အားလုံးဒီမှာတော့ကိုတူးနေပါတယ်တဲ့ဒါလည်းပဲပါဠိစာပေသမိုင်းကျမ်းမှာဆိုပါတယ်ဗျအဲ့တော့ဒါလည်းပဲဒီလိုဆိုပါလားပါရတိရညာတုံနဲ့စိတ်ဝင်စားမဲ့သူရင်ပေါ့နော်ဒါကတော့ဒီလိုဆိုတော့ခက်ကောင်းခက်နိုင်ပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဒီလိုတော့ဒီကနေ့ကမှလာတဲ့ပါရတိရာဇညာတုံကိုလိလနိုင်မယ်ဂျိမ်းပါသာမှာရှိတဲ့ဟာလာဒီဘာသာဘုံဤတုံကိုလိလဝင်ကြတော့ခက်ပါလေဗျတိုးတော့အဲ့ဒီလိုမျိုးဟာတွေဟာဒီလိုသုတေသနာပြဿနာဖြစ်လာနိုင်တဲ့အခြေအနေတွေဖြစ်ပါလေဗျဒါစာရိဖတ်တဲ့ကမှအဲ့ဒါမျိုးတွေသတိထားပြီးတော့ဖတ်ပါအဲ့တော့အကယ်၍မဲ့ဒီလိုကဂျိမ်းပါသာနဲ့ရှိတဲ့ရာဇဘုံဤတုံကိုများဖတ်တတ်မယ်ဆိုလို့ရှိရင်တရားမြင့်မူလထောက်တာမရှိရင်တော့အင်္ဂလိပ်လိုပြန်ရတာရှိပါသလိုမျိုးဒီနှစ်တော့ဘာတွေထူးတယ်လဲဘာတွေကွာတယ်လဲဆိုတာ comparative study အနေနဲ့လုပ်နိုင်ပါလေဗျာပြီးတော့နောက်တစ်ခုဒီလိုတော့ရွတ်နေတဲ့အာရဏာရိယတော့ဒီအာရဏာရိယတော့ကိုလည်းပါဠိစာပေသမိုင်းကျမှာဘုရားဟောမဟုတ်ဘူးမဟာယာနတွေရှင်ကနေဆင့်တက်လာတဲ့တော့လို့ဒီလိုပြောထားတာရှိပါတယ်ဒါလည်းဘုရားဟောဟုတ်လားမဟုတ်ဘူးလားဆိုတာသူတေသနာလုပ်တင်ပါလေဗျာပြာနောက်တစ်ခုဒီလိုလိုဟလာဒီခြေတော်ဝါရမှာပဲထေရှားပါတယ်လူလောကလည်းဒီမှာဒေဝဒုရတို့ယမမင်းကြီးနဲ့ငရဲသားတို့ဟလာစစ်တဲ့တို့အဲ့ဒီတုတ်ကလည်းပဲအဲ့ဒီတုတ်ကိုလက်ခံမယ်ဆိုလို့ရှိရင်ဘာကိုလက်ခံရရောက်နေလဲဆိုရင်တဲ့အန္တရာဘဝကိုလက်ခံတယ်လို့ဖြစ်နေပါတယ်တဲ့ခြေတော်ဝါရပြိတ္တကခြေတော်ဝါရမှာအန္တရာဘဝအတွက်နေရာမရှိပါအန္တရာဘဝကိုလက်ခံမထားပါဘူးတဲ့ဒါကြောင့်အဲ့ဒီဒေဝဒုရတို့ကလည်းပဲခြေတော်ဝါရပြိတ္တကတဲ့ကိုနောက်မှရောက်လာတဲ့ဘယ်ကနေရောက်လာတယ်ဆိုလို့ရှိရင်တပတိဝါဒီတို့ရဲ့တပတိဝါဒအခိုင်းကနေပြီးတော့ခိရဝါဒကိုရောက်လာတဲ့တုတ်ဖြစ်နိုင်ပါလေလို့ဒီလိုမျိုးပြောထားတာလည်းရှိပါတယ်ဗျာအဲ့ဒီလိုအချက်တွေကလည်းပဲတို့တို့ဟာလာသူတေသနာပြဿနာသူတေသူတေသနာပြဿနာဖြစ်နိုင်တဲ့အခြေအနေတွေဖြစ်ပါလေဗျာအဲ့ဒါဒါကျွန်တော်တို့စာရိဖတ်တဲ့အခါမှာဒါတွေတွေ့နိုင်ပါလေပြီးတော့နောက်တစ်ခုကဗရာဏတုတ်ပါဗျာဗရာဏတုတ်ကတုတ်တနိဗ္ဗာန်မဟာဝဲမှာလာပါတယ်။အဲ့ဒီဗရာဏတုတ်ကလည်းပဲဒီလိုတော့မဟာယာနကျမ်းပါရတဲ့လလိတဝိထာရတက္ကတဗုဒ္ဓစီရလာကျမ်းနဲ့တရောကိုတူးနေပါလေတဲ့။ကျမ်းနဲ့တရောကိုတူးနေပါလေတဲ့။အဲ့တော့ဒီဟာတွေဟာဒါဆိုလို့ရှိရင်တို့တို့ကအဲ့ဗရာဏတုတ်နဲ့လလိတဝိထာရမှာလာတဲ့ဂါထာတွေနဲ့ဘယ်လောက်တူတယ်လဲ
ူတာတကယ်ဟုတ်သလားဒါတွေဒီလို competitive study နဲ့လုပ်နိုင်ပါလေပြီးတော့နောက်ဆုံးဒီမိတော့ဒီပြင်ချင်တာတော့ပါလဲဒီလိုမြင့်လင်တဲ့ပညာပါဗျာအဲမြင့်လင်တဲ့ပညာနဲ့ပတ်သက်ရင်လည်းပြဿနာတွေအများကြီးရှိပါတယ်မြင့်လင်တဲ့ပညာဒီတကယ်ထေရဝါဒကျမ်းစုစုမဟုတ်ဘူးမဟာယာနကျမ်းဖြစ်တယ်မဟာယာနမှာတရုပ်ပါဠိနဲ့ဘယ်လိုရှိတယ်လဲမိလိန်တပရိပု္ပ္ပစာလို့တဲ့အမည်လည်းရှိပါတယ်မိလိန်တပညာကြမဟာယာနမှာမိလိန်တပရိပု္ပ္ပစာဒါတရုပ်ပါဠိလည်းရှိပါတယ်ဗျာဟုတ်ပြီဒီအရကတော့ဒါတော့ဒါဆိုလို့ရှိရင်မိလိန်တပညာကိုဘယ်သူကျမ်းပြုတာလဲဒါလည်းပဲပြဿနာဖြစ်ပါတယ်ဗျအဲ့တော့မိလိန်တပညာဒီကံကတော့ဘယ်လိုပြောလဲဆိုလို့ရှိရင်ဗတ္တနဘုဒ္ဓဘောသာသရိယေနကတာတိပရိဟာရောအဲအဲ့တော့မိလိနပညာကျမ်းပြုတဲ့ပုဂ္ဂိုလ်ဆရာတွေဘုရဘောဓဆရာဖြစ်ပါလေလို့မိလိနပညာတီဃာကဒီလိုပြောတာဒါဆိုသူတို့ကဟာမိလိနပညာတီဃာဆရာပြောတဲ့ဘုရဘောဓကြီးကျမ်းပြုတဲ့ပုဂ္ဂိုလ်ဟုတ်လားမဟုတ်လားဆိုတာသူတို့ကသူတို့ကပြည့်စရာချက်ပါလေပြတ်အဲ့တော့ရှင်ပြတို့စာပေရနေပြီးတော့သူတို့အဲ့လိုသူတို့ကပြည့်စနာတွေပြည့်စနာတွေရနိုင်ပါလေဗျာစာရီဖတ်တဲ့ကောင်ကအဲ့လိုမျိုးသွားရပါလေဗျာနောက်တစ်ခုကတော့ဘယ်ကနေသုတေသနပြဿနာတွေရနိုင်လဲဆိုလို့ရှင်ကိုရှိမှာသုတေသနဝဲယူချမ်းရေးထားတဲ့သုတေသနစနစ်နဲ့ရေးထားတဲ့ပုံကိုယ်တွေရဲ့ချမ်းတွေဒါမျိုးတွေကိုလေ့လာမယ်ဆိုလို့ရှင်လည်းပဲသုတေသနပြဿနာတွေတွေ့နိုင်ပါလေတဲ့ဒါဆိုရင်ဒီလိုဒီတော့ဟောတာဒီလိုညီမနိုင်ငံဘုန်းကြီးများအတွက်ပို့ပြီးတော့အခွင့်အရေးပို့ညားနိုင်ပါလေကြာဟောဘာဖြစ်လို့လဲဆိုတော့ဒီလိုတော့အကယ်၍များပေါ့နော်ဒီလိုတော့ကနေအင်္ဂလိပ်လိုမရေးတတ်ရင်တော့မှမပြောတတ်တော့မှအင်္ဂလိပ်လိုတောင်းအောင်ဖတ်တတ်မယ်ဆိုလို့ရှိရင်အနောက်နိုင်ငံကပုံကိုယ်တွေရေးထားတဲ့ကျမ်းတွေကိုဖတ်ကြည့်မယ်ဆိုရင်ဒီလိုတော့သုတေသနပြည့်စုံတယ်အများကြီးရမယ်ဘာဖြစ်လို့လဲဒီလိုတော့မြင်တဲ့အမြင်နဲ့သူတို့မြင်တဲ့အမြင်ဟာတော်တော်များများပြူချင်မှတူမယ်ဒါဆိုလို့ရှိရင်သူတို့မြင်တဲ့အမြင်ဟာဘယ်လောက်ဒီမှန်ကန်မှုရှိတယ်လဲမရှိဘူးလေဥပမာတစ်ခုဒီလိုထားပါတော့ဒီပုဂ္ဂိုလ်တယောက်ကလည်းဟိုကွန်ကရစ်လားအနာလျောလားမသိဘူးမြတ်စွာအနာလျောလားအနာလျောလို့ပြောတယ်မြတ်စွာဘုရားမှာတပ်ပိညုတဉာဏ်ရှိတယ်အလုံးစုံအကုန်သိတဲ့တပ်ပိညုတဉာဏ်ရှိတယ်ဆိုတာမဟုတ်ဘူးအလုံးစုံအကုန်သိတဲ့တပ်ပိညုတဉာဏ်မရှိဘူးဒီလိုမျိုးယူဆထားတာရှိပါတယ်အဲ့လိုယူဆနိုင်ဖို့လေသူကလည်းရမ်းပြောတာမဟုတ်ဘူးဗျာအထောက်အထားတွေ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 အများကြီးနဲ့ပြောပြီးတော့ဆောသမားပြောပြောခဲ့သလိုပဲဒီအထောက်အထားအခန်း၄၅၆ခန်းလောက်နဲ့လုပ်ပြီးတော့မှမြတ်စွာဘုရားမှာသေမင်းကြီးတရားမရှိပါဘူးဆိုတော့ယူဆချက်ကိုသူကပေါ်တော့ဟုတ်အဲ့ဒါဆိုလို့ရှိရင်တပည့်တော်တို့အတွက်သုတေသနပြည့်စုံတာပဲဟာမြတ်စွာဘုရားမှာဟာဒီလိုတော့အရှင်လာကမြတ်စွာဘုရားဒီသေမင်းကြီးတရားရှိတယ်လို့ဒီလိုယုံကြည်တာလက်ခံတာတော့သူကကြတော့ဟိုတွေ့တဲ့အထောက်အထားရဲ့အများကြီးပြောပြီးတော့မရှိဘူးတပည့်တော်ညာမရှိဘူးလို့ဒီလိုပြောတာသူဇာအုပ်ကိုဖတ်ကြည့်ပေးတယ်ဒီလိုတော့အတွက်သူပြည်နာပြဿနာရနိုင်ပါတယ်ပြအဲ့တော့ဒီဟာတွေကဒီသူတို့အနောက်နိုင်ငံကဒီဒီပညာရှင်တွေရဲ့အယူဆတွေတချို့ယူဆတွေလက်ခံရဒီလဝရနဲ့ညီညီလဲညီမယ်ပေါ့နော်ညီရယ်ဆိုလို့သိပြောကြရမယူမညီရဲ့အယူဆမျိုးတွေရှိနေတယ်ဆိုဒီလိုတော့အဲ့ဒါတွေကိုမလုပ်ဖို့လို့ဆိုပြန်ပြီးတော့ response လုပ်ဖို့တော့ပြန်ပြီးတော့တုံ့ပြန်မှုလိုပါတယ်ကမတုံ့ပြန်မှုဆိုလို့ချင်းစိတ်စိတ်နေချင်းဒီဝန်ခံတယ်လို့ပဲသူတို့ကတဲ့လို့စာရေးရေးတာရဲ့နောက်လူတွေကသူတို့စာရေးဖတ်ပြီးတော့ဟာလာဒီဘုရားမှာသဗ္ဗညုတဉာဏ်မရှိဘူးဘုရားမှာသဗ္ဗညုတဉာဏ်ပဲဒီစာကိုဖတ်ပြီးတဲ့လူပန်တယ်ပြောတာအဲ့ဒီတိုင်လက်ခံပြီးတော့ဒီစာအုပ်တွေကိုအကုန်ကားလုပ်တော့ဒါကိုဒီလူတို့ကအချိန်မီလာပြန်ပြီးတော့ဟာဘုရားမှာသဗ္ဗညုတဉာဏ်ရှိတယ်လို့သူတို့ပြောတဲ့အထောက်အထားတွေကိုပြန်ပြီးခြေချက်နိုင်မယ်ဆိုလို့ရှိရင်ချေပြတ်နိုင်မယ်ဆိုလို့ရှိရင်ဒါလူတို့တွေဒီတကယ်သုတေသနဂျန်ကောင်းတစ်ခုပဲအဲ့တော့ဒါကြောင့်မို့လူတို့တွေကအများကြီးဟိုဒီလိုတော့ပရိယတိနဲ့ပတ်သက်လို့ရှိရင်ပြောစရာမလိုဘူးဗျဟိုလုံလောက်တဲ့အနေအထားမှာရှိတယ်အင်္ဂလိပ်စာလေးသာဖတ်တတ်မယ်ဆိုလို့ရှိရင်လူတို့တွေပြည့်တနာရှားစရာမလိုဘူးအဲ့လိုစာအုပ်တွေကိုဖတ်လိုက်မယ်ဆိုရင်ကိုပဲအခုတပည့်တော်ရေးထားတဲ့ channel မှာပဲရှေ့ဘက်မှာဆိုလို့ရှိရင်အဲ့ပါရတိကကြည့်ဘာဖြစ်ဖြစ်ဘာဖြစ်တယ်လို့ဆိုရဲပြဿနာဒါသူတို့ကဟာလာပါရတိကကြည့်လို့ယဟန်ဖြစ်နေဆက်လက်ကြည့်လို့ရတယ်သို့တော့တာမန်ရပကတိယဟန်နေတော့မတူဘူးပကတိယဟန်တွေချက်တစင်းနေနေယဟန်ဖြစ်နေရည်လို့ရတယ်ဒီလိုသူတို့ကပြောတာလေအဲ့တော့ဒီလိုတော့က
ဟာသူတို့ပြောတာဟုတ်တယ်လားမဟုတ်ဘူးလားဆိုတာလူတော့ပြန်ပြီးတော့ response ပြန်လုပ်တယ်ကုလသမဂ္ဂလုပ်ပြီးတော့လည်းရှင်ပြတော့ပြောတယ် we need ကြကဘုလိုဘုလိုရေးတာဟုတ်တော့မဟုတ်ဘူးလားလို့သူတို့ပြောတယ်ဒါပြီးတော့ဟုတ်ပါတယ်ဆိုပြီးတော့သူတို့ပြန်လုပ်ကြတယ်အထောက်အထားပြန်ပြကြအဲ့တော့ဒါရီယာဒီလိုရဲ့ channel မှာပြောမယ်ဆိုရင်အနောက်နိုင်ငံရေးတဲ့ဟာတွေကိုပြန်ပြီးတော့ argue လုပ်ထားတဲ့ဟာတွေကြီးပါအဲ့တော့ဒါကြောင့်ရှင်ပြောလို့လည်းပဲဟိုတိုက်တွန်းပါတယ်တိုက်တွန်းပါတယ်ပြောတော့အင်္ဂလိပ်စာကိုရေးတတ်တာတွေ့တတ်တဲ့အချက်မဟုတ်ရင်တော့ဖတ်တတ်တဲ့အချက်ကတော့ဒါတော့မတင်သေးတဲ့လူပေါ်တော့တပိသားလူတွေကတော့ပြောတယ်အဲ့တော့တပိသားလူတွေကလည်းတိုက်တွန်းပါတာသူတိတနာပြဒနာရှာနိုင်ဖို့ဆိုရင်ပြောလို့ဘုရားဘာသာနေပေမှာဟလာဒီတခြားတခြားဒီအနောက်နိုင်ငံတွေရေးတာတဲ့ဘုရားဘာသာစာပေတွေကိုဆိုင်ရာစာပေတွေကိုဖတ်ကြည့်ပါသူတိတနာပြဒနာတွေအများကြီးရှိနိုင်ပါတယ်ဗျာအဲ့တော့ဒီလိုအကြည့်ပဲလို့အင်္ဂလိပ်လိုမရေးမဖတ်နိုင်တဲ့ပုံစံများတဲ့သူလို့ရှိရင်လည်းစာအုပ်လိုညွှန်းနေပါတယ်ဗျာဒီလိုတို့ဒီမူရင်းစာရေးဆရာကတော့ winter net ဆိုတဲ့ပုံကိုရေးထားတာ winter net ကတော့ဒီ history of indian literature indian စာပေတလုံးကိုလေ့လာတယ်သူလေ့လာတာအများကြီးပဲဂျိန်းနဲ့ပတ်သက်တာရောငွေရနဲ့ပတ်သက်တာအဲ့ဒီတော့မှာပါဠိစာပေနဲ့ပတ်သက်ပြီးလေ့လာထားတဲ့ဟာရှိပါတယ်အဲ့ဒီတော့မှာပါဠိစာပေကိုတကယ်သူမြင်တဲ့အတိုင်းပဲပဲနေနေကိုသူပြောတာအဲ့ဒီအပတ်ကြည့်မယ်ဆိုလို့ရှိရင်ဒီလိုစိတ်ကမှပြန်ပြောခြင်းနဲ့စိတ်ကဒီနေရာမှာဒီလိုပြန်ပြောခြင်းလိုက်တာဆိုတဲ့စိတ်ကတဖွာဖွာပေါက်နေပါလိမ့်မယ်။အဲ့ဒီလိုပြန်ပြောခြင်းလိုက်တာဒီနေရာပြန်ပြောခြင်းလိုက်တာလို့ကျွန်တော်တဖွာဖွာပေါက်နေတဲ့နေရာဒီသုတေသနာပြဿနာဖြစ်နေတဲ့နေရာလို့မှတ်ပါဗျာ။စာရိပတ်တက်ကမှအဲ့လိုမျိုးနဲ့ဖတ်ကြည့်ပါဗျာ။ရနိုင်ပါလေဒီက။ဒါတော့ဒီ motivation ဆိုတော့ဒီအခုလက်ရှိနေထားမှာပေါ့နော်။ဒီထားတချို့ကျတော့ဒါကဒီလိုလေဘုရားဘာသာနေတော့လိတော့ဟိုလိုအပ်ချက်မှလိုအပ်မှာပါလေလိုအပ်တယ်လို့လည်းပြောလို့ရပါတယ်တကယ်အတီးပြုဖို့ပြဿနာဖြေရှင်းဖို့တကယ်လိုအပ်နေတဲ့အားမျိုးပေါ့နော်ဒီ motivation ကိုဥပဒေကိုတရားဒါဒီ marketing သမားတွေစီးပွားရေးသမားတွေပါတယ်ဆိုလို့ရှိရင်ကျတော့ဒီ marketing အတွက်သုတေသနာလုပ်ဖို့လိုတယ်မလိုသက်တယ်ဒါတွေကသုတေသနာလုပ်ဖို့အတွက်ဒွန်အားဖြစ်စေတဲ့အားမျိုးတွေပေါ့နော်ဒါတွေကထားပါတော့ဗျာဟိုဒီနေရာမှာလည်းဒီကဘုရားမသာဆိုင်ရတဲ့သူလို့ရှိရင်တို့ပြောလို့ရနိုင်ပါလေဗျာဟိုဥပဒေကိုဆိုကြပါစို့အခုဒါတပည့်တော်တို့ဒီနေ့ခဲ့ပါလို့ရှိရင်နည်းနည်းတော့တိတ်မပြောကြတော့ပါဘူးငြိမ်သွားပြီပေါ့နော်ဟလာဒီလိုင်ဂျင်မဲ့ကားစီးတာတွေကတပည့်တော်ဟလာဝီနီးနီယာဟိုဝီနီးနီယာညီစွန်းလားမညီစွန်းလားဆိုတာဖြည့်ရှင်းတဲ့ပြဿနာတစ်ခုလို့ထင်ပါတယ်ထင်ပါတယ်ဗျပြီးတော့လည်းဒီနေ့ခဲ့ပညာရေးဟာအချင်းချင်းဘယ်လိုရှိသလဲဆိုတာလည်းသူတေသနာမျိုးဖြည့်ရှင်းတဲ့အနေထားလို့ထင်ပါတယ်ဗျဒါတည်းကလက်ရှိဖြစ်ပြနေတဲ့အနေထားတွေကဖြည့်ရှင်းဖို့လိုအပ်တဲ့အရာတွေပေါ့နော် what needsလိုအပ်တဲ့အရာတွေပါပဲအဲအဲ့ဒီလိုမျိုးဟာတွေလည်းပဲတို့ဒီသူတေသနာသမားတွေရဲ့စိတ်ကို motivation တွန်းအားပေးတဲ့ဟာမျိုးတွေဖြစ်ပါလေကြာအဲ့တော့ဒီဟာတွေလည်းပဲတို့သူတေသနာပြဿနာတွေရလာနိုင်ပါလေကြာကဲအဲ့တော့ဒီလိုတို့ဒီကလောက်နေမယ်ဆုံးတယ်အမှားကြာအဲ့တော့ခုဒီနောက်ပိုင်းပြောခဲ့တဲ့ဟာတွေပတ်သက်ပြီးတော့ကျွန်တော်ဗမာဆွေးနွေးရရှိတယ်ကြာအားရရှိနေရရှိနေလေဗျာအားမရှိနေရရှိပါလေလေဗျာမရှိပါဘူးဗျာဘယ်ပြီးမရှိဘူးဆိုလို့ရှိရင်တို့ဘုရားသာသနာရှိတဲ့နေ့တူသုံးညရုပ်ပြီးတော့သိကြပါလို့ဗျာဟုတ်တယ်ဘုရားသာသနာရှိတဲ့ဒါနာနာစေတ္တေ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 တ